မင်္ဂလာပါရှင်။ Audio Box မြန်မာ YouTube Channel အားနည်းပြန်လည်ကြိုဆိုပါရစေ။နေ့စဉ်နေ့တိုင်းစိတ်ဝင်စားဖို့ကောင်းတဲ့ဇာတ်လမ်းကောင်းတွေကိုရွေးချယ်တင်ဆက်ပေးနေပါတယ်။ဒီကနေ့မှလည်းဆိုင်းရီဆရာမင်းမြတ်သူရာရဲ့ရွှေကိုရိုဇာတ်လမ်းအစအဆုံးတင်ဆက်မှာဖြစ်ပါတယ်။တင်ဆက်မှုမစခင်မှာ Channel ကို Like and Subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်။ဇာတ်လမ်းအသစ်တွေတင်နိုင်သိရှိစေဖို့အတွက်ဘေးနားမှာမြန်တွေ့ရတဲ့ Noti ခေါင်းလောင်းကိုတစ်ချက်နဲ့ထားပေးပါရှင်။ကြောင်ညိုဟာကုန်ယထာကြီးနဲ့လိုက်ပါလာရင်သူမရဲ့ခရီးဟာဥတီရမဲ့နေတယ်လို့ခန်းစားရတယ်။ကုံရထားကြီးဟာတရွေ့ရွေ့ထွက်ခွာလာပြီးတဘူတာပြီးတဘူတာကြော်ဖြတ်ခဲ့တယ်။ဒီလိုနဲ့ဘူတာတဘူတာအရောက်မှာထိုးစိတ်သွားပြီးတော်တော်နဲ့ပြန်မထွက်နိုင်တော့ပဲမိရထားဝန်ထမ်းတွေစက္ကန့်ဝန်းနီးမှထိုင်ပြီးတစုံတရာကိုစူဝေးတိုက်မင်းနေကြတယ်။ဒီတော့ခရီးသည်တွေလည်းမနေနိုင်တော့ပဲစူညာစူညာအတန်ပြုတ်ပြီးရထားပေါ်ကဆင်းလိုက်ကြတယ်။ကြာညိုလည်းရထားပေါ်မှာထိုင်မနေဝင်တော့ပဲဆင်းလိုက်ရတယ်။ဘာတွေဖြစ်ကုန်ပြီလဲမသိဘူးရထားစီခရီးသည်တွေကရွှေတွေကိုလူမြင်မကောင်းအောင်ဝတ်ထားတယ်မိမကြီးတယောက်ကစက်ကောင်းအနားကိုသွားပြီးရှင်တို့ရထားမထွက်သေးဘူးလားကျုပ်ကနှစ်ပွဲမှအချော်တော့ဆက်ရမှာနောက်ကျနေပြီလို့စုပူချိန်မောင်းလိုက်တော့ရထားပြက်လို့စိတ်ပြက်နေတဲ့ရထားမောင်းသူကနှစ်ပွဲမှအချော်တော့ဆက်ဖို့နောက်ကျရင်လဲခမည်းပါသာတန်လန်းအတိုင်းဆင်းပြီးတော့ရှောက်ပြီးတော့မရှောက်ချင်ရင်လဲခမည်းတော်ကိုတော်ရီကိုခေါ်ပြီးတော့မခိုင်းပေတော့ကျထားပြက်နေတာကျုပ်တို့လည်းဘာမှမတတ်နိုင်ဘူးလို့ဘူးကြကြဆိုလိုက်တော့နတ်ကတော်မိမကြီးကမျက်နှာရှုံ့မဲ့ပြီးအမလေးကိုတော်တွေကိုစော်ကားနေပါလားကိုတော်တို့ရေအမိုက်အမဲလေးကိုခွန့်လွှတ်လိုက်ပါနော်မလိမ္မိုးမလိမ္မာလေးမို့လို့ပါလို့တောင်းပန်ပြီးရထားမောင်းသူကိုမကြေမချမ်းမျက်စောင်းထိုးလိုက်တယ်ပြီးတော့သူ့ရဲ့ကိုယ်ပေါ်မှာဆင်ထားတဲ့ရွှေတွေကိုငုံကြည့်ပြီးစွရင်တကြီးနဲ့အမလေးရထားပြက်လို့ဘူးတာမှာညအိရရင်တော့ငါရွှေတွေကိုဓမြတိုက်ခင်ရမှာပဲဒုက္ခဒုက္ခလို့ညင်းညူလိုက်တယ်ယထာပေါ်မှာလိုက်ပါလာတယ်ခရီးသည်တွေကလည်းတယောက်တစ်မျိုးနဲ့ညင်းညူနေကြတယ်ကြာညိုတယောက်တည်းသာဥတီရမယ်ခရီးသွားသူဖြစ်လို့မိယထာပြတ်တာကိုထူးထူးထွေထွေမခံစားရဘူးကြာညိုကလူရှင်းနဲ့ယထာတွေ့ရင်အနောက်ကိုလျှောက်ခဲ့တယ်တရက်ခါမှယထာနဲ့အတော်ဝေးတယ်ဘူတာယုံကအုတ်ခုံပေါ်မှာထိုင်နေတဲ့အသက်50ဝန်းကျင်မိမကြီးတယောက်ကိုလေတတိပြုမိတယ်မိမကြီးကပြောင်းမှုဖတ်စီးပေါ်လိုက်ကြီးကိုမိကိုထောင်းထောင်းထားအောင်ဖွာရှက်ရင်နဲ့ခရီးသည်တွေနဲ့မတူကွဲပြားစွာအေးအေးလိုလိုရှိနေတယ်မိမကြီးကညိုရောင်ထမိန်နဲ့အဖြူရောင်အင်းကြီးကိုဝတ်ဆင်ထားပြီးအလွန်ကြီးမားတဲ့လွဲအိတ်ကြီးတစ်လုံးကိုလေနှစ်ဘေးမှာချထားတယ်ကြာညိုဟာစူညာပွက်နေတဲ့ခရီးသည်တွေချာမှာကိုနဲ့မဆိုင်သလိုနေထိုင်နေမိမကြီးကိုသဘောကျတာနဲ့ခက်လန့်လန့်ကထိုင်ကြည့်နေတယ်ဒီရဲ့ချိန်မှာပဲဘူတာတဝိုက်မှာလူရန်ကဖြစ်ဟန်တူတယ်လူသုံးယောက်ဟာခက်လန်းလန်းမှာတယောက်ထဲထိုင်နေတဲ့မိမကြီးရဲ့လွယ်ကြီးကိုမျက်စိကျသွားတယ်ဒါကြောင့်မိမကြီးအနည်းကိုရှောက်သွားပြီးတော့လွယ်ကိုလူဖို့ကြံရွေလိုက်တယ်လူရန်ကမိမကြီးရဲ့လွယ်ကိုဇက်ခနဲ့လူယူဖို့ကြံစီလိုက်တယ်ဒါပေမဲ့မိမကြီးကမထင်မှတ်အောင်မျက်စံနဲ့အမှုအရာနဲ့လွယ်ကိုဆွဲယူလိုက်ပြီးလူမိုက်တွေလားတခိုးတွေလားနင်တို့မှာခြေလက်မပါဘူးလားဘာလို့သူတစ်ပါးပစ္စည်းကိုမတရားလိုချင်တာလဲနေတို့ကခြေလက်မပါဘူးလားကို့ဘာသာလုံးမစားတတ်ဘူးလားလို့ဆိုလိုက်တော့လူရန်တွေကမိမကြီးရဲ့မထီမဲ့မြင်အမှုအရာကြောင့်မခံကြီးမခံသာဖြစ်သွားတယ်။သူတို့ကဘူတာတဝိုက်မှာကြီးနိုင်ငယ်ချင်းလှုပ်ရှားနေတာနှစ်များစွာကြာမြင့်နေပြီ။အသက်အရွယ်ကြီးရင်နေတဲ့မိမကြီးတယောက်ကိုအရှုံးပေးရမယ်ဆိုရင်ရာဇဝင်ရိုင်းနိုင်မယ်လို့ယူဆတယ်။ဒါကြောင့်တယောက်နဲ့တယောက်မျက်ရည်ပြပြီးမိမကြီးလွှဲအိတ်ကိုရအောင်လူဖို့ကြံစီလိုက်တယ်။မိမကြီးကတပ်ပြင်းချပြီးနေတို့ကငါ့ကိုစမ်းညင်နေပေါ့မလောက်လေးမလောက်စားနဲ့စမ်းညင်ရင်နာဖို့သာပြင်တော့လို့ဆိုပြီးရှေ့တိုးလာတဲ့လူမိုက်တယောက်ရဲ့ခြေတော့ကိုတောင်းဝင်းနဲ့လှမ်းရိုက်လိုက်တယ်လူမိုက်ဟာအာကနဲ့អော်ပြီးလဲကျသွားတယ်ကြံလူမိုက်ကမိမကြီးကိုဒေါသရကြီးអော်ဟစ်ပြီးရိုက်နှက်ဖို့ရှေ့တိုးလာတယ်မိမကြီးလူမိုက်ရဲ့နံချားကိုတောင်းဝင်းနဲ့လှမ်းထောက်လိုက်ပြီးကြံလူမိုက်ရဲ့ခေါင်းကိုတောင်းဝင်းနဲ့ထိုင်းကနေရိုက်ချလိုက်တယ်လူမိုက်နှစ်ယောက်ဟာအာကနဲ့អော်ပြီးမြေပေါ်ကိုလဲကျသွားပြန်တယ်လူမိုက်၃ယောက်ဟာမိမကြီးရဲ့တိုက်ခိုက်မှုကိုမခံနိုင်တော့ပဲအနီးကနေထွက်ပြေးသွားတယ်။ကြာညိုဟာမိမကြီးရဲ့တိုက်ခိုက်မှုကိုသဘောကျသွားပြီးမိမတစ်ယောက်ကလူမိုက်တွေကိုဒီလိုစော်လိုက်တာကြည့်လို့ကောင်းလိုက်တာလို့ချီးမွမ်းလိုက်တယ်။မိမကြီးကကြာညိုကိုငယ်ဆောင်ကြည့်လိုက်ပြီးအလက်ကအမိုက်ကလေးတွေပါဟဲ့ဒီကောင်တွေငါအကြောင်းမသိလို့လာစမ်းနေတာသူတို့မိုက်တာတော့တော့ငါအိမ်နေတဲ့လောက်ပဲရှိတယ်လို့ပြောတယ်။မိမကြီးရဲ့စကားအရာသူမဟာနည်းနည်းရရဟုတ်ခံလည်းမတူဘူး။ကြာညိုဟာမိမကြီးကိုဆက်ဆုချင်းသွားပြီးအတော်ကဘယ်ကလာတာလဲလို့လည်းမေးလိုက်တယ်။မိမကြီးကပြောင်းမှုဘက်စီးလိုက်ကိုဖွာဆိုင်လိုက်ပြီးငါက
ဒီနေ့ပဲတရက်ထောင်ကထွက်လာတာလို့ဆိုလိုက်တော့ဂျာညိုကထောင်ထွက်ဆိုတဲ့စကားကြောင့်မိမကြီးကိုကြောက်သွားတယ်။မိမကြီးကဂျာညိုရဲ့အမှုအရာကိုကြည့်ပြီးတော့ရီမောလိုက်ခါဟဲ့ငါကထောင်ထွက်ဆိုတော့လက်မသွားပါနဲ့ဟဲ့မိမကြီးကဂျာညိုအမှုအရာကိုကြည့်ပြီးတော့ရီမောလိုက်ပြီးဟဲ့ငါကထောင်ထွက်ဆိုတော့လက်မသွားပါနဲ့ဟဲ့ငါထောင်ကထွက်လာတာမကောင်းမှုဒုစရိုက်လုပ်လို့မဟုတ်ပါဘူး။မိန်းကလေးတယောက်ကိုမတရားစော်ကားတဲ့တတိတယောက်ကိုတည်တံပေးခဲ့လို့အပြစ်ဒဏ်ကျခဲ့တာပါ။အခုတော့သူတော်ကောင်းနှကောင်းမဆိုသလိုငါ့ကိုလွန်ကြီးချမ်းသာခွင့်နဲ့လွတ်ပေးလိုက်ပြီလေလို့ဆိုပြီးဂျာညိုကမျက်မှောင်ကျုပ်ကြည့်တယ်။ပြီးတော့တက်ပြင်းချပြီးတော့မင်းကိုကြည့်ရတာလေ။အိမ်ကထွက်ပြေးလာပုံပေါက်တယ်။အော်အိမ်ကထွက်ပြေးရုံမကဘူး။နင်မမိဘဆွေမျိုးတွေလည်းရှိပုံမညာဘူးလို့ဆိုလိုက်တော့ဂျာညိုကမိမကြီးစကားမှန်လုံးလို့မျက်လုံးပြူသွားပြီးအတော်ကအကြအမြင်ရနေလို့လားလို့လည်းပြန်မေးလိုက်တယ်။မိမကြီးကဂျာညိုကိုရဲကျဲကျဲကြည့်လိုက်ပြီးဒါလေးပြောဖို့ကြားမြင်တတ်ဖို့မလိုပါဘူး။နင်ဟာခရီးထွက်လာတယ်။ဆိုပေမဲ့လွယ်ကြီးစုပ်လေးတလုံးမပါလေ။သူများလိုခရီးဆောင်အိတ်တွေဘာတွေအကြအနာမပါဘူး။နောက်ပြီးတော့လူအများကြားမှာမနေဘဲနဲ့လူအုပ်စုနဲ့ဝေးရနေရာမှာတယောက်ထဲလာနေကြတဲ့ကနင်မစိုးရင်တော့ကတွေရှိနေပုံရတယ်။အင်္ဂါထွက်ပြေးတဲ့လူတယောက်ဟာရှေ့ဆက်ရမယ့်ဘဝခရီးအထွတ်စွေးရင်တော့ကပွားတာလည်းမထူးဆန်းမှဘူးလို့ပြောလိုက်တော့ဂျာညိုကမိမကြီးစကားကိုအလွန်သဘောကျသွားပြီးမှန်လိုက်တာရှင်ရှေ့ဆက်ပြီးဘာတွေပြောနိုင်သေးလဲလို့လည်းမေးလိုက်တယ်မိမကြီးကခေါင်းငိမ့်ပြီးပြောနိုင်တာပေါ့ဟဲ့နင်းရဲ့ရုပ်ရည်ယူပကတိမ်မွေးပုံကိုကြည့်ရင်နင်းဟာအပေတီလေးလွင်ပြီးစိုးသွမ်းမိုင်မဲတဲ့မိမတော့ဟုတ်ပုံမရဘူးဒါပေမဲ့နင်းမမဟုတ်မခံနဲ့ပေကက်ကက်စိတ်လေးတော့ရှိပုံရှာတယ်ဒီလိုစိတ်မျိုးရှိတဲ့လူဟာကိုချီတော့ပေါ်ကိုရက်မယ်ဆိုရင်မမာနာလေးပဲရှိတဲ့တဲ့ဒီမာနာလေးကြောင့်ပဲစွန့်စွန့်စားစားလောက်ကြတာလေများတယ်လို့ပြောလိုက်တယ်။ဂျာညိုဟာမိမကြီးရဲ့ရီမန်ချက်တွေမှန်ကန်လို့မိမကြီးရောအထင်ကြီးလေးစားသွားတယ်။ဒီအချိန်မှာပဲမီယတာဆက်ပြင်လို့ပြီးသွားလို့ဘူတာကပြန်ထွက်ဖို့ပြင်နေမိမကြီးကဂျာညိုပခုံးကိုပုတ်ပြီးငါတို့နှစ်ယောက်အေးအေးဆေးဆေးစကားပြောရအောင်ကုံတွေရလိုက်ခဲ့ပါလားလို့ဖိတ်ခေါ်လိုက်တယ်။ဂျာညိုဟာမိမကြီးကိုခင်မင်းရင်နိုးသွားလို့ကုံတွဲကအထူးထူလိုက်ဖို့သဘောတူလိုက်တယ်။မိမကြီးကကုံတွဲပေါ်ကိုရောက်တော့ငါနာမည်ထောပွားလို့ခေါ်လိုက်။ညီနာမည်ဘလို့ခေါ်တယ်လဲလို့မိမြလိုက်တော့ဂျာညိုကသူ့နာမည်ကိုပြောပြလိုက်တယ်။မိမကြီးကခေါင်းတဆက်ဆက်ညှိပြီးဂျာညိုရဲ့လားအထောမြေမဆန်တဲ့နာမည်လေးပဲ။ကောင်းတယ်ဟိ။ငါတို့တိုင်းပြည်မှာအေမီတင်းတို့ဂျော်နီစိန်တို့လိုမျိုးမဆက်တဲ့နာမည်တွေခေစားနေချိန်မှာမြေမဆန်တဲ့နာမည်မျိုးကိုငါကြိုက်တယ်။ညီရှိဆက်ပြီးဘလို့ခရီးဆက်မယ်စိတ်ကူးလဲလို့မိလိုက်တယ်။ဂျာညိုကတက်ပြင်းချပြီးတော့လောလောဆယ်ခြေဦးတက်ရပါပဲလို့လည်းဖြေလိုက်တယ်။ဒေါ်ပွားကခေါင်းညင်ပြီးကောင်းနေဟင်ခြေဦးတက်ရဆိုတော့အရာအလုံးရောက်ပြီးဖြစ်နေတာပေါ့မသွားမိကရောက်နေသည်ဆိုတာလို့ပေါ့လို့ဆိုလိုက်တော့ဂျာညိုကနားမလည်ဟန်နဲ့ဒေါ်ပွားမျက်နှာကိုကြည့်လိုက်ပြီးမသွားမိကရောက်နေသည်ဟုတ်လားလို့ဆိုလိုက်တယ်။ဒေါ်ပွားကခေါင်းညင်ပြီးမသွားမိကရောက်နေသည်ဆိုတာရှင်းပြလို့မရဘူးရှင်ပြလို့ရရင်လေဒိတ်ပေကမပြေစုံတော့ဘူးဒါနဲ့နေပါအောင်နင်ဘဝနောက်ကျောင်းကိုငါပြောပြပါအောင်လို့ဆိုလိုက်တော့ဂျာညိုကတက်ပြင်းချပြီးပြောဆိုလေပြောဆိုရတာပေါ့အတော်ရဲ့ဒါပေမဲ့ကျမဘဝကစိုးဝါလုံးပါလိနားထောင်လို့မကောင်းပါဘူးလို့ဆိုပြီးအဝေးကိုငေးကြည့်မိတယ်အတိတ်ကိုတွေးလိုက်တာနဲ့စိတ်မချမ်းမြေ့စရာတွေခေါင်းထဲကိုအစီအရေးဝင်ရောက်လာတယ်ဂျာညိုရဲ့ဘဝကစိုးဝါလုံးပါလေဂျာညိုရဲ့မိဘနှစ်ပါးဆုံးပါပြီးတဲ့နောက်ခိုကိုရမယ်ဖြစ်နေတော့ဂျာညိုကိုဆွေမျိုးနှိဆက်တော်တဲ့အတော်အပြူကြီးကလာခေါ်သွားတယ်။ဂျာညိုဟာအပြူကြီးရဲ့ထိန်ချောင်မှုအောက်မှာရှင်းအုံမကွာကြီးပင်ခဲ့ရတယ်။အပြူကြီးကဂျာညိုကိုတမီးရင်တယောက်လိုသဘောထားပြီးမြို့ကျောင်းမှာခေါနတန်းအထိပညာသင်ကြားပေးခဲ့တယ်။ဂျာညိုရှစ်တန်းရောက်တဲ့နေ့မှာတော့အပြူကြီးကအဖို့ကောင်းတာနဲ့ရှမ်းပြည်ဘက်ကိုဖျားဖို့ထွက်သွားတယ်။ဖျားဖို့ထွက်ရင်မမျော်လင့်မယ်ဖူးစာဘက်တွေ့သွားလို့အပြူကြီးဘဝကကျွတ်သွားတယ်အပြိုကြီးတို့ဖွဲ့ဟာဖျားဘူးထွက်ရင်ကန်ဆိုးစွာနေရှမ်းပြည်ဘက်မှာဓမြတိုက်ခံရတယ်။နောက်တော့ဓမြလက်ကကိုလိုယုံပြင်းရင်ဘဝသူအညာသာဖိုးအောင်နဲ့ဖူးစာစုံခဲ့ရပြတဲ့အညာသာဖိုးအောင်ဟာစံကုန်တဲ့အလုပ်ကိုလုပ်ပြီးအတော်အပြိုကြီးထက်အသက်10နှစ်ကျော်ငယ်ရွယ်တယ်။သူတို့အိမ်အောင်ကြတော့ဖိုးအောင်ဟာစံကုန်တဲ့ဖြစ်ပေမယ့်နေစရာအိမ်မရှိလို့အတော်ရဲ့အိမ်ပေါ်တက်နေတယ်။တရချိန်ကစပြီးဂျာညိုရဲ့ဘဝကလုံခြုံမှုမရှိတော့ဘူး။ဂျာညိုဟာသွေးမတော်သားမဆက်ရှောက်ကြသားတယောက်နဲ့တအိမ်တဲအတူနေဖို့မသင့်တော့ဘူးအတော်ကိုယ်တိုင်လည်းဒီအကြောင်းကိုရွာတွေမှာလှဲ့လဲနေတော့သူ့ကိုအပြက်ရှင်းနေဆိုရင်
ငါတို့ကိုတန်တရားဖြစ်မှာမဟုတ်ဘူး။သူ့စော်ကားတာကိုမကျေနပ်လို့ရွာသားတွေတတ်တယ်လို့ထင်မှာပါလို့ပြောတယ်။စဉ်းစားပြီးရှင်မောနေပုံရတယ်။ကြာညိုလဲအတော်အခက်ခဲကိုစာနာနာနေမိတယ်။ဒီအချိန်မှာပဲကြာညိုဘဝမှာကဲတင်ရှင်ပေါ်လာတယ်။အတော်ပြိုကြီးအမဒေါ်စိန်တင်ရောက်လာပြီးကြာညိုကိုတောင်ငူမှာလိုက်နေဖို့ပြောဆိုတယ်။ဒေါ်စိန်တင်ကတောင်ငူမျိုးလေကောင်းမှာထမင်းဆိုင်ဖွင့်ထားတယ်လို့ဆိုတယ်။ကြာညိုဟာအတော်အပြိုကြီးနဲ့ဆက်နေဖို့မသိတော်တာနဲ့ပြောရမှမနေပဲတော်ရမှနေဖို့ဆုံးဖြတ်လိုက်တယ်။ဒီလိုနဲ့ကြာညိုတောင်ငူကိုရောက်ပြီးဒေါ်စိန်တင်ရင်ထမင်းဆိုင်မှာဝိုင်းလို့ဝိုင်းစားဖြစ်ခဲ့တယ်။ဒေါ်စိန်တင်မှာကြာညိုနဲ့ရွေတူမဆင်းလဲဆိုတဲ့သမီးတစ်ယောက်ရှိတယ်။ဒေါ်စိန်တင်ရဲ့ပညာရေးကိုအာမပေးတတ်လို့သမီးနှစ်ယောက်ကိုတေးစားရှင်းစားပေးတက်အောင်တင်ပေးတယ်။ဒါကြောင့်ခုနှစ်တန်းအောင်ပြီးရှစ်တန်းတက်မယ်။ကြာညိုရဲ့ပညာရေးလေးစုံငန်းတိုင်နေတယ်။ကြာညိုဟာရောက်တဲ့အရက်မှာပြောအောင်နေဖို့ကြိုးစားတယ်။ဒေါ်စိန်တင်သမီးနေတူထမင်းဆိုင်မှာဝိုင်းလို့ဝိုင်းစားဘဝနဲ့ပျော်ပျော်ကြီးနေထိုင်နေ။ဒီလိုနဲ့သုံးနှစ်လောက်ကြာတဲ့အခါကြာညိုရဲ့ဘဝမှာအပြောင်းလဲကြီးပြောင်းလဲသွားပြန်တယ်။ဒေါ်စိန်တင်ရဲ့သမီးကြီးစိမ့်လေးဟာဘုံကထိန်ပွဲမှာမျိုးမခောက်ဆွဲဆိုင်ကအကျော်စီယာမောင်ဝင်းနဲ့တွေ့ပြီးထိတ်တခိုးချစ်သူတွေဖြစ်သွားတယ်။မောင်ဝင်းဟာယူသားဟန်ရှိတယ်။လူပြိုလူလွတ်တယောက်ဆိုတော့စိမ့်လေးဟာမောင်ဝင်းကိုချစ်တုံပြန်ခဲ့တယ်။ကြာညိုဟာမောင်ဝင်းနဲ့စိန်လေးရဲ့ချစ်သူဖြစ်နေတာသိပေမဲ့ဒေါ်စိန်တင်ကိုမပြောဘဲရေငုံနှုတ်ပိတ်နေခဲ့တယ်။တနေ့တော့ကြာညိုဟာဒေါ်စိန်တင်ခိုင်းလိုက်လို့မြို့ဦးစုတောင်းပြေစည်းဒီကိုစွန့်ညိုက်ပို့ရင်မစိန်လေးရဲ့ချစ်သူမောင်ဝင်းကိုရွာတော်ရှင်နှကုံးနောက်မှာမတင်ငါပွဲမြင်တွေ့ရတယ်။မောင်ဝင်းဟာနှကုံးနောက်မှာအမျိုးသမီးတစ်ယောက်နဲ့တိတ်တခိုချင်းတွေ့နေတယ်။မောင်ဝင်းဟာသစိမ့်မိမရဲ့ပခုံးကိုဖတ်ပြီးတီတိုးပြောဆိုနေတယ်။ကြာညိုဟာမောင်ဝင်းရဲ့အပြုတ်အမှုကိုမတင်ငါလို့ချောင်းမြောင်းနားထောင်လိုက်တော့မမျော်လင့်မဲမောင်ဝင်းရဲ့လျှို့ဝှက်နောက်ကျောင်းကိုတီးခဲ့ရတယ်။တကယ်တော့မောင်ဝင်းဟာလူပြိုလူလွတ်တယောက်မဟုတ်ဘဲအညာမှာပြုတ်မှုကျွလွန်ပြီးသူတို့အရက်မှာလာတိန်ရှောင်းနေကြောင်းနဲ့တီးခဲ့ရတယ်။ကြာညိုဟာမောင်ဝင်းရဲ့တိတ်တခိုးနောက်ကျောင်းကိုမစိန်နဲ့တီးအောင်ပြောပြလိုက်တယ်။ဒါပေမဲ့မစိန်လည်းကကြာညိုစကားကိုအတိအမှန်မပြုဘဲနင်မဟုတ်တာတွေလာပြောမနေနဲ့ကိုမောင်ဝင်းလိုရိုသားတဲ့လူကဘယ်ဟာမယားရှိရမှာလဲ။ပါပြမှုမှမကျူးလွန်ဘူးလို့လည်းပြောတယ်။ကြာညိုကမစင်းလေးရဲ့မိုင်လုံးကြီးပုံကြောင့်စိတ်ပြက်လက်ပြက်ခေါင်းခါရမ်းလိုက်ပြီးကြာညိုနားနဲ့ဆက်ဆက်ကြားလိုက်ရတာပါ။ကိုမောင်ဝင်းမမိမရှိအောင်မကဘူး။ပြမှုလည်းကျူးလွန်ထားသေးတယ်။စင်းလေးသူ့ကိုမြင်မြင်အဆက်ဖြတ်လိုက်ပါတော့လို့လည်းပြောလိုက်တယ်။မစင်းလေးကကြာညိုစကားကိုနားမဝင်မဲ့ဒီမှာကြာညိုကောလာဟာလာတွေလာပြောပြီးတော့ငါတို့ချစ်ကိုခွဲမယ်မကြံနဲ့။ဘသူစကားမှငါနားမဝင်ဘူး။နင်စကားကိုလည်းငါမယုံဘူးလို့ဆိုပြီးလူလိမ္မာဝင်းနဲ့အဆက်မဖြတ်ပဲရှေ့ဆက်တူးလို့နေတယ်။ကြာညိုဟာအချစ်တီးရတက်နေတဲ့မစင်းလေးကိုတားဆီးလို့မရတဲ့အတွက်ဒေါ်စင်တင်ကိုဖွင့်ပြောဖို့ကြံစီလိုက်တယ်။ဒါကြောင့်မစင်းလေးကိုနောက်ဆုံးအနေနဲ့ခေါ်ပြီးလူလိမ္မာဝင်းကိုဆက်မဖြတ်ပဲရှေ့ဆက်တူးနေရင်ဒေါ်ကြီးကိုကျမတိန်ပြောလိုက်တော့မယ်နော်လို့လည်းတတိပေးလိုက်တယ်။မစင်းလေးကကြာညိုရင်စေတနာစကားကိုနားမဝင်မဲဒီမှာနင်းနဲ့မဆိုင်တဲ့ကိစ္စဝင်းမပါပါနဲ့လို့ငါဘယ်နှခါပြောရမလဲဒီကိစ္စကိုငါမောင်ဝင်းနဲ့ငါရှင်းပြီးနင်းနာကြလွဲနေတာဟဲ့ကိုမောင်ဝင်းနဲ့လာတွေ့တဲ့မိန်းမဆိုတာအညာကသူ့အမဟဲ့လို့ဆိုလိုက်တယ်ကြာညိုဟာမောင်ဝင်းလိန်ညာလှည့်ပြားမှုကိုရှိတ်စားမိသွားတယ်ဒါကြောင့်ခေါင်းခါရမ်းပြီးစိမ့်လေနင်းအလီခန္ဓာတည်ကြနေပြီလူလိန်မောင်ဝင်းနဲ့သူ့မိန်းမတိတ်တိတ်ပုံချင်းတွေ့ပြီးပြောနေတာကိုကျမသေးသေးချာချာကြားလိုက်ရတယ်လို့ပြောလိုက်တယ်ဒါပေမဲ့ကြာညိုရဲ့စကားကိုမစိမ့်လေးကနားမဝင်မေ။အိုးနင်စကားကိုငါမယုံဘူး။ကိုမောင်ဝင်းအကြောင်းကိုလေအမိကိုပြောစရာမလိုဘူး။နားလည်လာလို့တတိပေးလိုက်တယ်။ကြာညိုဟာမစိမ့်လေတာစီထားပေမဲ့သူဟာဒေါ်စင်တင်ရဲ့မွေးစားသမီးတယောက်လိုဖြစ်နေတာကြောင့်ဒေါ်စင်တင်ကိုဖွင့်ပြောတင့်တယ်လို့ယူဆပြီးတော့လူလိမ္မာဝင်းအကြောင်းကိုဒေါ်စင်တင်သိအောင်ပြောပြလိုက်တယ်။ဒေါ်စင်တင်ဟာမစိမ့်လေးရဲ့မိုက်မဲပုံကိုကြားသိတဲ့အခါဒေါ်သဘုံထပြီးသူ့သမီးကိုခေါ်ယူကျင်းမောင်းနေမစိန်လေးဟာမိခင်စကားကိုအကြောက်အကန့်ညှင်းဆန်ပြီးကြာညိုကိုမချေမနှက်အော်ဟစ်ပြောဆိုခဲ့တယ်။နင်လို့တခင်အပေါ်တစ္ဆာမရှိတဲ့ခွေးတကောင်ကိုမွေးမိတာငါတို့အမားပဲလို့ရင်းရင်တီးတီးပြောခဲ့တယ်။ကြာညိုကသူ့မကိုခွေးနဲ့နှိုင်းတဲ့အတွက်ရင်ထဲမှာနာကျင်သွားပေမဲ့ဒီမှာစိန်လေးစိန်လေးတို့ကျေးဇူးကြာညိုရဲ့အပေါ်မှာရှိပါရီ။ဒါကြောင့်စိန်လေးမဖြစ်တဲ့နာမဖြစ်အောင်ကြာညိုအမုန်းခံပြီးပြောရတာပါစိန်လေးတနေ့ကြာညိုရဲ့စေတနာကိုနားလည်လိမ့်မယ်လို့ပြောလိုက်တော့ချစ်စိတ်မှော်နေတဲ့မစိန်လေးက
လက်မခံမဲဒေါသတကြီးနေဘယ်တော့မှနားမလဲဘူးကောင်မနင်းဟာတရေဘောအေးတရေဘောစားတဲ့ကောင်မနင်းလို့ကောင်မမျိုးလေအိမ်မော်ခေါ်တင်မိတာဖော်တက်တာထဆိုးတယ်လို့ဒေါသတကြီးပြောဆိုတယ်။ကြာညိုဟာချစ်စိတ်မှောင်နေတယ်။မစိန်တဲ့ကိုအပြစ်မမြင်ခဲ့ဘူး။သူမစေတနာကိုတနေ့နေ့နားလည်မယ်လို့ပဲယုံကြည်ခဲ့တယ်။ဒါပေမဲ့ဆိုင်မာတူတူစည်းအောင်ရင်မစိန်တဲ့ရဲ့ရန်လိုမုံထားခြင်းကိုမကြာခဏခံနေရတော့စိတ်ဆင်းရဲခြင်းကြီးစွာခံစားရတယ်။ဒေါ်စိန်တင်နေတူနေထိုင်ခြင်းကိုပထမဆုံးအချိန်နောင်တရမိတယ်။နောက်ဆုံးကြာညိုဟာတီးမခံနိုင်တော့တဲ့အဆုံးမှာဒေါ်စိန်တင်ကိုခွင့်ပန်းပြီးမြို့ကိုပြန်မှုဆုံးဖြတ်လိုက်တယ်။ဒေါ်စိန်တင်ဟာသမီးဖြစ်သူရဲ့ပယောကကြောင့်ကြာညိုပြန်တော့မယ်ဆိုတာမယိစားမိဘူး။ကြာညိုကိုချုံမော်ပြီးစိုက်မဆက်နေဖို့ပြောတယ်။ဒါပေမဲ့ကြာညိုကလက်မခံတော့ပဲဒေါ်စိန်တင်ကိုရှ िख ိုးကြော့ပြီးတောင်ငူမြို့ကပြန်လာခဲ့တယ်။ဒေါ်စိန်တင်ရဲ့ကျေးဇူးကိုတော့ကြာညိုတသက်လုံးမမေ့ပါဘူး။ဒါပေမဲ့ဖိနှိပ်မှုတွေကိုခေါင်းကုံမခံနိုင်ဘူးလေ။ကြာညိုဟာဇာတိရမြေမျိုးကလေးကိုပြန်ခဲ့တယ်။အတော်ပြူကြီးဟာကြာညိုပြန်လာတာကိုဝမ်းပန်းတသားကြိုဆိုခဲ့တယ်။အတော်ယောက်ျားဖိုးအောင်ကတော့ကြာညိုကိုရင်ရင်နေနေမဆက်ဆံမိခက်စိမ့်စိမ့်နေတယ်။အတော်ပြူကြီးဟာယောက်ျားဖြစ်သူရဲ့အနီးရိုးပုံကိုဂုံယူဟန်နဲ့ငါယောက်ျားကအနီးအထိုင်တိတ်ရိုးတာဟဲ့သူ့ကိုမသိရင်စံကုံတယ်လို့တောင်မထင်ရဘူး။တိတ်အေးတယ်လို့ဂုံယူပြီးပြောလို့ရှိတယ်။ကြာညိုဟာစံကုံတယ်ဖိုးအောင်ရဲ့အနီးရိုးပုံကိုကြည့်ပြီးဖိုးအောင်ကိုအထင်သေးမိတာနောင်တရတယ်။အစကတည်းကဖိုးအောင်ကိုလူရိုးကြီးမှသိရင်မြို့ကခေါ်မသွားပါဘူးလို့တွေးမိတယ်။ဒါပေမဲ့လူရိုးတင်းငိုင်းကုန်းမှာပဲရှိတယ်ဆိုတဲ့စကားအတိုင်းဖိုးအောင်ဟာဇာတိရုပ်ကိုမကြမီမြင်တွေ့ခွင့်ရတယ်။တနေ့တော့အတော်ကူးကွယ်တဲ့ဆရာတော်ကြီးနေထိုင်မကောင်းဖြစ်လို့အနီးဆုံးမြို့ကစေယုံကိုတင်ရတယ်။အတော်ကသူကိုယ်တိုင်ကူးကွယ်တဲ့ဆရာတော်ကြီးရဲ့အရေးမို့ကြာညိုကိုအဖို့ခေါ်ပြီးစီယုံကိုလိုက်သွားခဲ့တယ်။စီယုံအနီးကအတော်ရဲ့အဖော်ရီရောက်လာတာနဲ့အတော်ကကြာညိုကိုအိမ်ပြန်ခိုင်းနေ။အတော်ရဲ့ယောက်ျားဖိုးအောင်ဟာစံကုံတဲ့အလုံးနဲ့ခရီးထွက်နေချိန်မို့အိမ်မှာလူဆောင်မရှိဘူးဖြစ်နေတယ်။ကြာညိုရဲ့အိမ်ကိုရောက်တော့အိမ်မှာလူသူတအူးတယောက်မှမရှိဘူး။အိမ်တကားကိုဖွင့်ပြီးညစာစားဖို့ထမင်းတအိုးတည်ပြီးကြောင်ရင်ထဲကငရဲကြောက်တပြားကိုမိဖုတ်ပြီးတော့စီစမ်းလိုက်တယ်။ကြာညိုကဘိုက်စားလာတာနဲ့ထမင်းစားဖို့ပြင်းနေတော့ခြံတကားဖွင့်တဲ့ကြားလိုက်လို့ကြည့်လိုက်တော့အတော်ရဲ့ယောက်ျားဖိုးအောင်ဖြစ်နေတယ်။ဖိုးအောင်ခါတိုင်းဆိုတရက်နှစ်ရက်နဲ့ပြန်လာလို့လည်းမရှိဘူး။ကြာညိုအံ့ဩရင်းကြည့်နေတော့ဖိုးအောင်အိမ်ထဲကိုဝင်လာပြီးဟဲ့ကောင်းမလေးဘာကြောင့်ကြည့်နေရလဲ။ငါမိမဖေးသွားလေလို့မေးတယ်။ကြာညိုကမြို့ဦးကျောင်းကစီရတော်ကြီးရုတ်တရက်မူးမေ့လဲသွားလို့တစ်ဖက်မြို့ကစေးုံတင်လိုက်ရတယ်။အဲ့ဒီမှာအတော်ရောက်နေတယ်လို့ဆိုလိုက်တော့ဖိုးအောင်ကစုတ်တတတနဲ့ဖြစ်မှဖြစ်ရလိကွာလို့ရေရွတ်ပြီးရေချိုးဖို့ချန်နေကိုဆင်သွားတယ်။ကြာညိုဖိုးအောင်နောက်ကျောင်းကိုကြည့်ပြီးဒီနေ့ညဥဖိုးအောင်နဲ့ငါနှစ်ယောက်ထဲအိတ်လို့တင့်တော်ပါမလားတဖက်အိမ်ကဆန်းဆန်းတို့အိမ်မှာသွားအိမ်ရင်ကောင်းမလားလို့တွေးမိတယ်ခဏကြာတော့ဖိုးအောင်ရေချိုးပြီးတက်လာလို့ကြာညိုကဥလိထမင်းဆိုင်ရင်ကြာညိုညစာပြင်ထားလိုက်မယ်ဟင်းတော့ထွေထွေထူးထူးမရှိဘူးငရဲချောက်ဖို့ပဲရှိတယ်ဒီနေ့ကဟင်းမချက်နိုင်ဘူးဥလိစားမယ်ဆိုရင်ဘဲဟုဟင်းချက်လိုက်ရမလားလို့မေးလိုက်တယ်ဖိုးအောင်ကမျက်နှာရှုံ့မိလိုက်ပြီးငါမကြိုက်တဲ့ဟင်းတွေကြီးပါလားနေနေတရုတ်အရှောင်ဆိုင်ကခောက်ဆွဲကြော်ပဲသွားစားတော့မယ်ဆိုပြီးအိမ်ထဲကထွက်သွားတယ်။ကြာညိုဟာဖိုးအောင်ညစာစားပြီးပြန်လာရင်ဆန်းဆန်းတို့အိမ်သွားအိမ်မယ်ဆိုပြီးလွဲ့အိတ်လေးတွေကိုအဝတ်အစားတစ်စုံထည့်ပြီးအိမ်ရှိကုတ်ပစ်ပေါ်မှာထိုင်ဆောင်နေတယ်။ဖိုးအောင်ကိုတန်းချောင်းဆောင်နေတဲ့အထိရောက်မလာတဲ့အတွက်ကြာညိုဟာကုတ်ပစ်ကလေးပေါ်မှာမိခနဲ့အိပ်ပျော်သွားတယ်။ကြာညိုအိပ်ပျော်သွားပြီးခဏကြာတော့သူ့ခန္ဓာကိုယ်ကိုတစ်စုံတစ်ယောက်ကလှုပ်နှိုးတယ်လိုက်လို့အိယာကနေလန့်နိုးလာတယ်။ကြာညိုအိယာနိုးလို့ကြည့်လိုက်တော့သူ့ကိုလှုပ်နှိုးတဲ့သူကဖိုးအောင်ဖြစ်နေတယ်။ဖိုးအောင်ရဲ့ကိုကအရက်နဲ့တွေနန်းဟောင်းနေတယ်။ဖိုးအောင်ကဟဲ့ကောင်းမလေးထထအိမ်ထဲကိုဝင်အိတ်လို့ပြောတယ်။ကြာညိုကအိတ်ချင်မှုတူဖြစ်နေတာနဲ့တငယ်ချင်းစန်းစန်းကြီးအိမ်မှာသွားအိမ်မင်းဆိုတာမိသွားတယ်။ဒါကြောင့်အိတ်ချင်မှုတူနဲ့အခန်းထဲဝင်လာခဲ့တယ်။ကြာညိုအိပ်ပျော်သွားပြီးခဏကြာမှသူ့ရဲ့ခန္ဓာကိုယ်ကိုတစုံတယောက်ကဖိမိတယ်လို့ခံစားရလို့လန့်လို့သွားတော့သူ့အခန်းထဲကိုဖိုးအောင်ရောက်လာပြီးနန်းရှုံမှုကြိုးစားနေတာသိရတယ်။ကြာညိုဟာထိတ်တလန့်နဲ့အော်ဟစ်ပြီးရုန်းကန်နေခဲ့တယ်။ဒါပေမဲ့ဖိုးအောင်ရဲ့ခွန်အားကတာလွန်လို့ရေတိမ်နစ်လို့စဲစဲမှကဲကြပါအောင်ရှင်းလို့အော်ဟစ်ပြီးပဝင်ကျင်ကိုအကူအညီတောင်းဖို့ကြိုးစားပေမဲ့ဖိုးအောင်ကကြာညိုရဲ့ပါဇက်ကိုအတင်းပိတ်တယ်။ဒီအချိန်မှာပဲအိမ်ရှိကကြာညိုလို့ဆိုတဲ့အတော်ရဲ့ခေါ်တံကိုကြားလိုက်ရတယ်။
ဖိုးအောင်ဝတော့တန်ကိုကြားတာနဲ့ဂျာညိုရဲ့ကိုဘောကခွာပြီးအခန်းထဲကထွက်ပြေးတယ်။ဂျာညိုကဖိုးအောင်ရဲ့ရုံမှာပုံကိုအတော်သိအောင်ပြောပြဖို့ကြံစီလိုက်တယ်။အတော်ကဂျာညိုကိုမြင်တော့အမ်မလီအိတ်လိုက်တာဂျာညိုရင်ဆရာတော်ရဲ့မေတော်တွေလည်းရောက်လာလို့ညီကိုစိတ်မချတာနဲ့ပြန်လာတာလို့ပြောတယ်။ဂျာညိုကခန်းထဲဝင်လာတယ်။အတော်ကိုကြည့်ပြီးသူမရဲ့ตายาနေတဲ့ဘဝကိုလည်းမဖြတ်စည်းကျင်တာနဲ့ရေငုံနှုတ်ပိတ်ပြီးနေခဲ့တယ်။ဒီနေရာမှာကိုကဧည့်သည်ပဲလေ။ဧည့်သည်ဆိုတာအချိန်တိုင်အိမ်ပြန်ရမှာပေါ့လို့ဆုံးဖြတ်လိုက်တယ်။ဒီနေရာစပြီးဂျာညိုကအတော်နဲ့ခွဲခွာဖို့ပြင်ဆင်ခဲ့တယ်။အတော်နဲ့ဆက်နေရင်လူရုံမှာဖိုးအောင်ရဲ့ရံကိုလည်းခရုဆိုက်ရအောင်မယ်။ရှေ့ဆက်ပြီးကိုလန်းကိုရှောက်ရတော့မယ်။ဘဝဆိုတာပန်းကင်းလည်းမဟုတ်ဘူး။စူရီအပြည့်ခင်းထားတယ်။လန်းဆိုတာဂျာညိုနားလည်ခဲ့ပြီ။ဒီအချိန်ကစပြီးကြာညိုရဲ့ဘဝတစ်စစ်ချိုးပြောင်းလဲခဲ့တာပါပဲ။ဒေါ်ဘွားကကြာညိုဘဝနောက်ကျောင်းကိုအစအဆုံးနားထောင်ပြီးတော့ဂယုနာတတ်ဟန်နဲ့စိုးဝါလိုက်တဲ့ဘဝပါလားဟဲ့။ညီးသွားစရာမရှိရင်ငါနဲ့လိုက်ခဲ့ပါလားလို့ဖိတ်ခေါ်လိုက်တယ်။ကြာညိုကတက်ပြင်းချပြီးကျမမျိုးကထွက်လာကလေးကခြေဦးတက်ရဆိုပြီးထွက်လာခဲ့တာပါ။သွားစရာနေရာတော့မရှိဘူး။ဒါနဲ့အတော်ကဘာအလုပ်လုပ်တာလဲလို့မိတယ်။ဒေါ်ဘွားကတက်ပြင်းချပြီးငါအလုပ်ကလူတစ်ယောက်နောက်ကိုမတွေ့တွေ့အောင်လိုက်ရှာတဲ့အလုပ်ဒီကောင်ဟာအလွန်ရိုးသားတဲ့မိသားစုလေးတစုကိုစီရင်နွမ်းပါပြီးဘဝပြောင်းလုပ်ခဲ့တဲ့လူယုံမာခေါင်သူ့ကိုတွေ့ရင်တဘာဝလောကကြီးကိုစားအပြစ်ဒဏ်ခတ်ရမယ်လို့ဆိုလိုက်တော့ဂျာညိုကဒေါ်ဘွားကိုနားမလည်ဟန်နဲ့ကြည့်ပြီးဘလို့အပြစ်ဒဏ်ခတ်မှလဲလို့မေးမြန်းလိုက်တယ်ဒေါ်ဘွားကဒီကောင်ဟာတော့အပြစ်ဒဏ်ကတည်တံမယ်လို့ဆိုလိုက်တယ်ဂျာညိုဟာဒေါ်ဘွားရဲ့အဖြစ်ကြောင့်မျက်လုံးပြူးသွားပြီးဒီမိန်းမကြီးကဒုစရိုက်သမားကြီးပဲလူတယောက်အသက်ကိုသွေးအေးအေးနဲ့တတ်မလို့ဆိုပါလား။သူနဲ့ပေါင်းသင်လို့မဖြစ်ပါဘူး။လောကနေတိမှာပညာရှိသူတော်ကောင်းတို့သည်စင်ရေးဒုက္ခကျုံတော်လေမကောင်းဘူးဒုစရိုက်ကိုလက်မခံအကျင့်တီလာကိုဆောင်ထင်းကြကုန်ဤလို့ဆိုထားတယ်။ဒီမိမကြီးကိုဝေးဝေးရှောင်ရမယ်လို့တွေးလိုက်တယ်။ဒေါ်ဘွားကဂျာညိုရဲ့အမှုအရာကိုကြည့်ပြီးလောကနေတိနဲ့ဆင်ញင်ကြည့်ပြီးဒီမိမကြီးကိုဝေးဝေးရှောင်ရမယ်လို့ဆိုတာလား။လူမပင်ကိုစွန်းအားကအရေးအကြီးဆုံးပဲဟဲ့။ပင်ကိုစွမ်းအားကလက်မခံတဲ့သူကိုဘလို့လူမျိုးကမှပြောင်းလဲအောင်လုပ်လို့မရဘူး။နေ့မှမိမ့်မပြတ်ဖြစ်နိုင်တဲ့ပင်ကိုစွမ်းအားမပါရင်နေ့ကောင်ကမိမ့်မပြတ်ဖြစ်အောင်လုပ်လို့မရဘူး။ဥပမာယောက်ျားလေးတွေစားတာနောက်တာခံရင်နဲ့ခတ်ထထမိမတယောက်ကိုကြည့်။ယောက်ျားလေးကစပြီးနောက်ပြီဆိုရင်သူ့ရဲ့ပင်ကိုစွမ်းအားကစကြင်နောက်ချင်အောင်ပြုတ်ပြီးပြောင်းလဲထားလို့ပဲ။နေ့ရဲ့ပင်ကိုစွမ်းအားကယောက်ျားလေးတွေရဲ့အစအနောက်ကိုခံရင်နေရင်ဘလောက်ပဲအင်တရီရအောင်နေနေအစအနောက်ခံရမှာပဲနင်းရဲ့ပင်ကိုစွမ်းအားကအစအနောက်မခံချင်ရင်ဘဲယောက်ျားမှမစဝင်ဘူးဟဲ့နင်းငါစကားကိုလက်မခံချင်မို့မို့လားနင်းမှာလောကအတွေ့အကြုံမစုံသေးတော့ဘဲလက်ခံချင်အောင်မလဲလောကမှာလူတွေတတ်မှတ်ထားရင်ကောင်းရင်ဆိုချင်းဆိုတာတတ်မှတ်ချက်တစ်ခုပါပဲဟဲ့လေသမားတွေဘက်ကယက်တီပြေးခဲ့တယ်ဆီယာဆန်ဟာငါတို့ဘက်ကကြည့်ရင်မျိုးချစ်ပုဂ္ဂိုလ်ကြီးပေါ့ဟဲ့ဒါပေမဲ့အင်္ဂလိပ်တွေဘက်ကကြည့်ရင်တပုံကြီးလိုပဲမြင်နေလို့ပြောရင်အနီးကထမင်းထုပ်တစ်ထုပ်ကိုလှမ်းယူလိုက်ပြီးငါထမင်းထုပ်နှစ်ထုပ်ဝယ်ထားတယ်။ရော့ညီတစ်ထုပ်စားလို့ပြောလိုက်တယ်။ဂျာညိုကထမင်းထုပ်ကိုလှမ်းယူလိုက်ရင်ဒုက္ခပါပဲ။သူ့ပေးတဲ့ထမင်းထုပ်ကိုစားပြီးလူစိုးလူမိုက်လောက်ခိုင်းမလားမသိဘူးလို့တွေးပြီးထမင်းထုပ်ကိုမရေကျေကြည့်လိုက်တယ်။ဒေါ်ဘွားကဂျာညိုအပြုတ်အမူကိုကြည့်၍ရီမောလိုက်ရင်လည်းငါကျွေးတဲ့ထမင်းထုပ်စားပြီးရင်နင်းလူစိုးမလောက်ရပါဘူး။ဒါပေမဲ့နင်ကောင်ကိုကိုညီတစ်ခုပေးရမယ်လို့ပြောတယ်။ဂျာညိုကမျက်မှောင်ကျုပ်ပြီးဘလို့ကူအညီလဲလို့လည်းမေးလိုက်တယ်။ဒေါ်ဘွားကငါဟာသေးဦးဆိုတဲ့လူယုံမတယောက်ကမြမပြီအနှံ့လိုက်ရှာနေတာဟဲ့။ဒီကောင်ဟာမင်းကလေးတော်တော်များများကိုဖျက်ဆီးထားတယ်။ငါအချစ်ဆုံးတူမဟာသူ့ကြောင့်ကိုကိုကိုအဆုံးစီရင်သွားခဲ့တယ်။ဒါကြောင့်ဒီကောင်ရဲ့အရေးအယံကိုတွေ့ရင်တရင်စာတွေကနေငါတိအောင်အကြောင်းကြားပြီးငါတရင်စာတွေစောင့်ဖတ်နေမယ်လို့ပြောလိုက်တယ်။ဂျာညိုကခေါင်းညိပြီးနှမချင်းမစာနာတဲ့သူတွေကိုကျမသိမ့်မုန်းနေစိတ်ချသေးဦးတရင်ကိုရရင်ဆက်ဆက်အကြောင်းကြားမယ်လို့ပြောလိုက်တယ်။နောက်တနေ့မှသူတို့လိုက်ပါလာတဲ့ယထာဟာဘူတာတစ်ခုကိုဝင်ဆိုင်တယ်။ဒေါ်ဘွားဟာဂျာညိုစားဖို့ကောင်းရင်တုပ်တွေပေးလိုက်ပြီးလောကထဲကိုဝင်ရင်အထူးတတိထားရမှာကလူဆိုတဲ့တတဝါပဲဟဲ့။လူဟာအတိညာရှိဆုံးတတဝါဖြစ်တယ်လို့ကောက်ကျစ်စင်းလဲမှုအရှိဆုံးတတဝါလည်းဖြစ်တယ်။လူလောကထဲမှာကျင်းလဲမယ်ဆိုရင်ဘလို့လူကောင်မှမယုံပါနဲ့။ကြောချမှဓမြမန်းသိဆိုတဲ့စကားကိုလည်းကြားဘူးတယ်မို့လား။နောက်ကျောင်းကိုဓာတ်နဲ့ထိုးပြီးတစ္ဆာဖောက်တဲ့လူဟာအသိဉာဏ်အရှိဆုံးဆိုတဲ့လူပဲလို့တတိပေးလိုက်တယ်။ဂျာညိုကဒေါ်ဘွားရဲ့စကားကိုတေချာစွာကြားနာပြီးတော့ကောင်းပါပြီ။လူလောကကြီးထဲဝင်မယ်ဆိုရင်ဘာတွေရှောင်ရအောင်မလဲလို့လည်းမေးတယ်။
Top Waga Kongipi, Lu Loka Rego Women Suyi, Lurisia Tin Yubo Juzaba, Palo Lumiomaso, Go, Go, Pinata Kupine to Richi Babe, Dajam Yasine Nau Puma, Annie Yene Jong Lai, Tree Women in it, Accounts Oniga, Shandugo La Umu Yani Bazi, Loka Type Wema La Umuga Tay a Yichide, Tree Winning a Shone Yen San Yama Velo Matakede, Tanyoa Top Wasiga, A Potan Sagarigo, New Emajana Tampi, တတိကေအဖွားကြီးနဲ့လမ်းခွဲထွက်လာခဲ့တယ်။အဖွားကြီးတင်ပေးလိုက်တဲ့တသနာကိုသူ့ရဲ့နားထဲရလဲမထွက်ဘူး။အရွေနဲ့ကျုံလာရင်တွေ့ဝေမနေနဲ့အကောင်းဆုံးကြီးကရှန်သူကိုလက်အုပ်မှုရနေပါစေတဲ့။ဂျာညိုအားဘူတာနဲ့မနီမဝေးကထမင်းဆိုင်လေးမှာနေလေစာသွားဆိုင်လွှဲထဲရပတ်စံတွေကိုမတိမတာကြည့်ပြီးတော့ပတ်စံတွေမကုန်မိအလौတစ်ခုရှာရမယ်လို့တွေးမိတယ်။ထမင်းဆိုင်နဲ့မလမ်းမကန်းကဆရဲရှိမှလူတ
ပြီးမိမသားတယောက်မှမတွေ့ရဘူး။ဇာညဝယောက်ျားတယောက်ကိုအလောအကိုင်းနဲ့ပတ်သက်ပြီးမိကြီးတော်ကျောက်တို့ကရှမ်းပြည်ဘက်ကမိုင်းမှာသွားအလုပ်လုပ်ဖို့စောင့်နေတာလို့ဆိုတော့ဇာညဝလည်းနားမလည်ဟန်နဲ့မိုင်းမှာကျမလိုမိန်းကလေးတယောက်အလုပ်လုပ်လို့ရမလားလို့မေးမြန်းတော့ယောက်ျားတွေကဇာညဝကိုဝိုင်းဝန်းရှီမောလိုက်ကြပြီးယောက်ျားတယောက်ကမိုင်းဆိုတာအင်မတန်ကြမ်းတမ်းခတ်ထန်နေတော်တန်ယုံတတ်တိနဲ့ယောက်ျားတွေတောင်းမိုင်းမှာမနေနိုင်ကြဘူးလို့ပြောတယ်ကြာညိုဟာသူမကိုကြည့်ပြီးဝိုင်းဝန်းလောင်ပြောင်တဲ့ယောက်ျားတွေကြားမှာအဆက်ရနေတုံးမှာဇရက်တနည်းအားကအတန်တန်ထွက်ပြေးလာတယ်။မိုင်းမမိမသားတယောက်အတွက်အလုံးမရှိဘူးလို့ဘသူပြောလဲ။ကြာညိုဟာတန်ချာရံကိုလှည့်ကြည့်လိုက်တော့ဇရက်ပေါ်မှာထိုင်နေတယ်။အသက်40ဝန်းကျင်မိမတယောက်ကိုတွေ့ရတယ်။အဲ့ဒီမိမကကြာညိုကိုနှစ်လိုပဲပြုံးပြလိုက်ပြီးအမနာမည်မဝိုင်းလို့ခေါ်တယ်။မိုင်းတွင်မှာထမင်းချက်အလုပ်ကိုလုပ်တယ်။အမအလုပ်မှာထမင်းချက်အကူတယောက်လူနေတယ်ညီမအလုတ်လုတ်ချင်းမိုင်းတွင်းကိုလိုက်ခဲ့ပါလို့ဖိတ်ခေါ်တယ်။ကြာညိုဟာမဝိုင်းဆိုတဲ့မိမရဲ့နှစ်လိုပဲဖိတ်ခေါ်မှုကြောင့်မိုင်းတွင်းမှာထမင်းချက်အကူလိုက်လုတ်ဖို့သဘောတူလိုက်တယ်။ဒီလိုနဲ့ကြာညိုဟာမဝိုင်းနဲ့လိုက်ပြီးထမင်းချက်လုတ်ကိုလုတ်ဖို့မိုင်းတွင်းကိုလိုက်ခဲ့တယ်။မိုင်းတွင်းကိုသွားမိလော်ရီကားကြီးပေါ်မှာယောက်ျားသားတွေနဲ့ပြည့်နေပြီးမိမသားဆိုလို့ကြာညိုတို့နှစ်ယောက်ပဲရှိတယ်။ကြာညိုလိုက်ပါလာတဲ့လော်ရီကားကြီးဟာမိုင်းတွင်းကိုရောက်ဖို့၃ရက်တိတိသွားရတယ်။လန်ခရီးမှာမိုင်းကကြာညိုဘဝနောက်ကျောင်းကိုမေးမြန်းတော့ကြာညိုကသူ့ဘဝနောက်ကျောင်းကိုစီကပတ်ကုံပြောပြလိုက်တယ်။မဝိုင်းကကြာညိုစကားကိုစုတ်တတတနဲ့နားထောင်ပြီးတော့ငါညီမနောက်ကျောင်းကိုကြားရတာစိတ်မကောင်းစရာပါပဲလားကွယ်။ယောက်ျားတွေကဒီလိုပဲတယောက်မှမကောင်းဘူးတယောက်တစ်မျိုးစိုးကြတယ်။အမယောက်ျားလည်းဒီလိုပါပဲမရကြီးရှိရနဲ့ခေမနဲ့ဖောက်ပြန်နေလေ။အမလည်းအိမ်အောင်ရေးကိုစိတ်ကုံပြီးသူတို့နဲ့လမ်းခွဲထွက်ခဲ့တာဒီနေ့ထိပါပဲလို့ပြောတယ်။ကြာညိုကမဝိုင်းစကားကိုနားထောင်ပြီးတော့အမကဘာလို့မိုင်းမှာသွားအလုပ်လုပ်တာလဲလို့မေးမြန်းလိုက်တော့မဝိုင်းကတက်ပြင်းချပြီးငါလူရင်ကျေးမှုတွေကိုမယုံကြည်တော့ဘူးလူရင်ကျေးမှုဆိုတာအပေါ်ယံဟန်ပြလို့ပဲထင်နေအပေါ်ယံဒသနာတွေနောက်မှာဖောက်ပြန်မှုတွေပြည့်နှက်နေတယ်လို့ခံစားရတယ်ဒါကြောင့်လူရင်ကျေးမှုနဲ့ဝေးတဲ့နေရာမှာသွားနေတာလို့လည်းပြောတယ်ကြာညိုကမဝိုင်းရဲ့မျက်နှာခံစားမှုတွေကိုကြည့်ပြီးတက်ပြင်းချလိုက်မိတယ်ဒီလိုနဲ့သုံးရမြောက်တဲ့နေ့မနက်မှာမိုင်းတွင်းကိုရောက်ခဲ့တယ်။ကြာညိုတို့လိုက်ပါလာတဲ့လော်ရီကားကြီးကမိုင်းတွင်းခိတ်တကားတွေကိုကျော်လွန်ပြီးတော့ကြောင်လန့်အတိုင်းအတွင်းထဲကိုတဖြည်းဖြည်းနဲ့ဝင်သွားတယ်။မဝိုင်းကလော်ရီကားကြီးထဲကဂုံးထားလိုက်ပြီးမိုင်းတွင်းထဲကိုရောက်ပြီးအရှိမမိုင်းတွင်းရောက်ပြီးနင်ထားကြည့်လိုက်လို့မိုင်းတွင်းတစ်ခုလုံးတွင်းတွေလူတွေပြည့်နေတယ်လို့ပြောတော့မဝိုင်းပြောသလိုမိုင်းတွင်းပတ်ဝန်းကျင်တစ်ခုလုံးတွင်းလုံသားတွေနဲ့ပြည့်နေကြောင်းလည်းတွေ့ရတယ်။ဒီအချိန်မှာတစ်ခုလုံးရှေးတွေမြင်မကောင်းအောင်ဝတ်ဆင်ထားတဲ့ကလာတယောက်ကကားရှိကိုဟန်ပါပါနဲ့ရောက်လာပြီးကားပေါ်မှာလိုက်ပါလာတဲ့လူတွေကိုစင်းခိုင်းလိုက်တယ်။မဝိုင်းကလူအုံနောက်မှဝင်တန်းစီရင်လေးတန်းတီးတိုးနဲ့ဒီကလာနာမည်ရာကော့လို့ခေါ်တယ်။မိုင်းသခင်ကြီးကိုစလဲဆိုပြီးမိုင်းလုံသားတွေကိုခေါင်းမုံဖြတ်နေသူပေါ့လို့လဲဆိုတယ်။ရာကော့ကသူ့တို့အားလုံးရှေ့မှာဟန်ပါပါရက်လိုက်ပြီးမင်းတို့အားလုံးကျုပ်စကားကိုနားထောင်ကြ။လေးကုံခံပြီးနှစ်ခါမပြောဘူး။မင်းတို့အားလုံးတန်ရရီမှာညအိပ်ရမယ်။မင်းတို့မနေ့စာညစာအထွတ်စည်းစိမ်တွေရှိတယ်။စိမ်မမစားကြည့်ကိုအဆုနဲ့ကိုချက်စားပြီးတော့မိုင်းတွဲမှာအရက်ရှိတဲ့ဘိန်းရှိတယ်။ပြည်တစားရှိတဲ့လောင်းကစားဝိုင်းတွေရှိတယ်။ဒါရီကိုလိုက်စားနေရင်တော့ရှာသမျှငွေကုန်ပါပဲ။ဒီမှာကြောက်စရာအကောင်းဆုံးကငှက်ဖျားယောဂါပဲ။မိုင်းတွဲပြိုချမင်းအန်တရယ်လေးရှိတယ်။ကိုအတိညာနဲ့ကိုမထင်းရင်တော့သိမှာပဲ။သိရင်တော့မိုင်းသခင်ကြီးစီကရော့ကြေးတပြားမှမရဘူး။ဒီမှာမကောင်းမှုကျူးလွန်ရင်တော့မြို့ပေါ်မှာလိုပလိမ့်မရှိဘူး။မိုင်းလုံးကြုံရတက်သားတွေနဲ့တွေ့မယ်။ဒီလူရီယာပလိထက်ကြောက်စရာကောင်းတာမင်းတို့လက်တွေ့သိလိမ့်မယ်
မိုင်မကော့ပစ္စည်းကိုလုံးအောင်ထိညပစ္စည်းပြောက်ရှာသွားရင်တာဝန်မယူဘူးအလုတ်သမားတွေအလုံးကို့တန်းရမှာပဲကိုနေရမယ်ညဘဟိုဘတဲဒီဘတဲမကူတန်းရဘူးကို့တန်းရအတွက်အင်သာတွေကို့ဘာသာတူရမယ်မိုင်မအလုတ်လုပ်ဖို့အတွက်ပေါက်တူးတွေခေါ်ပြားတွေမိုင်းသခင်ကိုစလေရုံးမှာလာငါကြပစ္စည်းငါတဲ့အတွက်ငါကပေးစရာမလိုဘူးဒါပေမဲ့ပေါက်တူးတွေခေါ်ပြားတွေကျိုးပယ်လာရင်တော့အယောပြန်ပေးရမယ်မိုင်းသခင်ကြီးအမင်းတို့အပေါ်တိတ်ကောင်းနေမိုင်းတွင်အတွက်ပေါက်တူးတွေခေါ်ပြားတွေလေအခမဲ့ငှားပေးတယ်နေစရာလည်းအခမဲ့ပေးတယ်ဒါကြောင့်မင်းတို့အလုပ်ကိုကြိုးကြိုးစားစားလုပ်ပြီးရတဲ့တတ်ထုတွေကိုမိုင်းသခင်စီမှာပြန်ရောင်းကြပါဒီအတွက်ထိုက်တန်တဲ့အဖိုးအခလည်းရမယ်ကန့်ကောင်းလို့တန်ကြောမိခဲ့ရင်မင်းတို့တတိကြီးဖြစ်ပြီပေါ့အိုးအရေးကြီးတာလေပြောရအောင်မင်းတို့ရဲ့တလားစားလောက်ခလားစားတွေကကျုပ်ကတဆယ်ဖြတ်မယ်နော်လို့ပြောတယ်ကျုပ်စကားကိုနားမထောင်ရင်တော့မိုင်းတွင်ကနေချောင်းရမယ်နားလည်လားလို့ပြောတယ်။ကြာညိုအလုသမားကောင်းဤဆိုရဲ့တန်ကြောမိရင်တတိဖြစ်မည်ဆိုတဲ့စကားကြောင့်စိတ်အားတက်ကြွသွားတယ်။မဝိုင်းကကြာညိုရဲ့အတွေးကိုရိတ်စားမိဟန်နဲ့စိတ်ကူးရင်မနေနဲ့တကယ်တော့တန်ကြောမိဖို့ဆိုတာသိခတ်ခဲ့တယ်။မိုင်းကလူတရားတန်ကြောမမိခင်ပျက်စီးရင်ပျက်စီးမပျက်စီးရင်ငှက်ပြားမိပြီးအသက်ဆုံးရတာပဲ။မိုင်းတွင်မှာတကယ်ကြီးပွားသွားတဲ့သူကမိုင်းသခင်ကြီးတယောက်ပဲရှိတယ်လို့ပြောတယ်။ပြီးတော့မဝိုင်းကကြာညိုအားမိုင်းတွင်းကိုပတ်ပြီးတော့ပြတယ်။ကြာညိုအားလမ်းတစ်လျှောက်မှာတွေ့ရတယ်။တူးလက်ဆောင်မိုင်းတွင်းတွေကိုစိတ်ဝင်စားစွာကြည့်ရှုတယ်။ကြာညိုတို့လူသစ်တွေကိုမိုင်းတွင်းမှာရှိတယ်။လူဟောင်းတွေကစိတ်ဝင်စားစွာနဲ့ကြည့်ကြတယ်။မိုင်းတွင်းတွေကိုကြုံလွန်ပြီးတော့အလုတ်သမားသစ်တွေနေထိုင်ရမယ့်တန်းရားတွေကိုတွေ့ရတယ်။မဝိုင်းကအလုတ်သမားတန်းရားတွေကိုလက်ဝတ်ရမ်းပြပြီးဒီတန်းရားတွေမှာအလုတ်သမားသစ်တွေနေရမယ်။နေကားတော့ငါးနဲ့လိုက်ပြီးနေထိုင်ရမယ်လို့လည်းပြောတယ်။ကြာညိုကမျက်မှောင်ကျုပ်ပြီးအတော်ကဘယ်မှာနေတာလဲလို့လေမေးမြန်းလိုက်တယ်။မဝိုင်းကတော့ငါကမိုင်းလုံးကြုံရစ်တက်ကစဖိုးဆောင်မှာတောင်းဝင်อยู่ရတယ်။နင်းလဲငါနဲ့အတူစဖိုးဆောင်မှာနေရမယ်။စဖိုးဆောင်ဆိုတော့နင့်အတွက်စားရစ်တောက်ရစ်ကတော့ပူစရာမလိုပါဘူးလို့ပြောတယ်။မဝိုင်းဟာမိုင်းတွင်အလေကအောက်တိုက်နေကြီးရှိရာကိုခေါ်ဆောင်သွားတယ်။အနည်းအောင်ခြံတကောင်းကြီးရှိကိုရောက်တော့အဆောင်ကမဝိုင်းကိုအစီအစီအမင်းရမြမရှိဘဲနဲ့ခြံတကောင်းဖွင့်ပေးလိုက်တယ်။မဝိုင်းကအင်ကြီးအနောက်ကထင်းလောင်ကန်လေးကိုခေါ်ပြီးဒီအခန်းလေးထဲမှာနင်းနေငါအတူတူနေရမယ်။ပြီးရင်ထမင်းစားရေချိုးရမယ်နေရာတွေကိုပြမယ်။ဒီလိုနဲ့ကြာညိုဟာမိုင်းတွင်းကလုံးကြုံရစ်တက်မှာထမင်းချက်အကူအလုပ်ရခဲ့တယ်။ဒေါ်ဘွားဟာကြာညိုကိုလောလောဆယ်မိဖို့ချောင်းထဲမှာပဲလောက်ကိုင်းစေတယ်။ကြာညိုဟာမိမသားပိသားတို့မို့မိဖို့ချောင်းအလုပ်တွေကိုလည်းကောင်းကောင်းနိုင်နေတယ်။ကြာညိုဟာနောက်တနေ့မနက်စောစောထပြီးဒေါ်ဘွားနဲ့အတူမနက်စာကိုဝိုင်းဝန်းပြင်ဆင်ပေးတယ်။မနက်စာကတော့နံပြားနဲ့ပင်းဟင်းတာဖြစ်တယ်။မဝိုင်းကလုံးကြုံရစ်တက်သားတွေကကလားများတယ်ဟဲ့ဒါကြောင့်ငါကလားစာတွေပဲချက်ရတယ်လို့ပြောတယ်။နံများနဲ့ပင်းဟင်းရတော့တံပကံထဲမှာထည့်ပြီးအစာအသောက်တွေတင်တဲ့ဇပွဲပေါ်မှာတင်ထားရတယ်။ခဏအကြာမှာမိုင်းလုံးကြုံရစ်တက်သားတွေရောက်လာပြီးနံများနဲ့ပင်းဟင်းပကံကိုယူသွားတယ်။လုံးကြုံရစ်တက်သားတွေထွက်သွားတော့မဝိုင်းကနေလင်စာကိုတီးဆောင်ပေးကလားဟင်းစီစဉ်ရမယ်။ကလားတွေကတိတ်ကြိုက်တယ်လို့ဆိုပြီးကြာညိုကိုအသီးအနှံတွေရေးစေးခိုင်းတယ်။မဝိုင်းကိုယ်တိုင်ငထောက်တွေကိုခောက်ထည့်နေတယ်နေလေစားစားပြီးတော့မဝိုင်းကငါတို့ဈေးဝယ်ထွက်ရင်မိုင်းတွင်းကိုလိုက်ပြမယ်လို့ပြောတယ်။ခဏကြာတော့ဒေါ်ဘွားဟာဈေးဝယ်ဖို့ပေးထားတဲ့မြင်းလေးလေးကိုကိုယ်တိုင်မောင်းပြီးမိုင်းတွင်းဘက်ကိုထွက်ခဲ့တယ်။မဝိုင်းကမြင်းလေးမောင်းရင်မိုင်းတွင်းကိုအနီးပတ်ဝန်းကျင်ကမုတ်ဆိုးတွေကတားငါးတွေလာရောက်ကြတယ်။အတီးအနန်တွေကိုတော့ရွာတွေရလူတွေလာရောက်ကြတာများတယ်။မဝိုင်းကမိမချော်လေးတယောက်ပါတယ်။မြင်းလေးကိုမျက်တော်မခတ်တမ်းကြည့်နေတယ်။မိုင်းလုံသားတွေကိုရွှေရှာဟန်နဲ့ကြည့်လိုက်ပြီးဒီမှာတနာယူတွေများနေသူတို့ကမိမနဲ့မတွေ့ရတာနှစ်ပေါင်းများစွာကြာပြီးဆိုတော့မိမဆိုရင်သေးကြီးမဲကြီးပဲလို့ပြောတယ်။ကြာညိုကတပ်ပြင်းချပြီးဒီမှာကြီးစားမိမတွေရှိတယ်ဆိုလို့ပြောလိုက်တော့မဝိုင်းကတပ်ပြင်းချပြီးရှိတယ်ဆိုပေမဲ့ဒီကောင်မတွေကဈေးကြီးတော့မကတ်နိုင်ဘူး။ဒါကြောင့်လိန်တူချင်းဆက်ဆံကြတာများတယ်လို့ဆိုလိုက်တော့ကြာညိုကရှက်ညွန့်ဟန်နေအရှက်မရှိကြဘူးနော်လို့ဆိုလိုက်တော့မဝိုင်းကတပ်ပြင်းချပြီးဒါသဘာဝတရားကိစ္စတွေပဲလေ။လောကအီမနေမတိတာတွေအများကြီးရှိသေးတယ်လို့ပြောပြီးတော့ရှေလီရတဲ့ဈေးဆိုင်တန်းတွေကိုလက်ဝေးရမ်းပြပြီးဒီမှာပတ်စံသာရှိရင်အရက်ဖဲမိမအကုံရတယ်ငွေဟိုလွယ်လွယ်ရတော့လွယ်လွယ်သုံးနေတဲ့လူတွေလည်းမနေဘူးကြည်ပါလားဖျားပွဲတော်လားအောင်းမေးရတယ်တောထဲမှာထမင်းဆိုင်ခောက်ဆွေးဆိုင်အရက်ဆိုင်လူသုံးကောင်ပစ္စည်းဆိုင်အဆုံရှိတယ်မြန်မာဆေးစရာတွေရဲ့ဈေးကန်းတွေတောင်ရှိသေးတယ်ဟိုးရှေ့မှာအပေါင်ဆိုင်တွေလည်းရှိတယ်မိုင်းမအပေါဆုံးကအပေါင်ဆိုင်နဲ့အရက်ဆိုင်မဲလို့ရှင်းလင်းပြတယ်။မိုင်းလုံသားအစ်စ်တွေကိုထမင်းဆိုင်တွေကအလူအယက်ခေါနေပုံကိုလည်းမြင်ရတယ်။က
ချညွာလူစုလူဝေးကိုကြည့်ရင်ဒီလူတွေဘလောက်များစီးပွားဖြစ်တယ်လဲတော့မသိဘူးသူတို့ပတ်စံထိုင်ဖြုံးမဲ့လူတွေကလက်တကမ်းမှာရှိနေကြတယ်လို့လည်းပြောတယ်ချညွာရဲ့စကားမဆိုးမီရှိတ်တန်ပုတ်တန်တွေစီစီညံအောင်ကြားလိုက်ရပြီးဒဏ်ရာရသူတွေကိုစေကန်းထဲကိုထမ်းခေါ်သွားကြောင်းတွေ့ရတယ်မဝိုင်းကသဘောချဟန်နဲ့ရီမောလိုက်ပြီးဒါနင့်ကိုမိုင်းတွင်းကရောက်ရောက်ချင်းလက်ကမ်းကြိုးဆိုလိုက်တာပဲလို့ပြောဆိုတယ်မဝိုင်းမောင်းနေတဲ့မြင်းလေးလေးဟာမိုင်းတွင်းရဲ့အမြင့်မားဆုံးတောင်ငုံမော်ကိုရောက်တော့ကြညိုကမိုင်းတွင်းမြင်ကွင်းကိုကြည့်ပြီးဒီလိုတော့လဲမိုင်းတွင်းကအပေါ်စီရကြည့်ရင်ချစ်စီရလေးနော်နေရာတိုင်းမှာမိုင်းတွင်းတွေပြည်နေတာကြပြဆန်လိုက်တာလို့မှတ်ချက်ချတော့မဝိုင်းကကြပြဆန်နဲ့လုံမနေနဲ့တောင်ဝစင်းလန်းရောက်ရင်လောင်ကစားဝိုင်းတွေတိတ်ပေါ်တယ်လောင်ကစားဝိုင်းတွေမှာမှုကဲတွေအများဆုံးဖြစ်ကြတယ်လူတွေမှုလည်းအများဆုံးပဲလူတွေရငွေကိုလွယ်လွယ်ရလို့လောင်ကစားဝိုင်းတွေမှာလွယ်လွယ်သုံးရတာများတယ်လို့ရှင်းပြတယ်။ကြာညိုကမဝိုင်းစကားကြောင့်မျက်မှောင်ချုပ်ပြီးတော်တယ်မှာလူသေးမှုဖြစ်ရင်လုံချုံရစ်တက်ကအေးမယူဘူးလားလို့လည်းမေးမြန်းတယ်။မဝိုင်းကတော်တယုံအမှုဆိုရင်လုံချုံရစ်ကောင်တွေကမျက်လုံးပိတ်ထားလိမ့်ရှိတယ်။လူတက်မှုလို့အမှုမျိုးဆိုရင်တရက်ခန်းကိုအလွယ်ဖမ်းလို့ရရင်ဖမ်းတယ်။အလွယ်ဖမ်းလို့မရရင်ကိုယ်နဲ့မဆိုင်သလိုနေလိုက်တာလည်းများတယ်။မိုင်းမှာလုံချုံရစ်တက်ကိုကပိုက်ဆောင်ထားရင်ကြံတိုင်းအောင်ဆောင်တိုင်းမြောက်တယ်လို့ဆိုလိုက်တော့ကြညိုကတက်ပြင်းချပြီးမင်းမတိုင်းပြည်လိုပါလားလို့မှတ်ချက်ချတယ်မဝိုင်းကခေါင်းညိပြီးဒီမှာကမျက်နာကြည့်ရဟင်းဘက်ပါဆိုသလိုငွေကြီးတက်နိုင်တဲ့သူဇူးလိုရင်အမှုမပေါ်တာများတယ်အမှုမှာတရားသဖြင့်တက်တည်လိုက်ရင်ဘေးတွေ့တဲ့တိတခါကလူကုန်တန်တယောက်ဇူးလိုနဲ့မရင်းမှုမှာတက်တည်လိုက်လို့တရားခံမပေါ်ပဲဓာတ်ထုတ်ခံရတယ်တကယ်တော့မိုင်းဟာဒူးစိတ်ကဘာကြီးလို့တောင်းတင်စားခေါ်လို့ရတယ်လို့ပြောတယ်ကြညိုကတက်ပြင်းချပြီးမိုင်းသခင်ကြီးအကြောင်းပြောပါအောင်လို့မေးမြန်းလိုက်တော့မဝိုင်းကခေါင်းညိပြီးမိုင်းသခင်ကြီးရဲ့ဆွေမျိုးစုတွေကဥရောပမှာမိုင်းတွင်တွေအကြီးအကျယ်လုပ်တဲ့ကုမ္ပဏီအုပ်စုပဲမြန်မာပြည်မှာကတော့ဥရောပနဲ့ရှင်ရင်ဘာမှမဟုတ်ပါဘူးမိုင်းသခင်ကြီးကမိုင်းအပေါ်ထားရင်သဘောထားမစိုးပေမဲ့သူ့လူယုံတွေကမိုင်းလုံသားတွေကိုခေါင်းပုံဖြက်နေတာစိုးတယ်လို့ပြောလိုက်တော့ကြာညိုကမိုင်းမှာတတ်ထုတွေစီးပွားဖြစ်အောင်ထွက်လို့လာလို့မေးလိုက်တယ်မဝိုင်းကခေါင်းညိပြီးထွက်ပါတယ်ဒါပေမဲ့မိုင်းသခင်ကြီးပဲစီးပွားဖြစ်တာလေမိုင်းလုံသားတွေကတော့နေရာတိုင်းမှာခေါင်းမုံဖြတ်ခံရတယ်သူတို့ပစ္စည်းတွေကိုတထေးကိုစလေတွေကဈေးနေပြီးဝယ်တာခံရတယ်ကုမ္ပဏီရုံးမှာပစ္စည်းထုတ်တဲ့ကောင်တွေကလည်းအဆင်မပြေတဲ့လူတွေဆိုရင်မကောင်းတဲ့ပေါက်တူးခေါ်ပြအညံ့တွေပေးတယ်သူတို့ညပတ်တဲ့အခါလဲကိုခံရတယ်သူတို့မကျေနပ်တဲ့သူတွေဆိုရင်ပေါက်တူးခေါ်ပြတွေပျက်စီးတယ်ဆိုပြီးအယောတောင်းတယ်မိုင်းမှာအယားယားအရှုံးတွေကြီးပါပဲလို့ပြောတယ်ကြာညိုကမဝိုင်းကိုကြည့်ပြီးအရာရာအရှုံးဆိုရင်အတော်ကဘာလို့မိုင်းမလောက်တာလဲလို့မေးတယ်။မဝိုင်းကရှိပြီးတော့ငါအလောက်ကအရှုံးမရှိဘူးလေ။သူတို့ပေးတဲ့ပတ်စံကိုယူပြီးချက်ပြုတ်ပေးရတာတခါတလေအမျက်တောင်ထွက်သေးတယ်။မိုင်းမအမျက်ထွက်တာဆိုလို့မိုင်းသခင်ကြီးပြီးရင်ငါပဲလို့ဆိုလိုက်တော့ကြာညိုကရှီမောလိုက်မိတယ်။မဝိုင်းကဆက်ပြောတယ်။ငါဒီဟိုလာတဲ့မိုင်းလောက်သားတွေနဲ့ရှိဝဲချက်မတူဘူး။သူတို့ကခန့်ညံ့ညံ့လူတွေအပြင်းမစီးပွားမရှာတတ်လို့မိုင်းမှာပတ်စံရမယ်ဆိုပြီးလာရှာကြတာငါကသူတို့လိုနော်လဘိန်တော့မဟုတ်ဘူးမိုင်းမှာရှာတဲ့ပတ်စံတော့ကတော့အပြင်းမအေးအေးဆေးဆေးရှာလို့ရတယ်ငါမိုင်းကိုလာတာစွန်စားခြင်းကိုလိုချင်လို့ဟဲ့လို့ပြောတော့ကြာညိုကမျက်မှောင်ချုပ်ပြီးမိုင်းမှာတန်ကြောတကြောတွေ့ရင်ချမ်းသာမသွားနိုင်ဘူးလားလို့မေးလိုက်တယ်မဝိုင်းကခေါင်းခါရမ်းလိုက်ပြီးတန်ကြောတွေ့ဖို့မလွယ်ပါဘူးလူတစ်တောင်းမှတယောက်မတွေ့နိုင်ဘူးမိုင်းလောက်သားတွေကဝင်းဝေးကောင်းနေဆိုပေမဲ့မိုင်းမှာပြန်သုံးပြက်လို့ကုံတာပါပဲတကယ်တော့မိုင်းဆိုတာစိတ်ကူးရင်ကဘာကြီးပါမိုင်းမဝင်ဝင်ကောင်းတာမှန်ပေမယ့်ပြန်သုံးပြက်လို့ကုံတာများတယ်ရင်းနှီးမြုပ်နှံမဲ့နေရာလည်းမရှိဘူးလို့ပြောလိုက်တယ်ကြာညိုဟာညကိုရောက်တော့အဲ့လိုမပြောနိုင်မဲနှစ်ဖူးပေါ်လက်တဲ့စဉ်းစားရင်ဘဝရှိရေးကိုတွေးတောနေမိတယ်သူမရဲ့ဘဝရှိရေးအတွက်ဘာတစ်ခုမှရည်ရည်ရရမရှိသေးဘူးကြာညိုဟာမိုင်းတွင်းကိုရောက်ပြီးမဝိုင်းနဲ့အတူမိဖို့ချောင်းထဲမှာပဲကုညီလောက်ကင်ပေးရတယ်စားတော့ခန်းထဲကိုမဝင်ရသေးဘူးတလနီးပါကြာတော့မှမဝိုင်းကသူမကိုခေါ်ပြီးစားတော့ခန်းကိုနင်းဒီနေရစထွက်ရမယ်အစားအသောက်ဘန်းတွေကိုဇပွဲပေါ်ကိုထုတ်ပေးရမယ်ဒီမှာမိမချောမိမလာတွေရှားတယ်နင့်ကိုမျက်စိကြမယ်တတိထားပါလို့ပြောတယ်ကြာညူအစားအသောက်ဘန်းတွေကိုဇပွဲပေါ်တပန်းပြီးတပန်းတင်းနေတော့လုံချုံရစ်တက်သားတွေနေလင်စားစားဖို့တယောက်ပြီးတယောက်ရောက်လာပြီးချောမောလှပါလိကြာညူကိုမျက်လုံးကျွတ်မတက်ကြည့်ကြတယ်ပုတ်ကြည့်ဆိုတဲ့တက်သားကလှလိုက်တယ်မတီလေးပါလားလို့မကြတဲ့ကြနောက်ပြောင်ရတဲ့ကြာညိုဟာဘဝရည်မှန်ချက်ကြီးသူဖြစ်လို့လုံချုံရစ်တက်သားတွေစကားကိုလည်းနားထဲမဝင်ဘူးမိဘခန်းနဲ့ရောက်တော့မဝိုင်းက
ထမနေ့မှာရင်နင့်ကိုမျက်စိကြားတဲ့ကောင်တွေပေါ်နေပြီးအဆိုးဆုံးကပုတ်ကြီးဆိုတဲ့ကောင်ပဲဒီကောင်ကအင်မတန်မိမပွေတယ်သူ့လိုကောင်ကိုလက်ခံပြီးဒူးနေမြည်ရေတောက်ရမယ်လို့ပြောလိုက်တယ်ကြာညိုကရှိမောပြီးလောကကြီးအကြောင်းကျမသိကျင်တာတွေအများကြီးရှိသေးတယ်လင်းယူဖို့လဲစိတ်မဝင်စားဘူးလို့ပြောလိုက်တယ်ဒီလိုနဲ့ရက်တွေကြာလာတော့ပုတ်ကြီးဆိုတဲ့တက်သားဟာကြာညိုကိုနေ့စဉ်ရီးသေးသေးလုံနေတာကမကြေနပ်တော့ပဲမင်းကိုမိဖို့ကြောင့်မှမြင်ရတာပင်မလိုက်တာကကို့ကိုလက်ထပ်ပြီးအေးအေးဆေးဆေးနေပါလားလို့ဆိုလိုက်တော့ကြာညိုကပုတ်ကြီးကိုတစ်ချက်ဆောင်းနေကြည့်ပြီးစကားမတုံ့ပြန်ပဲကြောခိုင်းထွက်ခဲ့တယ်။ပုတ်ကြီးကကြာညိုလက်ကိုဖမ်းဆွဲပြီးဘလို့လဲကြာညိုကိုပြောတာကြားရဲ့လားလို့မေးမြန်းလိုက်တော့ကြာညိုကစိတ်ကိုအတက်နိုင်ဆုံးထိမ့်ပြီးကျမလက်ကိုလွတ်ပါလို့လေးသာမာမာနဲ့ပြောလိုက်တယ်။ပုတ်ကြီးကကြာညိုစကားကိုနားမဝင်ပဲကိုမေးတာဖြေအောင်လို့ဆိုလိုက်တယ်။ကြာညိုကပုတ်ကြီးကိုအန်ကျိတ်ကြည့်ပြီးကျမဘယ်ယောက်ျားဟိုမှာစိတ်မဝင်စားဘူး။လက်ကိုလွတ်ပါလို့တောင်းဆိုလိုက်တယ်။ပုတ်ကြီးကကြာညိုလက်ကိုမလွတ်ဘဲနဲ့မထီလေးစားကြည့်ပြီးမင်းကိုကိုတော့စိတ်ဝင်စားမှာပါ။ကိုကမိုင်းမဩဇာသိရှိတယ်လို့ဆိုလိုက်တယ်။ကြာညိုကပုတ်ကြီးကိုစကားအပေါ်မပြောတော့ဘူး။ဒါကြောင့်ပုတ်ကြီးပေါင်ချောင်းကိုဒူးနဲ့စောင့်တိုက်လိုက်တော့ပုတ်ကြီးအင်ကနေအော်ပြီးကျမ်းပေါ်မှာခွေလဲပြီးကျန်ရစ်ခဲ့တယ်။ကြာညိုမိဖို့ကြောင့်လည်းရောက်တော့မဝိုင်းကသဘောချဟန်နေရီမောပြီးညီမဆိုးဘူး။တတိကောင်းသားပဲလို့ချီးမွမ်းလိုက်တယ်။ကြာညိုကတပ်ပြင်းချပြီးကဘာလောကကြီးကိုတောင်းရင်ဆိုင်မှုဆုံးဖြတ်ပေးပြီပဲ။ပုတ်ကြီးလို့ကောင်းကိုဘာကယူဆိုင်ရမှာလဲ။နောက်ပြီးတော့အန်ဒီရယ်နဲ့ကြုံရင်ရင်ဆိုင်မှုကျမမှနီလန်းကောင်းရှိတယ်။ဘာကူမှတွေ့ဝေမနေနဲ့ရန်သူကိုလက်ဦးမှုရအောင်ယူလိုက်ပါတဲ့။ဒါကျမရဲ့လက်သုံးဆောင်ပုတ်ပဲလို့ပြောရင်တခါကဘူတာမှာဆုံးခဲ့ဖို့တိန်။မိမကြမ်းကြီးဒေါ်ပေါ်မျက်နှာကိုမြင်လိုက်တယ်။မဝိုင်းတပ်ပြင်းချပြီးပုတ်ကြီးရဲ့ရံကိုတော့ဒီနေရာစပြီးခရူးဆိုင်ရမယ်လို့တတိပီးလိုက်တယ်။ကြာညိုပုတ်ကြီးကိုရိုက်နှက်ပြီးတဲ့နောက်မဝိုင်းကကြာညိုကိုအပြင်းမထွက်ခိုင်းတော့ဘူး။ကြာညိုရာထူးကြပြီးမိဖို့ဆောင်ပြန်ရောက်သွားတယ်။ပုတ်ကြီးကကြာညိုကိုမမြင်ရတဲ့အတွက်မဝိုင်းကိုရံညိုရန်စားထားခဲ့တယ်။တနေ့မဝိုင်းကျော်တဲ့ကြာဆန်ကျော်ကိုမီးစမ်းကြည့်ပြီးကြာဆန်ကျော်ကိုဘလို့အရသာမရှိအောင်ကြော့ထားတာလေ။ပေါ့ရှော့နေတာပဲလို့အပြစ်တင်လိုက်တော့မဝိုင်းကရံညိုရန်စားကိုရိတ်စားမိလိုက်တယ်။ဒါကြောင့်စားဖို့ကိုကင်ပြီးအခန်းမြင်ထွက်သွားရင်ပေါ့နေရင်ဟော်ဒီမှာစားဘူးလို့ဇပွဲပေါ်ကိုတင်ပေးလိုက်တယ်။ပုတ်ကြီးကမဝိုင်းကိုပြဿနာရှာကျင်နေသူဆိုတော့မရဘူးကျုပ်စားဖို့နောက်တစ်ချိန်ပြန်ကြော်ပေးရမယ်လို့တောင်းဆိုလိုက်တယ်။မဝိုင်းဟာပုတ်ကြီးကိုစကားအပေါ်မပြောတော့ပဲကြော်ခိုင်းထွက်ခွာလာခဲ့တယ်။ပုတ်ကြီးကမဝိုင်းနောက်ကျော်ဦးမကြည်မနှက်ကြည့်ပြီးတော့ဒီမှာခမားကြီးကြော်မလားမကြော်ဘူးလားလို့အော်ဟစ်မေးမြန်းလိုက်တယ်။မဝိုင်းကငေးဆောင်ကြည့်ပြီးမကြော်ဘူးမကြည်နိုင်ရင်နင့်ပထွေးတခင်ကြီးကိုသွားထိုင်လိုက်လို့ပြောလိုက်တော့ပုတ်ကြီးကဒေါသတကြီးရေရိုပြီးကြံရစ်ခဲ့တယ်။ကြာညိုကနောက်ပိုင်းမှာမိဖို့ကြောင့်တည်းမှာပဲအနေများခဲ့တယ်။အာလူချက်သွန်ခေါ၊ငရုတ်တီထောင်းစတဲ့မိဖို့ကြောင့်တွေနဲ့ပဲနှပန်းလုံးငင်းရတယ်။တနေ့တော့ကြာညိုဟာအပြင်ဘက်မှာရွက်ကြွေတွေစုပုံနေလို့အမိုက်လင်းနေတော့မမျော်လင့်မဲ့ပုတ်ကြီးရောက်လာတယ်။ကြာညိုကပုတ်ကြီးကိုထွက်သွားစမ်းလို့မောင်းထုတ်နေတော့ခြုံနဲ့ဆွဲသွင်းတာခံလိုက်ရတယ်။ကြာညိုကအလေးအငိုင်းမို့ခံလိုက်ရပါမယ်။တတိကြီးသူပြီးပြီလက်ထရတပြက်စီယိုနဲ့နောက်ပြန်ဆောင်ထိုးလိုက်တော့ပုတ်ကြီးမျက်နာကိုထိပြီးတော့ပုတ်ကြီးငေးသံပါအောင်အော်ဟစ်လိုက်တယ်။ကြာညိုကဒလောင်းနဲ့မရက်ဖဲတပြက်စီယိုနဲ့ပုတ်ကြီးပေါင်ချောင်းကိုတအားဆောင်ထိုးလိုက်တော့ပုတ်ကြီးမြေပေါ်ပြိုလဲကျသွားတယ်။ကြာညိုကနေရာကတချိုးနဲ့ထွက်ပြေးလာခဲ့တယ်။ယောက်ျားတစ်ယောက်ကိုတိုက်ခိုက်နိုင်တဲ့အတွက်လက်ဦးစီယံဒေါ်ဘောကိုကျေးဇူးတင်နေမိတယ်။ကြာညိုကပုတ်ကြီးရဲ့ရှုံးမှမှုကိုမဝိုင်းသိအောင်ပြောပြလိုက်တော့မဝိုင်းကဒေါသတကြီးတောက်ခေါက်ပြီးမယိုင်းနဲ့ကောင်ဒီကောင်မယိုင်းနေရရင်တော့ညို့ဒီမှာဆက်ထားလို့မရတော့ဘူးနေငါမိတ်ဆွေဥတိတ်ကွန်စီမှာသွားနေရမယ်လို့ဆိုလိုက်တော့ကြာညိုကခေါင်းခါရံပြီးအိုးပုတ်ကြီးကိုကျမဂယုမဆိုင်ဘူးဒီမှာပဲဆက်နေမယ်လို့ညင်းဆန်နေမဝိုင်းကပုတ်ကြီးကိုငါလည်းဂယုမဆိုင်ပါဘူးဒီကောင်ကိုအချိန်မရွေးကန်ထုတ်နိုင်တဲ့နီလန်းတွေငါမှရှိတယ်နင့်ကဥတိတ်ကွန်စီကိုပို့ချင်တာကလူလောကထဲဝင်ဖို့သူစီကပညာတွေသင်ယူစီခြင်းလို့ပဲနေ့အတွက်အကျိုးရှိမဲ့ကိစ္စလို့ဆိုလိုက်တော့ကြာညိုကမငင်းဆန်နိုင်တော့ဘူး။ကြာညိုကမဝိုင်းကိုစိုးရင်ဟန်နဲ့ကြည့်ပြီးပုတ်ကြီးကအတော်ကိုရံညိုဖွဲ့နေအောင်မင်တော်လို့ဆိုလိုက်တော့မဝိုင်းကလက်ကပြပြီးတုတ်ကြီးလိုကောင်မျိုးကငါစရင်ထဲမှာမရှိဘူး။ဒီကောင်မိုင်းမှာနေဝင်ရင်ရောက်ပါပြီ။ဒီကောင်ရဲ့မိမပွေရှုပ်ပုံတွေနဲ့မိုင်းခွင်းကိုဖြန်ချပုံတွေကိုမိုင်းသခင်ကြီးစီကိုစာပို့လိုက်ရင်ဒီကောင်ရဲ့ပိုင်းအတွင်မိုင်းကပြင်းရတော့မှတေးကြတယ်။ဒါကြောင့်ကိုမသာဦးတိတ်ကွန်စီမှာသွားနေပြီးတော့တက်တဲ့တက်အပ်တဲ့ပညာတွေသင်ယူပါလို့မှာကြားလိုက်တယ်။ဒီလိုနဲ့မဝိုင်းဟာကြာညိုကိုဥတိတ်ကနေထိုင်ရာတက်လုံးအိမ်ကိုခေါ်သွားတယ်။
ဝတ်တိတ်ခွန်ရဲ့နေအိမ်ကတောင်ကုန်းလေးအပေါ်မှာတိဆောက်ထားတဲ့တစ်လုံးအိမ်လေးဖြစ်တဲ့မဝိုင်းကကြာညိုပခုံးကိုပုတ်ပြီးမိုင်းနှင်းကိုရောက်ခါစားနေကတောင်ကုန်းဘောကတစ်လုံးအိမ်လေးကနေချင်းစရာလေးတော့လို့နင်ပြောခဲ့တာမှတ်မိလားအဲ့ဒီတော့ကမပူနဲ့တနည်းတစ်လုံးအိမ်လေးကိုနင်ရောက်ချင်ရောက်မှလို့ငါပြောခဲ့တာမှတ်မိလားအဲ့ဒီကလေးကနင်းကိုဥတိတ်ခွန်စီပုတ်ဖို့ငါရည်ရွယ်ခဲ့တယ်လို့ဆိုတော့ကြာညိုကမဝိုင်းကိုအံ့ဩဟန်နဲ့ကြည့်မိတယ်တောင်ကုန်းလေးအပေါ်ကိုရောက်တော့တက်လုံးအိမ်ရှိကကုတ်ပြက်လေးပေါ်မှာစေးတံတစ်ချောင်းနဲ့မိမ့်မိန်ကြီးထိုင်းနေတဲ့တရုတ်အဖိုးကိုတယောက်ကမြင်ရတယ်တရုတ်အဖိုးကမဝိုင်းကိုကြည့်ပြီးဘလို့လဲမဝိုင်းမကောင်းကြောင်းပို့ဆိုတဲ့စကားပဲရှိတယ်တိတ်ကွန်စီကိုပို့ဆိုတဲ့စကားမရှိပါဘူးလို့ဆိုလိုက်တော့မဝိုင်းကသဘောကျဟန်နဲ့ရီမောလိုက်ပြီးဦးတိတ်ခွန်ကမျက်စိနာကြည့်ပါလို့ချီးမောလိုက်ပြီးကြာညိုရဲ့ပခုံးကိုဖတ်ရင်ကဘာမကြီးပေါ်မှာနေပြီးကဘာမကြီးကိုကျေးဇူးဆက်ရမှာတို့အားလုံးရဲ့တာဝန်ပဲဒါကြောင့်သူကိုလက်ခံစရာအကြောင်းမရှိဘူးသူကိုလက်ခံရခြင်းကကဘာမကြီးကိုကျေးဇူးဆက်ခြင်းတမျိုးပါပဲလို့ဆိုလိုက်တော့မဝိုင်းကရှီမောပြီးဦးတိတ်ကွန်စီကိုရောက်ရင်ဒသနာတွေကြားရပြီလို့ဆိုလိုက်တော့ဦးတိတ်ကွန်ကရှီမောပြီးလောကတစ်ခုလုံးဒသနာတွေနဲ့ပြည့်နေတာကွာလူတွေကမယူတတ်လို့ဒသနာကိုအထူးအဆန်းလုံးနေတာလို့ပြောလိုက်တယ်။ဂျာညိုဟာဒီအချိန်ကစပြီးဦးတိတ်ကွန်ရဲ့တောင်ကုန်းပေါ်ကအင်္ဂလိပ်မှာပြောင်းရွှေ့ပြီးတော့နေရတယ်ဥတိတ်ကွန်ဟာမိုင်းမှာအပေါင်ခံတဲ့အလုပ်ကိုလောက်ကင်လိုအပေါင်ပစ္စည်းတွေကိုကြာညိုကမှတ်သားပေးရတယ်။ဥတိတ်ကွန်ဟာအပေါင်ဆိုင်ဖွင့်ထားပေမဲ့အမျက်ကြီးစားခေါင်းမောင်ဖြတ်သူမဟုတ်ဘူး။အပေါင်ဆိုင်လေးရဲ့တိုးကိုတစ်ချက်သာကောက်တယ်။ဥတိတ်ကွန်နဲ့လုပ်ငန်းသူအပေါင်ဆိုင်တွေက၅ချက်၆ချက်အထိအတိုးတွေလည်းယူကြတယ်။ကြာညိုကဥတိတ်ကွန်ဝင်ဝတိုးစီဖို့အတိုးပမာဏတိုးမီကောက်ခံမှုအကြံပြုလိုက်တော့ဥတိတ်ကွန်ကရီမောပြီးငါအလုပ်လုပ်နေတာပတ်စံအတွက်မှမဟုတ်တာ။ကဘာမြေပေါ်မှာငါရှိနေကြောင်သိစီခြင်းလို့အလုလုတာကကဘာမြေပေါ်မှာနေထိုင်တဲ့သူဟာကဘာမြေရဲ့ကျေးဇူးကိုသိတတ်ရမယ်လူအများစုဟာပတ်စံရှာဖို့အသက်ရှင်နေကြတယ်ပိုက်ဆံအတွက်ပဲတသက်လုံးကြိုးစားယုံကံခဲ့တယ်ရတော့ရခဲ့လာတဲ့လူဘဝမှာအတိတ်ပဲရှိတဲ့အလုတွေကိုမလုံနိုင်ခဲ့ဘူးလို့ဆိုလိုက်တော့ကြာညိုကလူရဲလို့ဖြစ်လာရင်အသက်ရှင်ဖို့ကြိုးစားယုံကံရတာပဲမဟုတ်လားလို့ဆိုလိုက်တယ်ဦးတိတ်ခွန်ကတော့လောကမှာစားဖို့တောက်ဖို့ပဲအလုလုတဲ့သူကလူသားမန်တွေပဲကွာသူတို့ကမွေးကလေးကပညာသင်စီးပွားရှာအိမ်အောင်ပြုတ်ပြီးကလေးတွေမွေးကြတဲ့ကလေးတွေကြီးလာတော့လည်းပြုစုပြိုးထောင်ပြီးအချိန်တွေကုန်နေတေဂာနီကြမှာဖျားသွားကြောင်းတက်ပြီးအလူအတန်းလေးလှုပ်ဆရာတော်တွေရဲ့တရားတော်တွေကိုနာဒီလိုနဲ့နေဗန်စိတ်ကူးတွေကြီးတထက်ကြီးလာပြီးတေကြတာလည်းများပါတယ်လို့ဆိုလိုက်တော့ဂျာညိုဟာဥတိတ်ခွန်စကားကြောင့်တစုံတရာကိုလေးလေးနက်နက်စဉ်းစားပြီးတွေးဝေသွားတယ်ဥတိတ်ခွန်ကဆက်ပြီးလောကမှာအဓိပ္ပာယ်ရှိတဲ့အလုပ်ကိုလုပ်ချင်ကိုလှုပ်တဲ့အလုပ်ကိုစေတနာထားပြီးတော့လုပ်ကြရတယ်။ကိုအတာအထွက်ပဲအလုပ်လုပ်တဲ့သူဟာအတိတ်ပဲရှိတဲ့အလုပ်ကိုမလုပ်နိုင်ဘူး။လမ်းဘေးမှာဖက်နှက်ချုပ်ဆိုင်လေးဖွင့်ထားအောင်ကိုရဲ့ဆိုင်မာလာတဲ့ဖောက်တဲ့တွေကိုအကောင်းဆုံးချုပ်ပေးမယ်ဆိုတဲ့စေတနာမျိုးနဲ့ချုပ်ပေးရမယ်။ငါဆိုင်လာတဲ့သူတွေကိုဖက်နှက်ချုပ်ခများများတောင်းမယ်။ဖက်နှက်များများပြန်ပြက်ရင်ငါအထွက်အလုပ်ထပ်ရမယ်ဆိုတဲ့အောက်တန်းကြတဲ့စိတ်မျိုးမထားရဘူး။ကဘာပေါ်မှာရှိတဲ့သူတိုင်းကို့အလုပ်ကိုလေးစားစေခြင်းနဲ့ဒီလိုစိတ်မျိုးနဲ့အလုပ်လုပ်တဲ့သူဟာအတိတ်ပဲရှိတဲ့အလုပ်ကိုလုပ်ကင်သူပဲလို့ပြောပြတယ်။ကြာညိုဟာဦးတိတ်ခွန်စကားကိုနားထောင်ပြီးတော့ရင်ထဲမှာပိတ်လောင်နေတဲ့အရာတွေပွင့်အံ့သွားတယ်လို့ခံစားလိုက်ရတယ်။ဦးတိတ်ခွန်ပြောတဲ့ဒသနာတွေဟာသူမရဲ့ရင်ထဲမှာလက်ခံထားပြီးသားအရာတွေဖြစ်နေတယ်။ရင်ထဲခံယူချက်တွေကိုလက်ခံရတဲ့တတ္တိမရှိလို့သာဖွင့်အံ့မထွက်တာဖြစ်တယ်။အခုတော့ဦးတိတ်ခွန်ကြောင့်လက်ခံရတဲ့တတ္တိတွေရှိသွားပြီးအရာရာကိုရင်ဆိုင်ဝင်တဲ့ကြာညိုဖြစ်သွားပြီ။ကြာညိုရင်ထဲမှာပြီးပြည့်စုံတယ်လို့ခံစားလိုက်ရတယ်။နောက်တနေ့မှာဦးထိတ်ခွန်ရဲ့အပေါင်ဆိုင်ကိုမိုင်းတို့မိုက်စိန်ကြီးတို့လူစုရောက်လာတယ်။ဦးထိတ်ခွန်ကရင်းနှွေးချမ်းတောင်းနေရကငါစီမလူမိုက်ပစ္စည်းကိုအပေါင်မခံဘူးနော်လို့တတိပေးတဲ့အနေနဲ့ပြောလိုက်တယ်။စိန်ကြီးကမိုင်းနှွေးကိုရောက်လာတဲ့လူမိုက်အစ်စ်တစ်ယောက်ဖြစ်တယ်။မိုင်းကလူမိုက်တွေကဦးထိတ်ခွန်အကြောင်းသိလို့အံမတူရဲပေမဲ့စိန်ကြီးကတယောက်အဖိုးကြီးတစ်ယောက်ကိုဗာမှုစရာလူတလေးဆိုတဲ့အတွေ့နဲ့စိန်ကိုရောက်လာတာဖြစ်တယ်။ဦးတိတ်ကွန်ကစိန်ကြီးကိုမထီလေးစားကြည့်ပြီးမင်းကြည့်ရတာငါ့ကိုပညာဆန်းညင်မုံရတယ်။အဲ့ဒီလိုပြောလိုက်တော့စိန်ကြီးကကောင်းညင်ပြီးအဟုတ်ပဲဗျ။ခမည်းလိုတင်းငိုင်းကုန်ခြေတစ်ဖက်လှမ်းနေတဲ့အဖိုးကြီးတစ်ယောက်ကိုကောင်းနဲ့ထည့်ထားတာအထိပ္ပယ်မရှိဘူးလို့ထင်နေလို့လေပြောတယ်။ကြာညိုဟာဦးတိတ်ကွန်ကိုဒုက္ခပေးမဲ့လူမိုက်ကိုကြည့်ပြီးတော့ရှင်ဆိုင်နိုင်မှုအိမ်ထဲကဒုတ်ကြီးတစ်ချောင်းကိုမျက်လုံးရောက်သွားတယ်။ဦးတိတ်ကွန်ကကြာညိုကြည့်ကိုနားနေဟန်နဲ့ပခုံးကိုပုတ်လိုက်ပြီးကောင်းမလေးနေနဲ့မဆိုင်ဘူးအေးအေးဆေးဆေးနေစမ်းလို့လည်းတားဆီးလိုက်တယ်။ကြာညိုကလေးတန်းတေရိုးနဲ့ဦးတိတ်ခွန်ဖြည့်ရလာလို့မီးလိုက်တယ်။ဦးတိတ်ခွန်ကရီမောလိုက်ပြီး
ngaga, tabo tiyane tatare piyao nide, tajau ngagu, tabao wa tiyajiya amyesang shawte lu piyopi, lumai dwi jare o tu wintware, lumai say niya utai kwenye, shienwa gu sang tong naite, utai kwa ha kugu, shienwe shang ting naipi, lumai ya nyutati o chene nincha laito, nyutia miwo gu kwe kao cha taare, diro ma, utai kwa ha say niye lako lingchu laito, say jiya na jien lo lu, ngetan pa on o hi laite, utai kwa ha say niyo, mati leza chibi, menu lumai pao sa limo, tita karo chana pilai melo sobi, chonao taya ga piyan lo pilai to, say niya utai kwa ngu, amatu yerowe, tao mo akamagadan piyan simpi toare, cha nyo ha utai kwa ye taikai pongu, alon tabo cha toare, ta cha utai kwa ye taikai ye piyanya gu, mi miyan laite, lumai tui gu taikai taare kong laita utai kwa, era pa piyanya lu kodale ngin lu mi miyan laito, utai kwa nga, ayye tain lu kore, ngaru yu ya tain po kwe lu piyoro, Chanyoga Utaikwanye Pinyago, Tinja Chene Ajang Puzaro, Utaikwan Tapien Chapi, Dipinyao Tachinye Pema Kanayame Lo Sobi, Tujinsinye Kake Nane Pongu Pio Piare, Chanyoga Palau Kake Nane Pasi, Maya Yaong Tinyu Melo Song Piapi, Mimiame Kake Pasi, Sui Long La Variyane, Tinyu Melo Gati Pilaite, Utaikwanga Shimo Laipi, Tempe Vame, Nengo Tempe Me Pinyare Ma, Kukan Pinyare Pabi Dalu Pio Piare, Chanyoa ayye tain tinya me suro, alon piyo shun toare. Deya chenga saabi, chanyoa utaikwanye sima ni taimpi, utaikwan siya lupawaye, neni taini dwego tinyu keyaare. Utaikwanha tabawa loka yu, asyensong alinsong miyantatu piyate etra, utaikwanye tinja mutriha, apuwa loo mashi kwa ti tiyani rao tuyaare. Tane utaikwanga, tangombo ma taini, ayya alonha, tabawa mige niya senta laare, tabawa mige niyo sanjelo longa mayao, Sanjian yin le cha shong mu ne yin san ya ma ve lo pyo ro. Cha nyu wa kao ka yin bi. Taim ma shen mu utai kwan lo su lai to. Utai kwan ga. Nin ti ya on yu shen zon. Upa ma ri ne pyo ya yin. Apu ne ama. Alin ne ama. Apu ne a e tui lo. Sanjian ba tiya rigo na le de su yin. Taba wa mi ki nye a chi ka. Taba tiya rigo na le ta bi da pya le me lo pyo lai te. Yau cha ne mi ma. Kwa cha cha ko chi yin. Cha taba wa ga ama ta. Ka kwe te ton lan de tai kai te. Ma daba wa ka apyota, tain ting song shao ti, su zao ni, a ma da ni apyota ka, san jian ba di ja we, di da na ku go bong san lu le me ya u, di ni ke ma, tai ban pi nya du da la lu, cha daba wa ri piao song bi, ma daba wa ri a sa to wing yao la di, yao cha ri a a me ma la ya ro bu, xin san tai bui ri ma tai ya ro bu, ma daba wa nu nya tai mui mu ma le, cha daba wa ma jo mu ri a sa to la di, me ma ri a ma nu nya no bu, lo ngang kuen ri ma, Xiao jari ne ye mao tan la jari, chua ta miao miao taong li tiin la jari. Ta a ta ba wa lo ka yu san jian ne etra, lu bang lo ka yu piya si mu yi a sa vay kwe. Lu bang lo ka ba lu piya si ma le su ro, Xiao jari ne mei ma ri ye, a lu a song a to a tay san ta gu. Ma ya li etra a lu ma piya mu ri sa tiin la me. Nao do te pi pi ne, mei ma te yao ye san ta ha, Xiao jari yao te ne ma tiin ti nai no. Xiao jari ye san ta ma le, mei ma ri po mu lu a la me, jani ma. Sanjian mu ri po miya piya la me, pao piya mu ri zang ma pui gao ang piya la le me, lin kwa miya kwa, a mu ri po miya la me. Da ha, taba wa te yago sanjian lu be, taba wa te yago sanjian lu, siya di u du dui pao piya na ro lu a miya ti cha ri, lu say dui pao piya na go, ti te lu ma shi u kwa, po zao po gao ne lu piyo ri. Cha nyo a u te guan sa ka gu, da zing zing dui pi, na li taba pao la ta lu si ri. Di lu ne cha nyo ha, u te guan si ma a dui a ko ta ta na, A miyo miyo ting yu bi, to pi pi yin cha la li. U tai guan si ga a yi tang gu le, to pi pi ni ting yu ke le. A yi tang ting yu bi, tan ni lao cha ro cha niu ha. Gu gan pi niya bai ma a miya ji tu ta thwa ri. Mi mi go mi mi le, yong ji mu ri po ya la li. Tan ni ro cha niu ha. U tai guan si kai ni etwa, main duin para si sa nga, si miya tui thwa yu le. A yi san si ga pia shao thwa li, cha niu yi nao bai ngu ji bi. Lu mai po ti ga, a pao sa nga mati li kwa. Take mede, ngaro tugu saache nebi lu su lai to, dabe ni yao ka, saache yin saara po siya ye, hihi su bi, cha nyu ye anna gu, miyao pen pide, lu mai bu te ya a yashi ne, dabe ri miyao pide ao na yong toare, cha nyu toare la nga lu piya te, a chi ane pi yin mati li ne, na pa ti lu ya re lu dui mi de, tu ma le mei ma ri, ne ta sui la ne ka ma sa yin a sang wan yang nui, si ta re su ro, mati li sui ma nai de lu dui mi de, da chong cha nyu anna gu lai ke de, Bodea utai kwa yi aswa ngu, cha bu na wa shi bhe me, kotri ma chou na me yong ji u,
အသက်60ကျော်ဖိုးကြီးတယောက်ဘာမြအစွမ်းရှိမှလည်းတွေးမိတယ်။သူတို့ဟာတော်လန်လေးအဆက်မှာဂျာညို့ကိုမိလာတယ်။ဘိုးတရားဂျာညို့ရဲ့ရှေ့ကကြော့တက်ပြီးနေပေါင်းဦးကွာလို့တားဆီးလိုက်တယ်။ဂျာညို့ကအနောက်ရှက်တော့ကျုံမီဆိုတာနားလေပြီးရှေ့ဆက်လျှောက်ဖို့ကြိုးစားတယ်။ဒါပေမဲ့သူမရဲ့ရှေ့ကဘိုးတရားပိတ်ထားတယ်။ဘိုးတရားတကောလုံးတက်တူးတွေထိုးထားလို့ယွန်းစရာသိကောင်းပြီးအောက်တန်းကြတဲ့အမှုအရာမျိုးပေါ်လွင်နေတယ်။ကျညိုဟာဘိုးတီကိုရွှန်ရှာလုံးလို့လမ်းဖယ်ပေးစမ်းလို့អော်လိုက်တယ်။ဘိုးတီကနားမဝင်ပဲကျညိုရဲ့မို့မောက်တော်ရင်ကိုတည့်ရီတများများနဲ့ကြည့်နေတယ်။ကျညိုကနောက်တစ်ချိန်ထပ်ပြောချိန်မှာဘိုးတီကစွင့်ကားတဲ့တင်သားတွေကိုအကြည့်ရောက်တယ်။ဘိုးတီကရင်ခုန်လုံးမြန်လာလို့မေတ္တာစကားပြောဖို့စိတ်မကူးတော့ဘူး။ရှေ့တိုးပြီးကျညိုကိုဖတ်ဖို့ကြိုးစားလိုက်တယ်။ကျညိုကတိတ်ဆောင်ပြီးဘိုးတီရဲ့ပေါင်ညားကိုခြေနဲ့စောင့်ကန်လိုက်တော့ဘိုးတီအော်ပြီးမြေပေါ်ကိုခွေကျသွားတယ်။စပီအနီးကချုံတော်မှုစ조사သူကိုတတောင်နဲ့တွတ်ပြီးကြံတယောက်ကိုတိုက်ခိုက်ဖို့အသင့်ပြင်လိုက်တယ်။ဘိုးတရေတပည့်နှစ်ယောက်ဟာမြေပေါ်မှာလူးလိမ့်နေတဲ့ဘိုးတရေကိုကြည့်ပြီးမစွန်စားရတော့ဘူး။မာယာသွားမဲလမ်းကဖယ်ပေးလိုက်တယ်။မာယာကမိမသားတမ်းမဲတောက်တစ်ချက်ခောက်ပြီးတော့တဏယူးတွေတိတ်သွားမဲဘာအောင်မေလဲလို့ကြုံသွားပြီးတော့ထွက်လာခဲ့တယ်။မာယာဟာအားနည်းသူမိမသားတယောက်ကယောက်ျား၃ယောက်ကိုရှင်ပြိုင်နိုင်လို့ဥတိတ်ဝံတင်ပေးတဲ့အရေးတိုင်ကိုပို့အထင်ကြီးသွားတယ်။တောင်ပေါ်ကိုရောက်တော့ကြာညိုကလူရန်ကသုံးယောက်အကြောင်းကိုဥတိတ်ခွန်ကိုပြောပြတယ်။ဥတိတ်ခွန်ကတက်ပြင်းချပြီးတော့ချော်မော်လှပကြီးရဲ့အန်တရီတွေကြာညိုမပေါ့နဲ့လို့တီးတိုးပြောတယ်။ဒီတိုက်ပွဲကြောင့်ကြာညိုဟာရန်သူနဲ့ရှင်ပြိုင်မှုကိုကုတ်ကိုယုံကြည်မှုပိုရှိခဲ့တယ်။သူ့မှာအစွမ်းကောင်းကောင်းရှိနေပြီ။တနေ့တော့ကြာညိုဟာမိမသားတဘာဝမှုတောဆက်ကိုသွားပြီးတစ်ခွပန်းတွေကိုခူးဆွဖို့ကြိုးစားတယ်။တစ်ခွပန်းတွေဖူးပွင့်ရန်တောဆက်ကိုတဖြည်းဖြည်းရှောက်လာခဲ့တယ်။တဏီယာကိုရောက်တော့ခြုံရင်းကြားထဲမှာလှုပ်ရမ်းနေတဲ့ထင်လို့တောကောင်ထင်ပြီးတတိထားကြည့်တယ်။ပြီးတော့တတိကြီးကြီးထားပြီးခြုံအဆက်ကိုကတ်သွားတော့ရှင်ဝါမှာတွေးထွက်ဒဏ်ရာရပြီးလေးချလူဖြစ်နေတဲ့မြောက်ကလေးတစ်ကောင်ကိုမြင်ရတယ်။ဂျာညိုဟာမြောက်ကလေးကိုမြင်မြင်ချင်းတနာခေယူနာစိတ်ဖြစ်သွားပြီးခြုံနှင်းကဆွဲထုတ်လိုက်တယ်။ပြီးတော့မိုင်းကိုပြန်လာပြီးစေးစီယာဥဖြူစီမှာသွားပြတယ်။စေးစီယာကဒဏ်ရာရနေတဲ့မြောက်ကိုချီရင်နဲ့မျက်နှာရှုံ့မဲ့သွားပြီးတော့မုတ်ဆိုးတွေပြက်လိုက်တာဖြစ်မိကျောက်ကမြောက်ကိုတဲ့စေးစီယာမဟုတ်ဘူးလို့ညင်းနေ။ကြာညိုကဂယုနာစိတ်နဲ့တနာပါရီဆရာကြီးရဲ့မြောက်ကိုကုရင်လူကုတာထက်နှစ်ဆပေးပါမယ်လို့တောင်းပန်လိုက်တော့ငွေမတ်တဲ့ဆရာဖြိုးကစဉ်းစားဟန်ပြုတ်ပြီးသုံးဆပေးရင်ကုပေးမယ်လို့ပြောတယ်။ကြာညိုကတမားစိတ်မရှိတဲ့စေးစီယာကိုယွန်ရှာပေးမယ်။မြောက်ကလေးကိုဂယုနာစိတ်နဲ့အခါကျင်းငွေများစွာပေးပြီးကုသခဲ့တယ်။မြောက်လေးကတပတ်လောက်အကြာမှကျမ်းမာလာပြီးအနှင်းငယ်လှုပ်ရှားလာနိုင်တယ်။ကြာညိုမြောက်ကလေးကိုပြုစုနေတာကိုကြည့်ပြီးတော့လေဥတိတ်ခွန်ကတနေ့စေတနာအကျိုးပြန်ပေးလိုက်မယ်လို့အားပေးအားမြောက်လုပ်တယ်။မြောက်လေးကတလားလောက်ကြတော့လှုပ်ရှားသွားလာနိုင်လာတယ်။ဂျာညိုကလည်းသူ့ရဲ့ကျေးဇူးရှင်လို့ထင်မှတ်ထားပုံရတယ်။ဂျာညိုကမြောက်လေးကိုဖမ်းဆီးချုံနောက်ထားတာလေမရှိဘူး။ဒါပေမဲ့မြောက်လေးကဂျာညိုရဲ့အိမ်ကနေထွက်မသွားဘူး။ဂျာညိုရဲ့အိမ်လေးမှာပဲပျော်ရွှင်နေဟန်ရှိတယ်။ဂျာညိုကမြောက်လေးကိုဝီဝီလို့နာမည်ပေးထားတယ်။ဒါပေမဲ့မြောက်လေးဟာဂျာညိုရဲ့စီမှာ၃လလောက်နေပြီ။တော်ရဲကိုပြန်ထွက်သွားတယ်။ဂျာညိုဟာမြောက်လေးထွက်သွားတော့စိတ်မကောင်းဖြစ်ပြီးမှိုင်းတွင်နေမိတယ်။ဦးတိတ်ခွန်ကဂျာညိုပခုံးကိုပုတ်ပြီးတဘာဝတရားရဲ့အလိုအတိုင်းသာထားလိုက်ပါလို့ပြောပါရီ။ဂျာညိုဟာမြောက်လေးဝီဝီရဲ့ပြည်လွှာစောကစားဟန်တွေကိုပဲမျက်လုံးနဲ့မြင်နေမိတယ်။တော်ရဲမှာဝီဝီတကောင်အန်တရဲနဲ့ကြုံတွေ့မှာ ਉ လေစိုးရိမ်နေမိတယ်။ဂျာညိုဟာဝီဝီမရှိတဲ့အချိန်ကစပြီးတော်ရဲကိုတစ်ခွပန်းခုမထွက်တော့ဘူး။ဦးတိတ်ခွန်ရဲ့အပေါင်းဆိုင်မှာပဲကုညီလောက်ကင်ပေးနေတယ်တလားလောက်ကြာမှအပေါင်းဆိုင်မှာထိုင်ရတာညင်းဝေးလာတာနဲ့တောဆက်ကိုထွက်ခဲ့တယ်။ဦးတိတ်ခွန်ရဲ့အပေါင်းဆိုင်ဟာမိုင်းရဲ့အစွန်းကတောင်ကုန်းပေါ်မှာရှိပြီးတောင်ကုန်းအနောက်ကတောဆက်ကိုမိုင်းလုတ်သားတွေအရောက်အပေါက်နေတယ်။ဒါကြောင့်တောဆက်ဟာကြာညို့အတွက်စိတ်အပန်းဖြစ်စရာနေရာဖြစ်ခဲ့တယ်။ကြာညို့ဟာတောဆက်ကဝယုံမင်းလေးအနောက်မှာဦးတိတ်ခွန်တင်ပေးတဲ့အရေးတိုင်းကိုလေ့ကျင့်လေးရှိတယ်။တနေ့ကြာညို့ဟာတောဆက်မှာအရေးတိုင်းလေ့ကျင့်တော့ခက်လန်းလန်းမှမြောက်တကောင်ကိုတွေးလိုက်လို့ကြည့်လိုက်တာပြောက်ဆုံးသွားတဲ့မြောက်လေးဝီဝီဖြစ်နေတယ်။ကြာညိုဟာမြောက်လေးဝီဝီကိုမမျော်လင့်မဲတွေးလိုက်ရလို့ဝမ်းသာအားရခေါ်ဝေါ်လိုက်တယ်။ဒါပေမဲ့ဝီဝီဟာကြာညိုအနောက်ကိုမလာပဲတော်တဲကိုဝင်သွားတယ်။ကြာညိုဟာမြောက်လေးကိုတွေးကြံစိမ့်နေတကြောကြောခေါ်ပြီးအနောက်ကလိုက်သွားတယ်။ဝီဝီဟာကြာညိုကိုမှတ်မိရန်မရှိပေမယ့်အနောက်ကိုမကပ်ဘဲတော်တဲကိုသာထွက်ခွာသွားတယ်။ကြာညိုဟာမြောက်ငယ်ကိုတွေးကြံစောနေအနောက်ကတကောက်ကောက်လိုက်ရင်တော်နဲ့တဲကိုရောက်မှန်းမသိရောက်သွားတယ်။မြောက်လေးဝီဝီဟာကြာညိုကိုတောနဲ့တဲကိုခေါ်သွားတယ်။ကြာညိုကမြောက်လေးဝီဝီရဲ့ထူးခြားတဲ့အပြုတ်အမူကိုသိကျင်စောနဲ့အနောက်ကထက်ချက်မကွာလိုက်သွားတယ်။
မြောက်လေးအတော်နဲ့ထရစံညောင်းတစ်ခုကိုရောက်တော့ဆက်မသွားပဲရက်လိုက်တယ်စံညောင်းတစ်ဘေးမှာလှိုင်းကူကြီးတစ်လုံးရှိနေတယ်မြောက်လေးကလှိုင်းကူဘော်ကိုမြောက်သရောဝါပီပီခိုဆွဲထက်သွားတယ်စံညောင်းကလှိုင်းကူဘော်ကိုလိုက်မတက်နိုင်တော့တဲ့အတွက်ရက်လိုက်ပြီးဝီဝီပဲသွားနေတာလေမြောက်စုပ်ငါမလိုက်နိုင်တော့ဘူးလို့အော်ဟစ်ပြောဆိုလိုက်တယ်မြောက်လေးကလှိုင်းကူရဲ့အပေါ်စင်းကိုတတ်သွားပြီးအပေါ်ကနေစံညောင်းကိုကြည့်တယ်ဒီအချိန်မှာပဲမြောက်လေးဝီဝီရဲ့အနောက်မှာရွှေသူမြောက်တကောင်နဲ့မြောက်ငယ်လေးတကောင်ကိုမြင်ရတယ်ဒီတော့မှစံညောင်းဟာမြောက်လေးဝီဝီမှာမိသားစုရှိနေပြီဆိုတာရိပ်စားမိသွားတယ်။ဒါကြောင့်တပြင်းချပြီးတော့ငါနားလေပြီ။ဝီဝီနေမမိသားစုရှိနေပြီကိုလို့ရေရွတ်လိုက်တယ်။ကြာညိုဟာမြောင်လေးဝီဝီရဲ့ဘဝကိုနားလေသွားပြီးတော့သူ့မအနောက်ကိုခေါ်ဖို့မကြိုးစားတော့ပဲလက်လျှော့ပြီးပြန်မှုပြင်းနေ။ဒီအချိန်မှာပဲဝီဝီကလှိုင်းကူဘော်ကအယောင်တလက်လက်ထနေတယ်။ကြောက်တုံးအစအနလေးတွေကိုကြာညိုရှေ့ကိုရက်ချပေးတယ်။ကြာညိုဟာလှိုင်းကူအမိုးဘော်ကတဖွဲပွဲကြလာတယ်။မြောက်ခဲအစအနလေးတွေကိုအော်ဟန်နဲ့ကြည့်ရှုနေမိတယ်။မြောက်လေးဝီဝီဟာသူ့ရှေ့ကိုကြောက်ခဲအစနာလေးတွေဘာလို့ချပေးနေလဲမသိဘူး။ကြာညိုဟာကြောက်ခဲလေးတွေကိုကြည့်ရင်အဝါရောင်တောက်နေတာမြင်လို့ရွှေတုံရွှေခဲလေးတွေများလာလို့တွေးပြီးတော့လဲစိတ်လုံးရှားသွားတယ်။နောက်ဆုံးတော့ဟုတ်တော့ရှိမဟုတ်တော့ရှိအဝါရောင်အခဲလေးတွေအကုန်လုံးတင်းကျုံယူပြီးတော့ဦးထိတ်ခွန်းကိုပြကြည့်မယ်လို့ဆုံးဖြတ်လိုက်တယ်။ကြာညိုဟာအဝါရောင်ကြောက်ခဲလေးတွေကိုတလုံးမကြံကောက်ပြီးဖတ်ထဲကိုထည့်ရင်မြောက်ကလေးဝီဝီကိုနှုတ်ဆက်လိုက်တယ်။ဝီဝီရေငါသွားတော့မယ်။နင်ပေးတဲ့အခဲလေးတွေဟာရွှေတွေဆိုရင်နင့်ကိုငါကျေးဇူးတင်ပါလေ။နင့်ကိုရည်စူးပြီးအလူအတန်းလုပ်ပေးပါမယ်လို့ပြောပြီးဒေါ်ရီကစံတဝါဝါနဲ့ပြန်ထွက်လာခဲ့တယ်။ကြာညိုဟာညနေဆောင်တဲ့အချိန်ဒေါ်ရီမှမျက်စိလဲပြီးလမ်းပြောင်းနေခဲ့တယ်။မစူးစမ်းမစင်ခြင်းပဲဝီဝီနောက်ကိုလိုက်ခဲ့တဲ့အတွက်နောက်နာကြီးစွာရခဲ့တယ်။နောက်ဆုံးမောင်ကြီးပြိုးစားချိန်မှာတောဆက်ကိုပြန်ရောက်တယ်။ကြာညိုအိမ်ကိုပြန်ရောက်တော့ဦးထိတ်ခွန်ကမိရင်လေးကိုတုံညီနေရကလက်မကြည့်ပဲမြောက်လေးဝီဝီကိုတွေ့လို့တော်ရဲကိုလိုက်သွားတာမဟုတ်လားလို့စီးချိုပြီးအပြက်တင်လိုက်တော့ကြာညိုကဦးထိတ်ခွန်ကိုအံ့ဩဟန်နဲ့ကြည့်ပြီးဦးထိတ်ခွန်အကြအမြင်ရနေသလားလို့လည်းမေးမြန်းလိုက်တယ်။ဦးထိတ်ခွန်ကတပ်ပြင်းချပြီးအကြအမြင်ရစရာမလိုပါဘူး။ကြာညိုကိုဆွဲဆောင်နိုင်တာဝီဝီတကောင်မရှိတယ်လို့ပြောလိုက်တော့ကြာညိုကခေါင်းညှိပြီးဟုတ်လိုက်လေဦးထိတ်ခွန်ရဲ့ဟောဒီမှာကြည်စမ်းမှာဝီဝီကကျမကိုတော်ရရလက်ဆောင်ပေးလိုက်တာလို့ဆိုလိုက်တော့ဦးထိတ်ခွန်ကဖတ်ထဲကအဝါရောင်ကြောက်ခဲလေးတွေကိုလက်နဲ့ပွန်းတက်ကြည့်ပြီးဒါရွှေတွေပဲနင်းတော့တထေးဖြစ်ပြီလို့ပြောလိုက်တော့ကြာညိုကဝမ်းသာသွားပြီဟင်ဒါတွေဟာတကယ်ရွှေတွေပေါ့ဒါဝီဝီကျမကိုကျေးဇူးဆက်လိုက်တာပဲထူဆန်းလိုက်တာလို့အံ့ဩဟန်နဲ့ရေရော့လိုက်တော့ဦးထိတ်ခွန်ကကြာညိုရွှေတွေရလာတဲ့အကြောင်းကိုလည်းမေးတယ်ကြာညိုကဖြစ်ကြောင်းကုံစင်ပြောပြလိုက်တော့ဦးထိတ်ခွန်ကခေါင်းတဆက်ဆက်ညှိနှိုင်းလိုက်ပြီးသူတို့မိသားစုနောက်ကိုနင်းလိုက်မလာအောင်လှိုင်းကူဘော်ကကြောက်ခဲအစအနလေးတွေနဲ့ပြက်ပေါက်ပြီးတော့ခြောက်နှံလိုက်ပုံရှာတယ်။သူပြက်လိုက်တဲ့ကြောက်ခဲလေးတွေဟာရွှေဖြစ်နေတာကတော့နစ်ကံမေးပေါ်လို့ဆိုလိုက်တော့ကြာညိုကမျက်မှောင်ကျုပ်ပြီးမြောက်ကလေးဝီဝီဟာကြာညိုကိုကျေးဇူးရှင်မှန်းသိလို့ရွှေတုံးရွှေခဲလေးတွေနဲ့ကျေးဇူးတုံပြန်လိုက်တာလေဖြစ်နိုင်တာပဲလို့ဆိုလိုက်တယ်။ဦးထိတ်ခွန်ကတပ်ပြင်းချပြီးမြောက်တကောင်ကရွှေရဲ့တံမိုးကိုတိတယ်ဆိုရင်တော့ဟုတ်တာပေါ့ဒါသဘာဝလုံးဖြစ်ရလို့ပဲသဘောထားလိုက်ပါရှေ့ဆက်ပြီးနေမှာရွှေတွေရှိနေပြီနင်းပါဆက်လုံးမှလည်းငါစန္ဒာကတော့ဒီမိုင်းကထွက်သွားဖို့တင့်နေလို့ဆိုလိုက်တယ်ကြာညိုဟာဦးထိတ်ခွန်မျက်နှာကိုအံ့ဩဟန်နဲ့ကြည့်လိုက်ပြီးကြာညိုဟာမိုင်းကထွက်သွားရမယ်ဟုတ်လားမိုင်းကထွက်ပြီးဘာလုပ်ရမှာလဲလို့မေးလိုက်တယ်ဦးထိတ်ခွန်ကတကယ်တော့မိုင်းဟာနင်းလိုမိန်းကလေးတစ်ယောက်နဲ့မအပ်ဆက်ပါဘူးမိုင်းမနေရင်နင်းဘဝနင်းမုန်းတယ်လို့ဖြစ်နေလိမ့်မယ်မြို့ပေါ်ကိုတက်ပြီးလူတွေကြားထဲကိုဝင်မှာအသည့်ပညာတွေရှာဖွေပါလူတွေလိုအပ်တဲ့ကိုယ်အညီတွေကိုပေးပါလို့ဆိုလိုက်တော့ကြာညိုဟာသူမဘဝကိုပြန်သုံးသပ်ကြည့်တော့မိုင်းဟာစွန်စားကန်းတွေပြည့်နေတယ်ဆိုပေမယ့်သူမအထွတ်မဟုတ်ဘူးမိုင်းမှာအချင်းကြနေတယ်လို့ပဲဒါကြောင့်မိုင်းကိုစွန်ခွာသွားတာပဲကောင်းတယ်လို့ဆုံးဖြတ်လိုက်တယ်ကြာညိုကမဝိုင်းစီကိုသွားပြီးမိုင်းကစွန်ခွာတော့မယ့်အကြောင်းပြောပြပြီးတော့နှုတ်ဆက်လိုက်တယ်မဝိုင်းကမိုင်းမှာနင်းဘဝနင်းမောနေတယ်လို့ဖြစ်နေတယ်လို့ငါခံစားရတာကြာပြီမိုင်းကိုစွန့်ခွာတဲ့နယ်လို့ပြောတယ်။ကြာညိုဟာသူမရဲ့စီယာနှစ်ယောက်စလုံးကမိုင်းကိုစွန့်ခွာဖို့တိုက်တွန်းနေလို့မိုင်းကစွန့်လော့ပြီးမျိုးစည်းပြကြီးကိုထွက်ခွာဖို့လည်းပြင်ဆင်နေ။ဦးတိတ်ခွန်ကကြာညိုရရှိတယ်။ရွှေလိုရွှေစာအနေငယ်ကိုပတ်စံနဲ့လဲယူလိုက်တယ်။ကြာညိုဟာတပတ်လောက်အကြာမှာမိုင်းကနေမျိုးပေါ်တက်မဲ့ကားကြောင်နဲ့လိုက်ဖို့ပြင်နေ။ကားထွက်ခါနီးအထိဦးတိတ်ခွန်နဲ့မဝိုင်းကလိုက်ဖို့ပြီးဦးတိတ်ခွန်ကလောကထဲဝင်မဲ့လူကလက်သီးဆုပ်ပြီးဝင်လို့မရဘူး။လော့ဝါဖြန့်ထားမှဖြစ်မယ်။နေရင်လောဝါကိုအမြင်ဖြန့်ထားပါလို့မှားကြတယ်။မဝိုင်းကကြာညိုပခုံးကိုပုတ်ပြီးဘလို့အခက်အခဲမျိုးပဲကြုံကြုံ
ညံကိုလွှာပြီးသုံးဖို့ကြိုးစားပါကဘာပေါ်မှာအင်အားအကြီးဆုံးကညံပညာပါလို့မှာကြားခဲ့တယ်။ဂျန်ယောအစီယာတမန်နှစ်ယောက်ရင်မှာကြားချက်ကိုမြေဝဲမကြားနားထောင်ပြီးလော်ရီကားကြီးနဲ့မျိုးပေါ်ကိုလိုက်ခဲ့တယ်။နောက်တော့ယထာတထံကားတထံနဲ့အောက်ပြီးအောက်ရွာကိုခရီးဆက်ခဲ့တယ်။ဂျန်ယောကဦးထိပ်ကမှာကြားတဲ့အတိုင်းဆွေးလို့ဆွေးစားလေးတွေကိုထုတ်ခွဲဖို့ရန်ကုန်မြို့ကိုခရီးဆက်ခဲ့တယ်။ရန
ားတွေနဲ့ကြိတ်ကြိတ်တို့စီကားနေတယ်။နောက်ပြီးတော့ရန်ကုန်မြို့မှာလူမျိုးသားတရုတ်ကလားတွေအများကြီးရှိတယ်လို့ခန့်စားရတယ်။ဦးတိတ်ကွန်စီခိုင်းတဲ့အတိုင်းရွှေတို့ရွှေစားရောင်းမှုမကောလန်းရောက်ပြန်တော့ကလပီရောက်နေသလားထင်မှန်မှမိပြန်နေ။ကြာညိုဟာမကောလန်းကရွှေတိုက်ကြီးတစ်တိုက်ကိုဝင်ပြီးတော့ရွှေတွေကိုအကုန်မရောင်းမဲအနေငယ်သာရောင်းခဲ့တယ်။ရွှေတိုက်ကဘာဘူးတွေဟာကြာညိုစည်းမနေမဲထိုက်တဲ့နဲ့အခါကြီးငွေပေးပြီးဝယ်ယူခဲ့တယ်။နောက်လဲရွှေတို့ရွှေစားရှိရင်လာရောင်းဖို့လည်းဖိတ်ခေါ်ခဲ့တယ်။ကြာညိုဟာရွှေရောင်းလို့ရတဲ့ငွေတွေကိုဦးတိတ်ကွန်စီခိုင်းတဲ့အတိုင်းမဂ္ဂဆင်ပံမှာအပ်ပြီးတော့စုထားလိုက်တယ်။ပြီးတော့ရန်ကုန်မြို့ဘားလန်းထဲကတဲခိုကန်းတစ်ခုမှငှားရမ်းပြီးတော့နေထိုင်ခဲ့တယ်။ကြာညိုဟာတဲခိုကန်းမှာနေရင်ရန်ကုန်မြို့အနှံ့မရောက်ဖူးတဲ့နေရာတွေကိုလဲပတ်သွားလာခဲ့တယ်။ရွှေတကုံစီတီတော်ကြီးကိုလည်းရောက်အောင်သွားဖူးတယ်။အငါကားတစ်စီးကိုငှားရမ်းပြီးနေ့စဉ်လဲပတ်နေမိတယ်။ဒီလိုလဲပတ်ရင်ရန်ကုန်ညောင်ရံစိတ်ကိုရောက်တော့စင်ရတာတက္ကသိုလ်တွေရဲ့တဲရင်စုလေးတွေကိုမြင်နေကြာညိုဟာတက္ကသိုလ်တွေရဲ့စီရင်နွမ်းပါတဲ့ဘဝကိုမြင်တော့အလူအတန်းလှုပ်ချင်စိဖြစ်ပေါ်လာတယ်။သူ့အလူဟာပကာသနနဲ့ရှင်နေအလူလည်းမဖြစ်ချင်ဘူး။ဒါကြောင့်ကန္နာလန်ကဘွဲယုံတွေကိုသွားပြီးတော့စံအိတ်ထက်ရဝယ်လိုက်တယ်။ပြီးတော့ဒေါ်ချစ်ကားတစီငှားပြီးတော့ဘွဲယုံကအလုသမားနှစ်ယောက်နဲ့အတူညောင်နှန်းစိတ်ကတငါတွေကိုစံရီဝေခဲ့တယ်။မိသားစုတစုကိုစံဆယ်ပြီနှုံးတတ်မှတ်ပြီးဝေခဲ့တယ်။ညောင်နှန်းစိတ်ကတငါတွေဟာချာညိုဝေတဲ့စံတွေကိုဝမ်းသာအားရအလူလာခံကြတယ်ဒီလိုနဲ့စံရွေဝေပြီးတဝက်လောက်အကုန်မှာကြာညိုတို့အနီကိုလူမိုက်ဆန်းဆန်းလူ၃ယောက်ရောက်လာလို့ပွဲယုံအလုသမားနှစ်ယောက်မျက်စိမျက်နှာပြက်သွားတယ်။အလုသမားတစ်ယောက်ကလီတန်တီးတို့နဲ့အမကြီးသူတို့ဟာပဇွန်အောင်ညောင်နှန်းကလူမိုက်လှသိန်းရဲ့တပည့်တွေပဲသူတို့ဘာမကျေနပ်လို့လဲမသိဘူးလို့ဆိုလိုက်တော့ကြာညိုကသဘောပေါက်သွားပြီးဂယုမဆိုင်ဖို့လက်ကပြလိုက်တယ်။လူမိုက်လှသိန်းကနေပါအောင်မင်းတို့ကဘသူရဲ့ခွင့်ပြုချက်နဲ့စံရွေဝေနေတာလဲလို့လဲမေးလိုက်တယ်ကြာညိုကမျက်မှောင်ကျုပ်ပြီးတိုင်ငါသေးတွေသိစင်းရဲလို့အလူလောက်တာခွင့်ပြုမိတ်ယူရအောင်မလာလို့မေးမြန်းလိုက်တော့လှသိန်းဆိုတဲ့လူမိုက်ကနင်းဘယ်ရလာတာလဲပဇွန်အောင်ညောင်နှမ်းမှာလှသိန်းဆိုတာမကြဘူးဘူးလားနင်းတို့ငါတို့ခွင့်ပြုမိတ်မရပဲဘာတခုမှလုပ်လို့မရဘူးဆိုတာနင်းမသိဘူးလားလို့လေးတန်းမမနဲ့ချိန်ချောက်လိုက်တော့ကြာညိုဟာလူမိုက်တွေကိုမကြေမနက်ဖြစ်သွားပြီးဒီမှာကျမကောင်းမှုလုပ်နေတာဘသူကမှခွင့်တောင်းစရာမလိုဘူးနေပါဦးရှင်တော့လူမိုက်လာလူမိုက်ဆိုရင်လေကျမခရယူမဆိုင်ဘူးလို့ဆိုလိုက်တော့လူမိုက်လှသိန်းဟာလူဘဝလေးမှာအဆက်ခွဲခင်ရလို့ဒေါသပုံထပြီးကောင်မလူဘဝလို့ပပိတ်ရိတ်လိုက်မယ်ငါလိုညောင်နှန်းလူမိုက်ကိုမထီလေးစားလုံဝန်သလားဟဲ့အောင်လေစံရီကိုချောင်းလေးကိုတွန်ပစ်လိုက်စမ်းလို့အမိတ်ပေးလိုက်တော့စံအလူခံမှုရောက်လာတယ်ညောင်တန်းစိတ်ကစင်ရဲသားတိုင်ငါရီဟာအလွန်နှမျောတတဖြစ်သွားတယ်လူမိုက်လှသိန်းရဲ့အနိုင်ကျင့်မုံကိုလည်းမချေမနှက်ဖြစ်သွားတယ်ကြာညိုဟာလူမိုက်တွေကိုငကိုကလေးကရွံမုံနေသူဖြစ်လို့ဒီမခံနိုင်တော့ဘူးဒါကြောင့်ကားထဲမှာပါလာတဲ့ဝစိမ့်ထုတ်ကြီးကိုရှူလိုက်ပြီးတော့လူမိုက်လှသိန်းရဲ့ခေါင်းကိုခွက်ခနဲရိုက်ခွဲလိုက်တယ်လှသိန်းဟာကြာညိုရဲ့လက်မျက်ချင်းမြန်ရိုက်နှက်ပုံကြောင့်ခေါင်းကသွေးတွေစီးကြလာတယ်လှသိန်းရဲ့တပည့်နှစ်ဦးဟာတန်တအိုးဖြစ်နေတော့သူတို့ကိုဘောကိုဝရင်တုံရိုက်ချက်တွေရောက်လာလို့ကမန်းကတန်းထွက်ပြေးရတယ်မိမပြိုလေးတယောက်ရဲ့ရိုက်ချက်တွေမယုံနိုင်လောက်အောင်မြန်ဆန်တိကျတာသူတို့နားမလည်နိုင်ခဲ့ဘူး။ကြာညိုဟာတာမန်မင်းကလေးတယောက်မဟုတ်ဘဲအရိတ်တိုင်းကိုအစင်းမြင့်မြင့်တက်ကြွတဲ့မိန်းမတယောက်ဆိုတာသူတို့မသိရှာဘူး။ကြာညိုဟာလူမိုက်လှသိန်းကိုရိုက်နှက်ပြီးစံအိတ်တရားကိုအောင်မြင်စွာဝေနိုင်ခဲ့တယ်။ရန်ကုန်မြို့ရဲ့လူမိုက်လောကမှာတော့ညောင်နှန်းစိမ်းမလူမိုက်လှသိန်းကိုခေါင်းရိပ်ခွဲပြီးစံဝေသွားပြီးမိန်းမလာလေးတယောက်ရဲ့အကြောင်းရေးမှန်းစားနေခဲ့တယ်။ကြာညိုဟာရန်ကုန်မြို့ဝတဲခိုကံမှာတဲခိုရင်ရက်တွေကြားလာတဲ့တဲခိုကံမန်နေဂျာကတစ်စီချောင်းမြောင်းစီရှိကတထတိုက်ပူလေးတလုံးကိုဝယ်ယူခဲ့တယ်။တိုက်ပူလေးကိုဝယ်ယူပြီးရက်ွက်ထဲကဖုန်ကြီး၅ပါးပင့်ပြီးအိမ်တပ်ပွဲလုပ်ခဲ့တယ်။ကြာညိုဟာသူ့ရဲ့အိမ်တပ်ပွဲကိုအိမ်နီးချင်းတွေအကူအညီနဲ့အလှူပွဲလေးလုပ်ဖြစ်တယ်။အိမ်တပ်ပွဲမှာငသလောက်ပေါင်းချင်းမောင်ဟင်းဝတ်သားစသဖြင့်စုံစုံလင်လင်ကျွေးမွေးခဲ့တယ်။ကြာညိုဟာအိမ်တပ်ပွဲလေးလုပ်နေရင်ချင်းဝန်းနီးရစူးစူးညံ့ညံ့အတန်ကြားလို့လှမ်းကြည့်လိုက်တော့အဝတ်အစားဆုပ်ဆုပ်ချာချာဝတ်ဆင်ထားတဲ့မိန်းမကြီးတစ်ယောက်ဟာလူကုံထံဝိုင်းမှာဝင်စားဖို့ပြင်နေတာတွေ့ရတယ်။မ
မိမကြီးရဲ့စုပ်ချတဲ့အဝတ်အစားတွေကြောင့်လူကောင်ထန်တွေဟာတီကိုစားနေတို့တယ်လို့ဖြစ်နေတယ်။ကြာညိုရဲ့အိမ်နီးချင်းတွေကမိမကြီးကိုအိမ်အနောက်မှာစားဖို့တိုက်တွန်းနေ။မိမကြီးကအိမ်နီးချင်းတွေရဲ့စကားကိုနားထဲမဝင်ပဲငါ့ကိုအိမ်ကောင်းဆောင်ကောင်းမဟုတ်ဘူးဆိုပြီးအိမ်အနောက်မှာစားခိုင်းတာလား။ငါအိမ်အနောက်မှာမစားနိုင်ဘူး။အိမ်ရှိမှာပဲစားမယ်။မကျေနပ်ရင်အလူရှင်ကိုသွားခေါ်လိုက်လို့ခေါင်းမာမာနဲ့ညှင်းဆန်နေတာကြားရတယ်။ကြာညိုကမိမကြီးရဲ့အနောက်ကရောက်သွားပြီးခေါ်စရာမလိုပါဘူး။ကျမရောက်လာပါပြီအတော်စားချင်တဲ့နေရာမှာပဲစားပါကျမအလူကအယုတ်အလက်အမျက်မရွေးပါဘူးအားလုံးအတူတူလို့သဘောထားပါတယ်လို့ဆိုလိုက်တော့စုတ်ချာချာဝတ်ဆင်ထားတဲ့မိမကြီးကကြာညိုဘက်ကိုလှည့်ပြီးနေမစိုးဘူးလူလောကသဘာဝကိုနားလည်တာပဲလောကနီတီကိုကောင်းကောင်းသင်ကြားထားဖို့ရတယ်လို့ချီးမွမ်းလိုက်တယ်ကြာညိုကမိမကြီးရဲ့မျက်နှာမြင်တော့အံ့ဩလုံးလို့ပါဇက်အဟောင်းသားဖြစ်သွားပြီမိမကြီးကလွန်ခဲ့တဲ့နှစ်များစွာကဘူတာတစ်ခုမှတည်ကျွမ်းခဲ့တဲ့သူစီယာဒေါ်ဘွားဆိုသူမိမကြီးလည်းဖြစ်နေတယ်။ကြာညိုကဒေါ်ဘွားကိုဝမ်းသာအားရနှုတ်ဆက်ပြီးပြေးပွေလိုက်တယ်။ဒီအခါမှာကြာညိုရဲ့အိမ်ထက်မင်္ဂလာကိုလာရောက်ကြတဲ့ဂုံတရေရှိလူတွေဟာကြာညိုအမှုအရာကိုကြည့်ပြီးအထင်သေးဟန်နဲ့နှာခေါင်းရှုံလိုက်ကြတယ်။ဒေါ်ဘွားကကြာညိုရဲ့ပခုံးကိုဖတ်ပြီးနင်းတဲ့ရင်တွေကိုငါကြားပါတယ်ကြာညို။နင်းညောင်နှမ်းမှလူမိုက်လသိန်းကိုခေါင်းရိုက်ခွဲခဲ့တာလဲငါသိတယ်။ဒီလိုပြောတော့ကြာညိုကဝမ်းသာအားရအမှုအရာနဲ့တင်ရင်လေကျမစီလာခဲ့ပေါ်တော်ရေကျမကအတော်နဲ့တွေ့ချင်လို့ညှော်နေတာလို့ပြောတယ်ဒေါ်ဘွားကရှီမောပြီးငါလာမလို့ပါပဲကြာညိုရင်ငါမရှင်းစရာအမိုက်ကလေးတွေနည်းနည်းရှိနေလို့ပါလို့ဆိုလိုက်တယ်ကြာညိုနဲ့ဒေါ်ဘွားရဲ့ဖက်လေတကင်းအမှုအရာကြောင့်အိမ်ထက်မင်္ဂလာကိုရောက်လာတယ်လူကုံထန်တွေဟာကြာညိုကိုအထင်သေးဟန်နဲ့နှာခေါင်းရှုံပြီးထွက်ခွာသွားတယ်ကြာညိုလိုမင်္ဂလာတစ်ယောက်ကစုတ်ချနေတဲ့ဒေါ်ဘွားလိုမိမကြီးနဲ့ဖက်လေတကင်းလုံနေတာလူကောင်ထန်တွေအနေနဲ့အထင်သေးစရာဖြစ်နေတယ်။ဒေါ်ဘွားကအိမ်မောကတယောက်ပြီးတယောက်ဆင်းသွားတဲ့လူကောင်ထန်တွေကိုချိန်ပြီးတော့ငါနဲ့ပေါလို့နင်းကိုအထင်သေးသွားကြပြီလို့ဆိုလိုက်တော့ကြာညိုကနှက်ခမ်းမယ်ပြီးတေစမ်းပါစေအတော်ရဲ့သူတို့ကကျမခရုမစိုက်ပါဘူးလို့ပြောလိုက်တယ်။ကြာညိုကသူမဘဝနောက်ကျောင်းကိုဒေါ်ဘွားတီအောင်စီကာပတ်ကုန်းပြောပြခဲ့တယ်။ကြာညိုရဲ့ဘဝနောက်ကျောင်းကိုနားထောင်ပြီးတော့ဒေါ်ဘွားကနင်းသိကံကောင်းတဲ့ကြာညိုနင်းဟာစီယာကောင်းတယ်လေတွေ့တယ်ကောင်းမွန်တဲ့ကံကြမ္မာနဲ့လေကြုံရတယ်လို့ပြောလိုက်တယ်။ပြီးတော့ဒေါ်ဘွားကသူမဘွားနောက်ကျောင်းကိုတက်လှည့်ပြောတယ်။ဒေါ်ဘွားကလက်ရှိကြီးမြင့်နိုင်ဘက်ကဇင်ငန်းတခန်းရဲ့ခေါင်းမိုးပေါ်မှာနေထိုင်ကြောင်းလေးပြောပြတယ်။ကြာညိုကဒေါ်ဘွားစကားကိုအံ့ဩဟန်နဲ့နားထောင်ပြီးအတော်အားဘာကြောင့်ဇင်ငန်းခေါင်းမိုးပေါ်မှာတွားနေရတာလဲလို့မေးလိုက်တော့ဒေါ်ဘွားကဇင်ငန်းပိုင်ရှင်မိန်းမဟာငါကျေးဇူးရှိတယ်ဟဲ့။ရန်ကုန်မှာမိန်းမလိုက်စားတဲ့ယောက်ျားမှန်ရင်သူ့ကိုမသိသူမရှိဘူး။ဇင်ငန်းခေါင်းမိုးပေါ်မှာပါကြောင်နေလဲဆိုတော့ငါရန်သူတနာယူသေးဦးကိုဆယ်ဝါးကပြန်စောင့်တယ်လို့စောင့်နေခြင်းလို့ပဲသေးဦးဟာငါရဲ့အချစ်ဆုံးတူမလေးကိုခြေတော်တင်သွားတယ်ဒင်းကြောင့်ငါတူမလေးအသက်ဆုံးရလိဒင်းကိုငါမသိမီစီရင်ရမယ်လို့ဆိုလိုက်တယ်ကြာညိုကတခါကတနာယူသေးဦးအကြောင်းကိုတတိယရတယ်သေးဦးဆိုတဲ့လူကိုသူကိုယ်တိုင်လည်းမတွေ့သေးဘူးဒီလိုနဲ့ဒေါ်ပေါ်နဲ့ကြာညိုဟာရန်ကုန်မြို့မှာတယောက်နဲ့တယောက်ဆက်တွေ့ပြန်ရခဲ့တယ်သူတို့နှစ်ယောက်ဟာအားလက်တဲ့အခါဘယံမပန်းညံနဲ့မှချင်းဆိုပြီးတွေ့လိရှိတယ်။ကြာညိုဟာဒေါ်ဘွားနဲ့တွေ့တိုင်းမှတ်သားစရာပညာမျိုးစုံကိုသင်ညာခဲ့တယ်။ကြာညိုဟာအိမ်ဝယ်ပြီးတော့ Vivi Austin ဆိုတဲ့ကားလေးတစ်စီးကိုဝယ်ယူကာဒရိုက်ဘာတယောက်ကိုလည်းငှားရမ်းခဲ့တယ်။သူမရဲ့ဒရိုက်ဘာအမည်မှာမောင်ဦးလို့ခေါ်ပြီးကြောက်မြောင်းရက်ကွက်အတွင်းမှာနေထိုင်သူဖြစ်တယ်။တနေ့တော့ကြာညိုဟာရွှေတကုံဖျားဖူးရင်ဗဟန်းဂျာတော်ရလမ်းမှာအဖိုးကိုတယောက်မူးလဲနေတာမြင်လို့ဂယုနာတက်ပြီးဒရိုက်ဘာကိုကားရခိုင်းလိုက်တယ်။နောက်တော့အဖိုးကိုအကူအညီပေးဖို့ကားပေါ်ကဆင်းပြီးဒရိုက်ဘာအကူအညီနဲ့ဘားလန်းကကလာစီယာဝင်စီမှာတော့ပြပေးတယ်။ကလာစီယာဝင်ကအဖိုးကိုစစ်ဆေးပြီးတော့အားနည်းလို့မူးလဲတာဖြစ်ကြောင်းစိတ်ပူစရာမရှိကြောင်းအနားယူလိုက်ရင်ပြန်ကောင်းသွားနိုင်ကြောင်းကိုပြောတယ်။ကြာညိုကအဖိုးကိုစီကံလိုက်ဖို့ယုံမကသူနေထိုင်ရာကန်တော်လေးရက်ကွက်ထဲကတရင်လေးကိုပြန်ပို့တယ်။အဖိုးနဲ့အတူစေကျော်သက်မြင်းမလေးတယောက်ကိုလည်းတွေ့ရတယ်။အဖိုးကကြာညိုကိုကျေးဇူးတင်လုံးလို့အဖိုးမငါအမည်ပေးတဲ့အသက်ပဲရှိပါတော့တယ်လို့ပြောတယ်။အဖိုးအိုရဲ့အမည်ဟာဦးမြမောင်လို့ဆိုတယ်။ဦးမြမောင်ရဲ့မြင်းမလေးကတော့မြတ်မော်လို့သိရတယ်။ကြာညိုဟာနောက်တနေ့ရောက်တော့ဦးမြမောင်ကိုစိတ်မချလို့အင်ကိုတစ်ချိန်သွားကြည့်တယ်။ဦးမြမောင်နဲ့တွေ့တော့ကျမ်းမာပြီးထူးထူးထောင်းထောင်းဖြစ်နေပြီ။ဦးမြမောင်ဟာဗဟန်းဂျာတော်ရလန်ကရွှေနဂါသင်္ကန်းတိုက်မှာအလုပ်လုပ်တယ်လို့ဆိုတယ်။လွန်ခဲ့တဲ့နေ့ကဦးမြမောင်နေမကောင်းလို့ခွင့်ယူတာကိုရွှေနဂါသင်္ကန်းတိုင်ပိုင်ရှင်ဦးလူဝါကခွင့်မပေးတဲ့အပြင်အလောက်ကအပြည့်အပိုင်ထုတ်ပြစ်လိုက်တယ်လို့ဆိုတယ်။ဦးမြမောင်ဟာမတရားအလုပ်ထုတ်ခံရလို့
စိတ်ထိခိုက်ရာကမိုးမိတ်လဲတယ်လို့သိရတယ်။ချာညိုဝရွှေနဂါတိုင်ငါတိုက်ပိုင်ရှင်ဥလူဝါရဲ့စိတ်ထက်ညံ့ပြင်းမှုကြောင့်အဖိုးအိုကိုတနာကယူနာတက်သွားတယ်။ဒါအပြင်တိုင်ငါတိုက်လုပ်ငန်းကိုလည်းစိတ်ဝင်စားသွားတယ်။ချာညိုဝတိုင်ငါတိုက်လုပ်ငန်းကိုမိမိစိတ်ဝင်စားလို့လောက်ကင်ညင်ကြောင့်ပြောတော့ဥမြမောင်ကဝမ်းသာအားရနဲ့အစွမ်းကိုကူညီမယ်လို့လည်းပြောတယ်။ဒီလိုနဲ့ချာညိုဟာဗဟန်းကြားတော်ရလမ်းမှာပဲအိမ်တလုံးဝယ်ပြီးတော့ရွှေကိုတော်တင်ငန်းတိုက်ဆိုတဲ့အမည်နဲ့ဖွင့်လက်ခဲ့တယ်။ကြာညိုရဲ့တင်ငန်းတိုက်ဟာဥမြမောင်ရဲ့အခုအညီကြောင့်ဖွင့်တဲ့နှစ်မှာပဲအောင်မြင်ခဲ့တယ်။ကြာညိုကတင်ငန်းတိုက်လုပ်ငန်းကိုကိုယ်တိုင်ကြီးကြပ်ချင်လို့ကံတော်ကြီးဆောင်ကအိမ်ကိုရောင်းပြီးတင်ငန်းတိုက်အပေါ်ထက်ကိုပြောင်းရွှေ့နေထိုင်နေ။တနေ့တော့ဘကုဘက်မှာဆန်ဆက်တလုံးရောင်းမယ်ဆိုလို့သွားကြည့်ရင်ဈေးမတည့်တော့ရန်ကုန်ကိုပြန်လာခဲ့တယ်။အပြန်လမ်းမှာကြာညိုစည်းလာရင်ဘေဘီအော်စတင်ကားလေးကဖွတ်ချက်ဖွတ်ချက်မြည်ပြီးလမ်းပေါ်မှာထိုးရက်သွားတယ်။ကြာညိုကသူမရဲ့ဒရိုက်ဘာမောင်ဦးကိုမေးမြန်းလိုက်တော့မောင်ဦးကကျွန်တော်စစ်ကြည့်လိုက်အောင်မယ်ဆိုပြီးကားစက်ကောင်းကိုဖွင့်နေကြာညိုဟာကားပေါ်မှာနေထိုင်ရတာပြင်းကြီးလာတာနဲ့ကားပေါ်ကဆင်းပြီးအနီးပတ်ဝန်းကျင်ကိုလမ်းလျှောက်ထွက်ခဲ့တယ်။ကြာညိုရောက်နေတဲ့အရက်ဟာလူနေအိမ်ကြီးနေပါပြီးခက်လန်းလန်းကမကြီးပင်စုအောင်မောင်အိမ်ကလေးတွေတွေ့တယ်။ကြာညိုဟာအိမ်လေးတွေဘက်ကိုလျှောက်သွားပြီးအရေးကောင်းတဲ့မကြီးပင်အောင်မှာထိုင်ခဲ့တယ်။ခဏကြာတော့ကြာညိုထိုင်နေတယ်။အနီးဆုံးအိမ်ထဲကနေကဲကြပါအောင်ရှင်ကဲကြပါဆိုတဲ့မိမတယောက်ရဲ့အတန်ထွက်လာတယ်။ကြာညိုဟာရုတ်တရက်အိမ်ထဲကအော်တန်ကြားရလို့စိုးရင်သွားတယ်။နောက်ထပ်အော်တန်ကဆက်ထွက်လာလို့ကြာညိုဟာစိုးရင်စိမ့်နဲ့အိမ်ထဲကိုဝင်သွားတယ်။အိမ်ပေါ်ကကိုရောက်တော့မင်းအော်နေလဲအဖို့ပါပဲ။ဒီနောက်ပတ်ဝန်းကျင်မှာဘသူမှမရှိဘူး။ကို့စကားကိုနားထောင်စမ်းပါ။မင်းကိုတင်းအောင်တင့်တယ်ထားနိုင်ပါတယ်ဆိုတဲ့ရှောက်ကြတယောက်အတန်ကိုကြားရတယ်။မိမတယောက်ရဲ့အကြောက်အကန့်ညင်ဆန်တန်ကိုလည်းကြားရတယ်အိုးလော့ကျမတို့လော့ရှင်တီလိုမတရားမလုပ်နဲ့လှော့ပါလို့လေညင်းဆန်နေတယ်။ကြာညိုဟာအခန်းထဲကိုပြေးဝင်လိုက်တော့မိမပြိုတယောက်ကိုကတင်းပေါ်မှာအုံမိုးပြီးတော့မတော်မတရားပြုတ်ကျင်းမှုကြံစီနေသူတယောက်ကိုတွေ့ရတယ်။ကြာညိုဟာမတရားကြံစီသူကိုလှော့လိုက်စမ်းလို့ဒေါသတကြီးအော်ရစ်လိုက်တယ်။လူယုံမာကအနောက်ကိုလှည့်ကြည့်ပြီးကြာညိုကိုမြင်တော့တန်တအောဖြစ်သွားပြီးမင်းဘသူလဲအိမ်ထဲကိုဘလို့ရောက်လာတာလဲလို့လေမင်းမြန်းနေ။ကြာညိုကသူ့ကိုအဖြစ်မပေးပဲရှင်အိမ်ထဲကထွက်သွားစမ်းလို့မောင်းနှင်ထုတ်လိုက်တော့လူယုံမာဟာတောက်တစ်ချက်ခောက်ပြီးအိမ်ထဲကနေထွက်သွားတယ်ပြီးတော့အိမ်ရှိမှရက်ထားတဲ့ဂျစ်ကားပေါ်ဒေါသတကြီးတက်မောင်းသွားတယ်ကြာညိုကအိမ်ရာပေါ်မှာအဝတ်အစားတွေကပုတ်ကယိုနေရှိန်ငိုနေတဲ့မိမပြိုကိုနှစ်သိမ့်လိုက်ပြီးမငိုပါနဲ့ညီမရေလူယုံမာကြီးမရှိတော့ပါဘူးဒီလူဘယ်ရလူလဲလို့လည်းမေးမြန်းလိုက်တယ်ဒီအခါမှာမိမပြိုကကျမနာမည်မစိန်လေးလို့ခေါ်ပါတယ်အလောက်ကသူနာပြုအလောက်ပါကျမကတနာယူကြီးရဲ့အိမ်မှာသူနာပြုအလုပ်ကိုလုပ်ပါတယ်။သူမိခင်ကြီးလေးဖြတ်နေတာကိုသူနာပြုအနေနဲ့ပြုစုရတာပါ။လူယုံမာသူ့အိမ်မှာသူနာပြုလုပ်နေကလေးကကျမကိုနီးရမျိုးမျိုးနဲ့နှောက်ရှက်နေတယ်။လွန်ခဲ့တဲ့ရက်ကလူရှင်းနေဆိုပြီးအိမ်ခန်းထဲကဆွဲလာလွဲလာလုပ်တဲ့အတွက်သူ့အလုပ်ကထွက်ပြီးကျမပြန်လာခဲ့တာပါ။ဒါကိုမကျေနပ်ဖြစ်လို့အိမ်ရထိလိုက်ပြီးတော့စော်ကားတာပါ။ဒီလူကြီးနာမည်ဦးထေဦးလို့ခေါ်တယ်။ပြီမာတော့သူ့ကိုမြာသမားထေဦးလို့လူတီများတယ်။သူကအင်မတန်ရုပ်မာတယ်။မိကောင်းဖခင်သားသမီးတော်တော်များများကိုနီးရမျိုးမျိုးနဲ့တင်သွင်းပြီးခြေတော်တင်လေးရှိတယ်။သူ့မမရဲ့ကြီးရှိပေမယ့်သူ့မယားဟာသူ့နှိပ်စက်တဲ့ဌာန်ကြောင့်စိတ်ဆင်းရဲပြီးအသက်ဆုံးတာကြာပါပြီလို့ရှေလျားစွာနဲ့ရှင်းပြတယ်။ကြာညိုဟာမစိမ့်နဲ့ပြောပြတယ်။ဦးထေဦးဆိုတဲ့အမည်ကိုမျက်မှောက်ကျုပ်စဉ်းစားနေမိတယ်။တခါကသူ့စီဟာဒေါ်ပွားလိုက်ရှာနေတဲ့တနာယူထေဦးဆိုသူနဲ့နာမည်ချင်းလဲတူးနေတဲ့ဒေါ်ပွားကိုအမြန်ဆုံးအတိပေးရမယ်ဆိုပြီးရန်ကုန်ကိုပြန်ခဲ့တယ်။ဒေါ်ပွားရဲ့ရန်သူတော်ထေဦးဟုတ်မဟုတ်မသိကြသေးဘူး။ရန်ကုန်ကိုရောက်တဲ့အခါဒေါ်ပွားနဲ့ဘယင်မပန်းညံမှာချင်းတွေ့ပြီးတနာယူထေဦးအကြောင်းကိုပြောလိုက်တယ်။ဒေါ်ပွားဟာတနာယူထေဦးဆိုတဲ့အမည်ကိုကြားလိုက်တာနဲ့အလွန်စိတ်အားတက်ကြွသွားပြီး။ဘာတနာယူထေဦးကိုတွေ့ပြီဟုတ်လား။ဘယ်မှာလဲ။ဒီကောင်ကသွားတွေ့မယ်လို့ပြောလိုက်တော့ကြာညိုကမစိန်နဲ့ကိုစော်ကားတဲ့ထေဦးဆိုတာမျက်လုံးပြူးပြူးနဲ့မျက်နာကတနာကိုးတွေဝေးနေတယ်လို့ဆိုလိုက်တော့ဒေါ်ပွားကအန်ကိုချိန်ပြီးဒါထေဦးပဲထေဦးဟာမျက်လုံးပြူးပြူးနဲ့တနာကိုးတွေဝေးနေတဲ့မျက်နာမျိုးပဲဒီကောင်ကလက်ဆက်တတ်တော့ပြီကိုရောက်နေတာ ਉ ငါပြီကိုလိုက်သွားမယ်တနာယူကိုလူလောကကလက်ဆက်တုံးပြစ်မယ်လို့ဆိုလိုက်တဲ့ကြာညိုကထေဦးဆိုသူကိုဒေါသပုံထပြီးဒီလိုလူမျိုးကိုလူလောကကြီးထဲမှာထားဖို့မကောင်းဘူးကြာညိုလည်းအထောနဲ့လိုက်ခဲ့မယ်လို့ဆိုလိုက်တော့ဒေါ်ပွားကခေါင်းညီပြီးဒီကောင်ကိုတန်ခတ်ချင်ပေမယ့်အင်းစင်စီရင်ဒီမှာစားပလင်းမင်းအောင်ဆိုတဲ့စုံနောက်ရှိတယ်ဒီလူရှိနေရင်ငါတို့အတွက်အခက်ပဲလို့ပြောတယ်။ကြာညိုက
Sablin Miyang Dodo Swanu Lalo Mimian Lite. Dobwaga Kaung Yin Pi. Sablin Miyang Sura. Song Dao Lopo Piyata Kinga. Pita Na Lite Lu He. Nyama Pi Pali Apoy Ma. Tua Atu Chuan Song Song Dao Pe. Tu Lite Amu Mai. Mapore Amu Mishi Wu Lu Pyo Re. Chanyo Atana Yu Te Ugo. Nay Neme Ayi Ma. Dobwa Ni Atu Lai Pabu Song Pia Lai Pi. Tana Yu Te Ugo. Nay Neme Ayi Ma. Jamao Koba Lu Le Su Lito. Dobwaga Kaung Yin Pi. Nintang. Matayare Kisama, Wimpa Jensei Poba Labigo, Dabi Mingane Lion, and Yem Yareno, Tangja Yongle Macau, Tida Machanine, Nesin Zabalu Sulite, Chanua Gang Kayan Ibe, Balu and Yem Yube Tonto, Tamama Chaubau, Shinsang Wemare Lu Sulite, Nawa Pakay Trakanima, Dopwaga Chanu Yapakongo Puppy, Nidagay Laimala, Sinzauno, Nga Lutama, Ningane Lion, Tidan Chadwanine Lu Sulito, Chanua Lati Sobi, Tabawa Tiati Goza, a pitan couple kisabe, Tamamale town shibare, Dilu Luyo Mamu, Tamalo, Mamatai Pulu Piopi, Dopwani a two like cable piori, Dilu ne Tanune Topaha, Pio Yatasi be Tokede, Pimio Goyoto, Luyo Mate Uye Engo Sonsambi, Engi and Yo Matimata Twatide, Te Uye the Dingo Sonsanzi de car, Te Ua Sente Paca Yau, Kayi Totwajan at Tiari, Ania Naga, Josima, Sonsanzi, Jote Mimaga. Dilu yo maji, Shuario kei tata jang me mahopu, Shutari yuadu mingali rigo, Niam yum yune tiro temu twani dalu piori, Doboa te uye the tingu taro, Dikawi choma mutriga, Tapi bini sulavi, Te u, Shuari ma lepi mingali rip chasibu, Tiani de suro, Naru atro aqua pepo, Dikaw, Dobone tanyuha, Send it a pakanga yuari ma, Te uye the tingu, Songzan tide, Dia kama te une, Abang atendui, doba yuari go lene totwajang le tiari, doba ango jibi, tena yuri, shuasin le bido sinye ta, mima piuli rigo piasibo juzani bongshare lu pioro, chanyuwa namale hane, nyamang jobi, tena yuji a teyawen mima tao, tong yau lo shu tabi, balu mima rinako, teji meji laini da lelu, namale hane milete, doba garo, tabien tabi, shau jari a go mima ga lui, Mima alo tomo la pari sude amin shide. Dudo ape do ma. Mima tiyo tene matinti nain chao. Jane ma tabo aya. Gababo ma yau jane mima. Yau jagawe po bido paupian jane. Dajang te uha. Mima tong yau shide. Sube me. Matinti nain chao. Te uha nga chesan tu mao. Chido ten dwalu. Tu mali kukuku asong siyen dwari. Dajang tika ngo triya masai. Da masai me tenyay po ya me lo piori. Chanyo doa nwane da sine. Te uro luzu anako laikere. Nayam yaute nima. Te uro luzu yaunide. Shuau yaute. Te uro a yuaji te yuareu. Piatan tuare. Chanyune topaha. Te uro pibi yi tautin chelo. Shuabin siya mawe te kokere. Chanyuga yuarega konzon zango. Matimata tuabi. Te uro tatingo sonzan chide. Dia kama yuarega konogai. Mingaligo miuboga tatiga. Muisabu kotwajang tiare. Chanyua siya koma yamalene pianabi. Dopwago Johnson Piopiaro, Dopwaga, Konogai Mingaligo, Chido Teno Mahe, Digon Te Yong Mari, Naru Konogai Mingalie, Bowao Kete Yame Lu Piobi, Te Uru Lame Langani Soundide, Te Uru Luzuha, Nautani Manama, Konogai Mimabu Kobi, Swabiango Tranade, Chanyuru Azia Aniga, Nuali de Zio Nabido, Te Uru Lenogo Leila Tari, Nilevan Yuajita Yua Anima, Te Uru Lego Milare, Chanyuru ngalare le da maha, pa wen chengu seymo wen sabi, ta chen ta yi yi ne maung ne nere. Chanyuru a te uru anago, mati mata lai la yi ne, te uru le lan chao, piang tuara tati piu mi lai te. Dopwa ka li dan tito ne, di kao ni, le lan chao piang tuara bi hi, sen te pa ko ma tuara bu lu piore. Te uru le ha, shua ti te ko le wen tuara bi, shua te ka, na ta pienao e ni shima, shatan tuara tu yari. Dopwa ka ta chen ta yi yi, Tisu nere le da mao, a ka jingwe be biro bian lo lai de. Biro chanyu yuare, mayang malene twa ji kai ne. Chanyu yuare go yao to, te uru xao nere e wai ne ma, gono gai mingale, tai nira tui yaare. Do wai ngan ziri yi miya mo ma tai ye, di ne nya, ngaru gono gai mingale u, winke ma piame, chanyu mingale ne na rome lu su lai to, chanyu ha mingale adwa, su yin bu ban bi, hao de, jamaru amyan zong ke ma piame lu piore. Do bwa ga, Naruo Kantamaga, Yanada Piraga, Te Uro Deco Nide Enga, Shuasoma Shinide.
ငါတို့ခိုးဝင်လို့လွယ်သွားတာပေါ့လို့ပြောတယ်။ကြာညိုကအန်ကိုကြိတ်ပြီးဒီလူကြီးကိုကျမနဲ့ဆုံကလေးကတက်ပြစ်လိုက်ရင်အကောင်းသားလို့ပြောလိုက်တယ်။ညကိုရောက်တဲ့အခါမှာကြာညိုတို့ဟာထေဦးတဲခိုးတယ်။အိမ်ကြီးရဲ့ချန်စီယိုကတိုးဝေဝင်ပြီးမိဖို့ချောင်းလေးကိုဝင်နေကြာညိုတို့မိဖို့ချောင်းလေးရောက်တော့လူသူအရေးအခြေကိုကြည့်ပြီးအိမ်ကြီးရဲ့အပေါ်ထက်ကိုတတ်သွားတယ်။အိမ်ကြီးရဲ့အပေါ်ထက်ဝရဏာမှာထေဦးရဲ့တပည့်တွေအယောက်ဝိုင်းဖွဲ့နေကြတယ်။ကြာညိုတို့ဟာဘီယိုကြီးတစ်လုံးနောက်မှာဝင်ပုံးပြီးတော့လူတန်းကြားတယ်အခန်းတစ်ခန်းအနည်းကိုတိုးကပ်ခဲ့တယ်အခန်းထဲကအတန်းတွေကြောင့်သူတို့လက်မတင်လေးကန်ကောင်းသွားတာရိပ်မိလိုက်တယ်အခန်းထဲကရှင်ရှင်ဒီလိုမတရားမလုပ်နဲ့နော်ကျွန်မအော်လိုက်မယ်အော်လိုက်စမ်းမဒီအိမ်ကရွာဆုံးမဘယ်သူမှမကြားနိုင်ဘူးမင်းအော်ရင်လေလေးကောင်ရုံရှိမှာပဲအသာတကြီးနေလိုက်စမ်းမမင်းကိုလောကနိဗ္ဗာန်ရောက်အောင်လှုပ်ပေးမယ်โอ้จม้าอมทีเนี่ยคุยจีหลุยกมาอีดอปัวก้นหนองไกงโกแกติมอคันตะกาโกโกซองเนี่ยไตไปจ้องพ่วนหมอจั่นไล่ติดิยะเฉยมาเบะตะนายูทีอูเยตันนัดจีเนี่ยออไล่ไตยะตันญีโกจ้าไล่ยะเรดิยะคาวรันนามาอะยะต่องนี่เดทีอูเยตะเบ่ฤเลหล่อๆยั่วๆผิดตัวจาเนดอปัวกะฉีเยนี่มะก้องโลจาญูโกลัดซ้วยปีบีโอจีอะนอกมาเปลี่ยนป้องนี่ไล่ติดิยะเฉยมาทีอูตะเบ่ฤပြေးဝင်လာပြီအခန်းအပြင်ကနေဆရာဆရာလို့ခေါ်ကြတယ်ခေါ်လို့မရတော့အခန်းတကားကိုကိုဆောင်နဲ့တိုက်ပြီးဝင်တယ်ဒီအခါအခန်းထဲမှာတမြောင်တလက်ကင်ပြီးငိုယိုနေတဲ့မိန်းကလေးနဲ့သွေးရည်ထဲမှာလဲချနေတယ်ထေဦးကိုတွေ့ရတယ်ထေဦးတပည့်တွေဟာထေဦးအသက်မရှိတော့မှန်းသိလို့အထိတ်တလန့်ဩဟစ်ပြီးဟာဆရာအသက်မရှိတော့ဘူးဆရာကိုကုန်းတော်ကင်တတ်လိုက်ပြီးလို့အထိတ်တလန့်နဲ့ဩဟစ်လိုက်တယ်ကုန်းတော်ကင်မိန်းကလေးကငိုယိုပြီးဟုတ်တယ်တနာယိုးကိုငါတက်လိုက်ပြီးနင်းတို့လည်းတေးချင်းရှေ့တိုးခဲ့လို့ကျုံးွားလိုက်တော့တတိမရှိတဲ့တနာယိုးထေဦးတပည့်တွေဟာတကြီးကိုတော့တိုင်မို့အပြေအလောထွက်သွားကြတယ်ကြာညိုနဲ့ဒေါ်ဘွားဟာဘီယိုအနောက်ကထွက်ပြီးအိမ်မောကဂမန်ကရန်ပြေးဆင်းခဲ့တယ်ဇရက်ကိုပြန်ရောက်တော့ဒေါ်ဘွားကအန်ကိုချိန်ပြီးတနာယိုးထေဦးတော့သူ့လန်းသူသွားပြီးငါတို့တက်စီယာတောင်မလို့တော့ဘူးငါတူမလေးအတွက်ငါနဲ့လက်စားမချေလိုက်ရတာပဲနားတယ်လို့ပြောလိုက်တယ်ကြာညိုကတက်ပြင်းချပြီးဘာပဲဖြစ်ဖြစ်တနာယူကြီးလူလောကကထွက်သွားတာကျမတို့မိမသားတွေအတွက်မင်္ဂလာသတင်းပါပဲမနေ့ပြန်ရွာရဲကိုဖြတ်သွားပြီးတနာယူကြီးတကယ်သေးမသေးစုံစမ်းရမယ်လို့ပြောလိုက်တယ်။နောက်တနေ့သူတို့ရွာကြီးတွေကဖြတ်ပြန်တော့ဂေါနောကိုင်းမိန်းကလေးကတနာယူထေဦးကိုတုတ်တင်နိုင်တဲ့သတင်းကိုကြားသိရတယ်။ကြာညိုတို့ဟာထေဦးတည်ဆုံချောင်းတည်ချသွားတော့မှအေအော်ရီမြစ်ကိုဖြတ်ကူးပြီးရန်ကုန်မြို့ကိုပြန်ခဲ့တယ်။ကြာညိုဟာရန်ကုန်ကိုရောက်တော့တင်ငန်းတိုက်ကိုစူးစမ်းပန်းစားလောက်ကင်ရကဦးမြမောင်ရင်အခုအညီနဲ့ရွှေကိုတော်တင်ငန်းတိုက်ဟာအတော့အောင်မြင်လာတယ်။မြဝကျောမဘက်ကတင်ငန်းအဝဲတော်ရီယာရွှေနဂါတင်ငန်းတိုက်မှာမဝဲတော်ပဲရွှေကိုတော်တင်ငန်းတိုက်ကတင်ငန်းတွေကိုပြောင်းဝယ်ကြတယ်။ဒါကြောင့်ရွှေနဂါတင်ငန်းတိုက်ဘက်ကမကြေမနက်ဖြစ်ကြောင်းလဲကြားရတယ်။တနေ့တော့ဦးမြမောင်ဟာကြာညိုရဲ့ရုံးခန်းထဲကိုရောက်လာပြီးကြာညိုကိုအရေးကြီးတဲ့စကားပြောချင်ကြောင်းကိုပြောတော့ကြာညိုကပြောဖို့ခွင့်ပြုလိုက်တယ်။ဦးမြမောင်ကအဘကအလောက်ကထုတ်ပြလိုက်တယ်ရွှေနဂါတင်ငန်းတိုက်ပိုင်းရှင်ဦးလူဝါတို့ကရွှေကိုတော်တင်ငန်းတိုက်ရဲ့အောင်မြင်မှုကိုမနာလိုမရှုစိတ်ဖြစ်နေတယ်သူတို့ကအဘကိုရန်ညိုးဖွဲ့ပြီးရွှေကိုတော်တင်ငန်းတိုက်ကိုဖျက်လို့ဖျက်စီးလုံးမယ်လို့တည်တင်းထွက်နေတယ်အဘတို့တတိထားရမယ်အဘဒီတင်ငန်းတိုက်ကထွက်သွားရင်ကောင်းမလားအဘကိုရန်ညိုးဖွဲ့ပြီးရွှေကိုတော်တင်ငန်းတိုက်ကိုရန်ညိုးဖွဲ့မှာစိုးလို့လို့စိုးလိုက်တော့ကြာညိုကတက်ပြင်းချပြီးမဟုတ်တာပဲအဘရဲ့အဘထွက်စီရမလို့ရွှေနဂါတင်ငန်းတိုက်ပိုင်းရှင်ဦးလူဝါကိုကျမခေယူမဆိုင်ပါဘူးကျမတို့အန်ဒရယ်တွေကိုရင်ဆိုင်ရမှာပေါ့လို့ဆိုပြီးဦးမြမောင်ကိုအားပေးစကားပြောရတယ်ကြာညိုဟာရွှေကိုတော်နဲ့ပတ်သက်တဲ့အန်ဒရယ်မှန်သမျှကိုရင်ဆိုင်ဖို့လဲဆုံးဖြတ်လိုက်တယ်တနေ့တော့ကြာညိုတို့ဆိုင်ကအလုသမားလူငယ်၃ယောက်နဲ့ရွှေနဂါတိုင်းတင်တန်းကလူငယ်တစုရံမွေးဖြစ်ပွားကြောင်းတည်င်းရတယ်ကြာညိုကရံဖြတ်တဲ့တည်င်းကိုကြားရလို့အလုသမားတွေကိုခေါ်မေးလိုက်တယ်လူငယ်တွေကသူတို့ကိုဖျားချင်ရင်ထမင်းဆိုင်မှာထမင်းရန်စားပြီးထိုးချိတ်ကြောင်ပြောဆိုကြတယ်။သူတို့နဲ့ရန်ညိုမရှိုံသာမကတစ်ကြိမ်တစ်ခါမှမြင်တွေ့ဘူးခြင်းမရှိဘူးလို့တောင်းဆိုကြတယ်။ကြာညိုကမျက်မှောင်ကျောက်ပြီးရွှေနဂါတိုင်းတင်တန်းဆိုတာရွှေနဂါတင်ငန်းတိုင်းနဲ့နာမည်တူနေတယ်လို့ရေရွလိုက်တယ်။ဒီအချိန်မှာကြာညိုတို့ဆိုင်ကအဘဦးမြမောင်ဝင်လာပြီးရွှေနဂါတိုင်းတင်တန်းရဲ့တိုင်းစီယာဟာရွှေနဂါတင်ငန်းတိုင်းပိုင်ရှင်အကြီးဆုံးသားလူရန်ကားလို့ဆိုတယ်ကြာညိုကတက်ပြင်းချပြီးသူတို့တမင်တကာရန်စာကျူးလွန်လာလားတိုက်ဆိုင်မလို့မသိဘူး
ကျမတို့တတိတော်ထားရမယ်လို့ပြောပြီးအံကိုတင်းနဲ့ချိန်လိုက်မိတယ်။သူမစီးပွားရေးကိုဘလို့လူမျိုးကြောင့်မှအပြည့်စီမခံဘူးလို့ဆုံးဖြတ်လိုက်တယ်။ရွှေနဂါတင်ငန်းတိုက်နဲ့ရွှေကိုတော်တင်ငန်းတိုက်ရဲ့ရံညိုးရံစားဟာဖွဲမိလို့တစတစလောင်ကျွမ်းနေတယ်။ရွှေကိုတော်တင်ငန်းတိုက်ကအလုသမားတွေကိုမကြခဏရံစားကျူးလွန်တာခံရတယ်။ကြာညိုကရံကိုရံကြီးမတုံနှင်းလို့တဲ့အတွက်လူငယ်တွေကိုတီးခံဖို့သာတစစပြောဆိုခဲ့တယ်။ကြာညိုကလူငယ်တွေကိုဘလို့ပဲနားချစည်းကားမှုရံညိုရံစားကတဖြည်းဖြည်းနဲ့ကြည်လာတယ်။တည်င်းကျော်လာပြေးညမှာကြာညိုကထိန်ထိန်သာတဲ့လာမင်းကြီးကိုငေးမောကြည့်ရင်အထိတ်ကအကြောင်းတွေကိုစဉ်းစားနေမိတယ်။ဒီအချိန်မှာပဲကြာညိုတို့တင်ငန်းတိုက်ရှိမှာတဝုံဝုံတတိုင်းတိုင်းအတန်းတွေကြားရပြီးတင်ငန်းတိုက်ကိုဂဲတွေနဲ့ပြစ်ပေါက်ဖျက်ဆီးနေကြောင်သိရတယ်။ကြာညိုအင်းရှိဝရဏာကကြည့်လိုက်တော့တင်ငန်းတိုက်ရှိမှာရွှေနဂါတိုင်းတင်တန်းကလူစေရဝန်းကျင်လောက်ရှိနေပြီးသူတို့ဆိုင်ကိုဖျက်ဆီးဖို့ကြံနေကြောင်တွေ့ရတယ်။ကြာညိုကကြောင်လက်သေးဖွက်သလိုနေထိုင်ပေမဲ့ဒီခံနိုင်တဲ့အတိုင်းအတာကုံသွားခဲ့ပြီးကြာညိုကဒေါသတကြီးနဲ့ဝရဏာဘောကခုန်ဆင်းလိုက်တယ်။ကြာညိုဆိုင်ရှိမြေပေါ်ကိုရောက်တော့ကဲရီနဲ့ပြက်ပေါက်တာရက်တန့်သွားတယ်။ကြာညိုကအထင်သေးရန်နဲ့တဟားဟားရှီမောလိုက်ကြတယ်။ကြာညိုကဒေါသမထိန်နိုင်တော့ဘူး။အရှိဆုံးကလှောင်ပြောင်နေတယ်။ဗလကောင်းကောင်းနဲ့လူရဲ့ပါးကိုဖျံကနေရိုက်ထည့်လိုက်တယ်။ဗလကောင်းကောင်းလူဟာပါးရိတ်ခမ်းရလို့ဒေါသပုံထပြီးတော့ကောင်းမငါ့ကိုရိုက်တယ်လို့ကြုံသွားပြီးကြာညိုကိုပြန်ရိုက်ဖို့ကြိုးစားလိုက်တယ်။ကြာညိုကအသာတကြီးရှောင်းတိန်ပြီးဗလကောင်းကောင်းလူရဲ့ပေါင်ညားကိုခြေနဲ့ဆောင်းကန်လိုက်တော့ညီဘိုးကိုခွေညွတ်ကျသွားတယ်။ကျန်တဲ့လူတွေဟာမိမချော်လေးတယောက်ရဲ့တိုက်ခိုက်မှုကိုမယုံနိုင်ဟန်နဲ့ဝိုင်းဝန်းတိုက်ခိုက်ကြတယ်။ကြာညိုကအရေးတိုင်းကိုအစင်မြင့်မြင့်လေ့ကျင့်ထားသူဖြစ်လို့လူရန်ကားတွေကိုတယောက်ပြီးတယောက်လေးချောင်းအောင်တိုက်ခိုက်နိုင်တယ်။သူတို့အားလုံးမြေပေါ်မှာအတုံအယုံလေးချသွားကြတယ်။ကြာညိုလိုမိမချော်လေးတယောက်ကယောက်ျားရဲ့မှာ၁၀ယောက်လောက်ကိုအလဲလဲအကွဲအကွဲဖြစ်အောင်တိုက်ခိုက်နိုင်လို့ဝိုင်းဝန်းကြည့်ရှုသူတွေဟာအံ့ဩလုံးလို့ပါးစပ်အဟောင်းသားဖြစ်နေကြတယ်။ကြာညိုကလဲချနေတဲ့လူတွေကိုမကြည်မနှက်ကြည့်ပြီးနောက်ငါတင်ငန်းတိုက်ကိုလာစော်ကားရင်တီးထက်နာမယ်ဘာအောင်မေလဲပဇုံတောင်လူမိုက်လှသိန်းကိုညောင်တန်းစိတ်မှရိုက်ခဲ့တာလဲငါပဲနားလေလာလို့ကျုံးဝလိုက်တယ်ကြာညိုရဲ့ဂုံးတဲ့တင်ပို့ပြီးကြော်ကြားကျင်တော့အိနီချင်းတကြီးကေဆက်တဲ့တင်တော့ကကြာညိုတို့ရံပွဲကိုဓာတ်ပုံတစ်ဖြက်ဖြက်ရိုက်ပြီးတည်င်းစာထဲမှာဖော်ပြခဲ့တယ်ဒီအချိန်မှစပြီးကြာညိုကိုဘသူမှလည်းရံမရှာရဲတော့ဘူးရွှေကိုတော်တင်ငန်းတိုက်ကိုလည်းလူအများကပုံမအားပေးလာခဲ့တယ်တနည်းတော့ကြာညိုဟာတင်ငန်းတိုက်မှာရှိနေတော့အဘဥမြမောင်ကမူးမိုက်လဲကျသွားတယ်။ဥမြမောင်လဲကျသွားချိန်မှာကြာညိုရဲ့အနီးမှာရှိနေလို့ဥမြမောင်ကိုပြေးပွေးလိုက်ပြီးအဘဘလို့ဖြစ်တာလဲအဘရေလို့ဆိုလိုက်တော့ဥမြမောင်ကအသက်ကိုစူးစမ်းရှုရင်းအဘမနေရတော့ပါဘူးကွယ်။အဘသမီးကိုတခုပဲတောင်းဆိုခြင်းမာတယ်လို့ဆိုလိုက်တော့ကြာညိုကဝမ်းနေစွာနဲ့တောင်းမှာဘာရေတောင်းမှာလို့ဆိုလိုက်တော့အဘဦးမြမောင်ကမောဟိုက်စွာနဲ့အဘမရှိတော့ရင်အဘမြေးလေးမြမောင်ကိုငါသမီးဆောင်ရှောက်ပေးပါအဘတို့မှာအောက်ကိုအားထားရမယ်ဆွေမျိုးမရှိလို့ပါလို့ဆိုလိုက်တယ်။ကြာညိုကအဘဦးမြမောင်ရင်ခန်းစားချက်ကိုနားနဲ့စာနာပြီးတော့ဆောင်ရှောက်ပါမယ်အဘရေအဘမျိုးကိုသမီးညီမလေးလို့သဘောထားပြီးဆောင်ရှောက်ပါမယ်လို့ပြောလိုက်တယ်။ကြာညိုရဲ့စကားကိုနားထောင်ပြီးဦးမြမောင်ဟာမြေးလေးရဲ့ဘဝနောင်ရေးအတွက်စိတ်အေးသွားဟန်နေတခဏမြငြိမ်သက်သွားပြီးဘဝတစ်ပါးကိုကူးပြောင်းသွားပြီးကြာညိုဟာဦးမြမောင်ရဲ့နာရီကိစ္စကိုဦးစီးဆောင်ရွက်ပေးပြီးဦးမြမောင်ရဲ့မြင်းမလေးမြတ်မောင်ကိုညီမတစ်ယောက်လိုမွေးစားလိုက်တဲ့မြတ်မောင်လေးဟာစင်ရင်နွမ်းပါပေမဲ့ရုပ်ရည်အဆင်အတန်းမြင့်ပြီးချစ်စပွဲကောင်းနေအချို့သောလူတွေဟာကြာညိုနဲ့မြတ်မောင်ကိုကြည့်ပြီးညီအမအရင်လိုထင်မြင်ကြတယ်ကြာညိုနဲ့မြတ်မောင်ဟာတယောက်နဲ့တယောက်အစားအတူသွားအတူနေထိုင်ရကညီမအရင်တယောက်လိုချစ်ခင်လာကြတယ်။ကြာညိုကအဝအစားဝယ်ရင်တောင်သူ့အတွက်တထဲဝယ်ရင်မျက်မှောင်အတွက်တထဲဝယ်လိရှိတယ်။သူတို့နှစ်ယောက်စင်တူဝယ်လို့ရမယ်။အစမရှိရင်အဲ့ဒီအထဲကိုမဝယ်ပြတ်တော့ဘူး။ကြာညိုကမျက်မှောင်လေးကိုမွေးစားလိုက်တဲ့အတွက်သူ့မဘဝဟာ၆တွေနေရာကစိုးပြေသွားရတယ်။တနေ့တော့ကြာညိုကပြည်ဘက်ကအလူမင်္ဂလာပွဲတစ်ခုကိုသွားပြီးတော့ကားကိုကိုယ်တိုင်မောင်းပြီးပြန်လာခဲ့တယ်။ကြာညိုကားကိုမောင်းရင်တိုက်ကြီးရဲ့လော်မှာကားဘရိတ်ပေါက်ပြီးလန်နဘေးကစပိန်စီးနေတယ်လူငယ်ကိုဝင်တိုက်မိတယ်ကြာညိုကကားရက်သွားတော့အထိတ်တလန့်နဲ့ဆင်းပြီးစပိန်တိုက်ခင်ရတဲ့လူငယ်ကိုကြည့်တော့လူငယ်ဟာလမ်းပေါ်မှာလဲကျနေတယ်ကြာညိုကလူငယ်ကိုမေးမြန်းကြည့်တော့လူငယ်ဟာကြောက်ချီတော့ကျိုးသွားလားမသိဘူးအယံနားနေတယ်လို့ပြောတယ်ကြာညိုကလူငယ်ကိုအနည်းဆုံးဆရာဝန်ရှိတဲ့နေရာကိုခေါ်သွားပြီးပြသလိုက်တော့ဆရာဝန်ကြီးကစစ်ဆေးကြည့်ပြီး
ချီတော့ကျိုးသွားတယ်တက်လာလို့နားရမယ်လို့ပြောလိုက်တဲ့အတွက်ကြာညိုအောင်စိတ်သက်သာရရသွားပေမယ့်လူငယ်ကတော့မျက်စိမျက်နှာပြတ်သွားပြီးဒုက္ခပါပဲဗျကျောက်ကတနည်းမှနားလို့မရဘူးလို့ညင်ညူလိုက်တော့ကြာညိုကလက်ကပြပြီးဒီအတွက်မပူပါနဲ့မင်းရဲ့စာဝင်နေရေးကိစ္စကိုအမတောင်းရင်ယူပါမယ်လို့ဆိုလိုက်တော့လူငယ်ကစိတ်မသက်သာဟန်နဲ့ကောင်းခါရမ်းပြီးကျုံမကျမရင်မကောင်းတဲ့ဖခင်ကြီးရှိတယ်ဗျအဖေရဲ့စာဝင်နေရေးအတွက်ကျုပ်လောက်ကိုင်းပေးနေတာလို့ဆိုလိုက်တော့ကြာညိုကတပြင်းချလိုက်ပြီးဘာပဲဖြစ်ဖြစ်စိတ်အေးအေးထားပါအမကြိုးစားပြီးစီစဉ်ပါမယ်လို့ပြောလိုက်ခါလူငယ်ကခေါင်းခါရမ်းပြီးမဖြစ်နိုင်ပါဘူးဗျာလို့ပြောတယ်ကြာညိုဟာလူငယ်နေထိုင်ရာအိမ်ကိုလိုက်ပို့ပြီးလိုက်တယ်လူငယ်ဟာမျိုးစုံမှရှိတယ်နှစ်ထပ်ပြင်းအောင်အိမ်ကြီးမှနေထိုင်နေအိမ်ကိုရောက်တော့သပင်းဆုပ်ဖွားနေအသက်80ဝန်းကျင်အဖိုးကြီးတယောက်ကိုမြင်နေအဖိုးကြီးရဲ့ခေါင်းကသပင်းတွေဖွေးဖွေးဖြူပြီးမုတ်စိမ်မွေးပမြိုင်မွေးတွေကလည်းမြင်မကောင်းအောင်ရှည်ထွက်နေတဲ့ကြာညိုကအဖိုးအိုကိုပြုံးပြလိုက်တော့အဖိုးအိုကအလိုမချဟန်နဲ့မျက်နှာကိုတစ်ဖက်လှည့်လိုက်တယ်။လူငယ်ကကြာညိုကိုအားနာဟန်နဲ့ကြည့်ပြီးလေးသံတီးထိုးနေအဖေကစိတ်ဝေဒနာတွေပါအမလို့ပြောတယ်။ဒီတော့မှကြာညိုဟာလူငယ်ရဲ့အခက်အခဲကိုသဘောပေါက်တယ်။ကြာညိုကလူငယ်ရဲ့စားဝတ်နေရေးအတွက်တာဝန်ရှုနိုင်ပေမယ့်စိတ်ဝေဒနာတဲ့အဖိုးအိုကိုကူညီဆောင်ရှောက်ဖို့တော့အခက်ကြုံသွားတယ်ကြာညိုကတပြင်းချပြီးမင်းအတွက်အခက်အခဲဖြစ်တော့မှတေးကြတယ်အမစိတ်မကောင်းလိုက်တာကိုရန်ကုန်ကသူနာပြူတယောက်ကိုအမငှားပေးရင်ဖြစ်မလားလို့ဆိုလိုက်တော့လူငယ်ကလက်ကပြပြီးမဖြစ်ဘူးအမအဖေကလူတွေကိုမယုံဘူးလူတွေနဲ့ပတ်သက်ရမှကြောက်တယ်အဖေကိုကျွန်တော်တယောက်တည်းပြုစုလို့ရတယ်လို့ပြောတော့ကြာညိုကအခက်တွေ့သွားတယ်ခဏကြာတော့ကြာညိုဟာလူငယ်တို့တောက်ဖအတွက်နိုစီတကြထောပတ်ငါတက်တာပေါမုတ်ငချောက်အစားရှိတယ်စားတော့ဖွေရတွေကိုဈေးတရသွားဝယ်ပြီးပြီးခဲ့တယ်။ခဏကြာတော့ညနေနေပြီ။အမနောက်နေ့လာကြည့်ပါမယ်လို့ပြောတော့လူငယ်ကကြာညူနောက်တစ်ချိန်လာမကိုခရီးဝေးလုံးလို့သဘောမတူဘူး။လူငယ်ရဲ့အလောက်အကင်ကိုမင်းများကြည့်တော့လူငယ်ကစံသားဆရာဖြစ်ပြီးစပိန်တစီနဲ့တစ်မျိုးလုံးပတ်အလောက်လောက်ကြောင့်တည်ရတယ်။လူငယ်ရဲ့အမိကိုတိုးအောင်လို့တည်ရတယ်။ကြာညူကတိုးအောင်တို့သားဖအတွက်စီစဉ်ပေးပြီးတော့ညနေတဲ့အခါမှပဲအိမ်ကိုပြန်ရောက်လာတယ်။မျက်မှောင်ကအပြိုကြီးဖားဖားဖြစ်ပေမဲ့ကြာညိုကခက်လေးတယောက်လိုနှွဲဆိုးဆိုးတတ်တယ်။ကြာညိုအိမ်ပြန်နောက်ကျတဲ့အတွက်ညစာမစားဘဲအိမ်ရှိမှစောင့်နေတာတွေ့ရတယ်။ကြာညိုရဲ့ကားကိုမြင်တွေ့တော့မှပြေးလာပြီးတော့မမပြန်လာပြီ။နောက်ကျလိုက်တာမမရဲ့ကားပြက်နေလို့လားလို့မေးလိုက်တယ်။ကြာညိုကမျက်မှောင်ကိုအမှန်အတိုင်းဖွင့်ပြောရင်စိတ်ဆင်းရဲမှဆိုလို့ကားတိုက်လာတဲ့အကြောင်းကိုမပြောဘဲကားပြက်တယ်လို့ပဲမူသားပြောလိုက်တယ်။မြမောင်ကဆိုရင်ဟန်နဲ့နောက်ဆိုကားကိုမမတယောက်ထဲမောင်းပြီးတော့ခရီးဝေးမသွားနဲ့ဒရိုက်ဘာတယောက်ရှာပါဆိုတော့လည်းမရှာဘူးမမလေးညီမလေးစကားကိုနားမှမထောင်တော့လို့ပြောပြီးတော့ကြာညိုနဲ့အတူညစာစားတယ်ကြာညိုကညစာစားပြီးအိပ်ရာဝင်ခဲ့ပေမဲ့ကားတိုက်ခင်းရလို့ချေချိုးသွားတယ်တိုးအောင်နဲ့ဖခင်အိုအတွက်စိတ်မကောင်းဖြစ်နေမိတယ်သူတို့စားဝတ်နေရအတွက်အဆင်ပြေပါမလားမသိကြာညိုကတရက်နှစ်ရက်ကြာတော့တိုက်ကြီးမျိုးကိုလိုက်သွားပြီးတူအောင်ရဲ့ဒိုင်ယာကိုသွားကြည့်တယ်။တူအောင်ကဝေဒနာတဲ့ဖခင်ကြီးကိုပြုစုနေရလို့ဒိုင်ယာကလည်းတော်တော်နဲ့မတက်တာဘူး။ကြာညိုကတူအောင်ကိုခယူနာတတ်တာနဲ့မောင်တူအောင်နာနာနေနေနေလို့ရအောင်အဖေကြီးကိုပြုစုမယ်လူတယောက်ရှာရအောင်လို့ဆိုလိုက်တော့တူအောင်ကကမန်းကတန်းလက်ကပြပြီးမဖြစ်လို့ပါအမရဲ့အဖေအကြောင်းကိုကျွန်တော်အတိဆုံးအဖေကကျွန်တော်ကလွင်ဘယ်သူမှပြုစုလို့မရဘူး။ကျွန်တော်ကူအညီတောင်းရင်တောင်းမျိုးတဲကလူတွေဘယ်သူမှအဖေကိုလာမပြုစုရဲချဘူးအဖေကအရင်တုန်းကတိတ်ကျန်းတာအမရဲ့အခုမှယောဂတတ်တာပြီးရင်းရင်းလေးဖြစ်သွားတာလို့ပြောတယ်။ကြာညိုကလူငယ်ကိုခရုဏာတတ်ဟန်နေဒါဆိုဖခင်အိုကြီးကိုမင်းတသက်လုံးစောင့်ရှောက်နေရတာပေါ့လို့မေးမြန်းလိုက်တော့ကြာညိုကခေါင်းငိတ်ပြီးဟုတ်ပါရဲ့အမအဖေကအရင်တုန်းကယောဂပိုသေးတယ်လို့ဆိုလိုက်တော့ကြာညိုကတက်ပြင်းချပြီးမင်းအဖေရဲ့ယောဂဘလို့ရလာတာလဲလို့မေးမြန်းလိုက်တော့တူအောင်ကအံကိုကြိတ်ပြီးအမေကြောင့်ပေါ့ဗျအမေကကျွန်တော်တို့မိသားစုကိုတောင်းဝင်မကြည့်ဘူးဗျကျွန်တော်ဆယ်နှစ်သားအရွယ်လောက်မှာမိသားစုကိုဆွန့်လွတ်ပြီးမြို့မှာလာကားတဲ့ဇမင်းသားနောက်လိုက်သွားတယ်အဖေကအမေကြောင့်အဆက်ရပြီးလူတွေကိုမယုံကြည်တော့ဘူးနောက်ဆုံးအဖေမှာစိတ်ဒဇဝေဒနာဆွဲကပ်ခဲ့တယ်အဖေစိတ်ဒဇဖြစ်ခါစားကယောဂတော်တော်သေးတယ်မိမာတွေကိုမြင်အမုန်းစိတ်ကြောင့်ရန်ရှာတတ်တယ်မိမာမင်းအမေလိုစိတ်တက်မျိုးရှိမယ်လို့ထင်မှန်မှားတယ်။ဒါကြောင့်ကျွန်တော်ငယ်ငယ်ကအိမ်ရှိမှဘယ်မိမမှဖြတ်မလျှောက်ရေးချဘူး။ကြာညိုက
周王爷不往脑中我低压路，但那该有那大米的？大张，周王你们高米，没咋看那大药就是家的。家牛因为要这一卡来，周王爷皮乌鸡啊，家牛个苏三喊的最凶的嘞。家牛哈，周王爷气到个太阳个，是因为你是嘛些些肌肉，小个高毛那张低压的。家牛啊，周王路因为要这一卡，这不三个比较个吵吵，啥都偏吃不比利息的。周王爷怕给你个咯。 谁为了那新皮皮，咱牛我们用几下那苏三的香菇面对伢的，第六呢，这拉老家了，周王爷起早追，大大拉的，周王我咱牛阿忠阿那喊的几皮了，香菇呢带几个围笼拉娃的阿妈耶，那时候也这古这个没拉娃那了，这弄的药个大大的皮皮，第六表来皮皮，阿妈姑，姑阿妈一路看没那了，没咋看那他的伢的妈吧，阿妈阿爷拉来玩哦，这弄个了皮药个吃阿奶奶。 想我拉来奶妈妈好铺路收来着，家牛啊得边差别，阿妈来周王屋，哥忙里一眼路等有人骗你妈咪，周王没陪来拉来妈妈，忙里骑到得大拉拉屋，阿妈完蛋嘞，阿妈走，骑到皮亚拉手臂，没咋看那谁么刚骗你大路收来着，周王啊，这弄阿罗骑到九老外接那里面的，阿妈呢，心里开门问亚路来路，家牛谁得当表嘞，都罗表叔呢？ 咱娃别安尼路，周王怕给你哦，弄啥破病呢？大妹妹，谁为着那点破鸡哦没追呀？周王怕给我们追着，哎妈，干嘛个人得下病？没事没那别多嘞。比如咱那个英里西亚个病嘞，咱娃来不么地把么地呢？周王那个病来多嘞，周王话英里西亚着，叫那个鸡哦，干嘛个人喷起来着？啊，看那嘛，人家说太腻了，破哦，米呀嘞。周王话怕给吃多个。 哎，你的嘛变追着，俺弄什么钱米下呢？不如撇渣嘞，一片叶柳叶又来着。咱娘嘞，看那个闻来多嘞。阿婆哦哈，咱娘我面上有这些，面上一样变多皮，阿看那要变穿破旧衫嘞。周王我怕见撇多，俺老个皮马布来着。阿婆哦啊，周王皮马肉，那么看没周王哦，阿看那变中了着。阿婆哦，哎，变要多着，没得没得，阿舅母这口口老来着。阿婆哦个。 做那个几个有这些背来背，阿皮阿面都几个，同个呢吐出来的。周王阿怕人撇多个，哪么厉害呢？阿皮，把路这个背大嘞，别人拍嘛，走这条车么好铺嘞？哎，你嘛阿妈张牛来洗嘞，这个拍嘛公路收来的，张牛阿眼望周边，哎，你也南阳那个进来着，南阳里边十路，不听帮么洗呗？这个嘛有阿龙土嘞，将这个几呢表路查查追下嘞。 阿婆，我打撇头也是搞，那么危害呢？叫那个阿爹妈跑查嘞，阿婆眼里有枪支嘞。周王我怕人撇头，这个判背部阿帮么着表里妹妹，阿婆我个这个判么背部，看那怎么阿婆我个，哎个里个呢，那个呢出多少哩？阿婆我出多少？咱娘阿太着来呢，把撇路这个背查嘞，要把红路嘞米来着。周王我刚看一遍了，这哪里么地步阿妈？阿妈阳光变样欧美。 俺那来着，别路表嘞，咱娘也忙走边了。爹应该出来呢，你俩么媳妇拉路嘞没嘞？周王我刚看一遍了，没媳妇阿妈，应该出路没样哦。爹爹查查西门查查路表嘞，咱娘也忙走边，出路没样哦好了，把撇路来路嘞没来着。周王啊，阿婆谁在这撇卡啥个带数嘞？帮我将俺听路没来那卡，阿婆我爹应来的也太差呀嘞。大总，阿婆出一路没样哦。 哎，我看看妈妈烧鸭的路飘来着，咱娘阿太这辆车多比，嘿，大叔爷，阿妈都不路边穿这么来路没得，这话我娘妈走边了，阿陪我回车毛边，没让么个边分看样麻烦，这种俺二那个，阿陪，第六只卡嘛没老婆吧？这哪路把他包呢？哎，你的妈被他来么地不路也有得，咱娘阿杨我苗个，阿才没边样么也有个追边了的，先莫打嘞，这话我着。 这个蚂蚁，你妈是的，阿爸隔离家里怕人吃多，谁说喊你上酒内的？周王我怕给人表阿母个，那么来那养着找找呢，表叔内的，咱娘我周王呢，应该来的嘛？阿咱周王的太爷，明明个明明明个来说了追妹妹，现在嘛来毛大人，小家这样呢，应该来的嘛？你要阿周内的，留阿娘的，阿在卡罗，多阿爸为了追妹的，阿咱查罗周王也陪下，应该你我请客来的，周王我问他阿爷呢，阿陪别人阿陪。
ကျွန်တော်တို့ကိုတကားဖွင့်တော့မယ်လို့ပြောတယ်။ဒါပေမဲ့ကျွန်တကားကြီးရဲ့အပေါ်ပေါက်ကနေဖန်နဲ့ထုတ်ထားတဲ့ထမင်းထုတ်တထုတ်ကျလာပြီးအဖိုးကြီးပြန်ထွက်သွားတယ်။တိုးအောင်ကဖခင်ဖြစ်သူကိုတကားဖွင့်ပေးဖို့တစားစားတောင်းပန်ပေးမယ်။အဖိုးကမကြားဟန်နဲ့ပြန်ထွက်သွားတယ်။တိုးအောင်ကအဖေတကားဖွင့်ပေးပါလို့အတန်ကုန်အော်ဟစ်ပေးမယ်။အဖိုးကလှဲမကြည့်တော့ဘူး။ကြာညိုကရန်ကုန်ကပြန်နောက်ကျရင်အိမ်မှာကြံနေတဲ့ညီမလေးမြတ်မောစိုးရိမ်နေမှာပဲလို့တွေးပြီးတော့ရှင်နှင်းမှလည်းပူလောင်လာတယ်။စိတ်မနှံနေအဖိုးဟာသူတို့နှစ်ယောက်ကိုဘလောက်ကြာကြာအခန်းပိတ်ထားမလဲမသိဘူး။တိုးအောင်ကတော့အခန်းတောက်မှာခြေပြက်လက်ပြက်ထိုင်ပြီးအဖေဘလို့သဘောနဲ့ကျုပ်တို့တကားပိတ်ရတာလဲဗျာလို့သာရေရွနေတယ်။ခဏကြာတော့အမောင်တို့ကြီးစိုးလာပြီးအိမ်လေးထဲမှာဝတော်ဝါသာမြင်တွေ့ရတော့တယ်။တိုးအောင်ကအမောင်ထဲမှာရက်နေတယ်။ကြာညိုကိုကြည့်ပြီးတော့အဖေရဲ့လှုပ်ရက်အတွက်အမောင်ကိုတောင်းပန်ပါတယ်လို့ပြောတော့ကြာညိုကတပြင်းချပြီးအဘကစိတ်ရောကရှင်ဆိုတာကိုအမနားလေပါလေ။သူဘာလို့အမတို့ကိုပိတ်လောင်ထားတယ်လဲမသိဘူး။အခုလိုထမင်းထုတ်တွေဘာတွေပို့ပေးတယ်ဆိုတော့ဒီနေ့ညပိတ်ထားအောင်မယ်ထင်တယ်။ရန်ကုန်ကအမမိသားစုတွေစိတ်ပူမှာပဲစိုးရိမ်နေလို့ပြောတော့တူအောင်ကအာတုံအာနာဟန်နဲ့ဟုတ်ပါရဲ့အမရဲ့အမကိုမိသားစုတွေစိုးရိမ်နေတော့မှာပဲအဖေဘာလို့များစိတ်ဖောက်ပြန်လာတယ်လဲမသိဘူးလို့ရေရော့လိုက်တယ်။ညအတော်နဲ့လာလို့ကြာညိုကိုယ်တိုင်အခန်းထဲမှာစိတ်ပြက်လက်ပြက်ထိုင်ချလိုက်တယ်။ခဏကြာတော့တူအောင်ကထမင်းထုတ်ကိုဖြီးပြီးအမဘိုက်စာနေတော့မယ်။ထမင်းနဲ့နဲ့စားလိုက်ပါအောင်လို့ပြောတယ်။ထမင်းထုတ်ကိုကြည့်လိုက်တော့ကြာညိုရန်ကုန်ကဝယ်လာတယ်။တရုတ်စာတွေနဲ့ထမင်းဖြစ်နေတယ်။ကြာညိုဟာစိုးရင်စိမ့်တဲ့ညစာကိုတစုံနှစုံသာခက်စားပြီးတော့ဒူအောင်လက်ထဲထည့်လိုက်တယ်။ဒူအောင်ကကြာညိုတောက်ဖို့အခန်းထောင်ရေအိုးစိမ်ကရေယူလာပေးတယ်။အခန်းထဲမှာရေအိုးတစ်လုံးရှိပြီးရေကိုအပြစ်ဖြစ်ထားတာလည်းတွေ့ရတယ်။ကြာညိုဟာအိမ်မှာကျန်ခဲ့တဲ့ညီမလေးမျက်မှောင်လို့စိုးရိမ်မအောင်ပဲစိုးရိမ်နေတယ်။ညီနက်လာတော့ဒူအောင်ကအနားကိုကပ်ပြီးအမစိတ်ချလက်ချအိတ်လိုက်ပါ။မနက်ဆိုရင်အဖေစိတ်ပြောင်းပြီးကျွန်တော်တို့ကိုတကားလာဖွင့်ပေးမှာပါလို့ပြောတယ်။တူအောင်ကကြာညိုကိုကြည့်ပြီးတော့မစိုးရိမ်ပါနဲ့အမစိတ်ချလက်ချအိပ်ပါလို့ပြောတယ်။ကြာညိုဟာအရေးတိုင်းကိုအစင်မြင်မြတ်တတ်တဲ့အတွက်တူအောင်လိုယောက်ျားတစ်ယောက်ကိုစိုးရိမ်မှုမရှိဘူး။ကြာညိုတို့ကနောက်တနေ့မနက်စောစောအိပ်ရာနိုးပြီးအိမ်လေးအနောက်ကရေချိုးခန်းထဲဝင်ကိုလက်တန့်စင်ပြီးအဖိုးကိုတကားဖွဲ့မဲ့ချိန်ကိုစောင့်နေတယ်။ခဏကြာတော့အဖိုးကိုရောက်လာပြီးထမင်းလို့တထုပ်ကိုတကားပေါက်ကထိုးထည့်ပေးတယ်။တူအောင်ကဖခင်ဖြစ်သူကိုတစားစားနဲ့တောင်းပန်ပြီးတကားဖွင့်ပေးဖို့ပြောတယ်ဒါပေမဲ့အဖိုးအိုကစိတ်ပြောင်းလဲဟန်မရှိပဲထမင်းတို့ပို့ပြီးတာနဲ့ကြောခိုင်းထွက်သွားတယ်တူအောင်ကစိတ်လုံးရှားစွာနဲ့ဖခင်ဖြစ်သူကိုအော်ဟစ်ပြီးကြမ်းခဲ့တယ်သူတို့နှစ်ယောက်စလုံးမနှမိုးလင်းရင်အဖိုးအိုစိတ်ပြောင်းပြီးတော့တကားဖွင့်ပေးမယ်လို့ယူဆခဲ့တယ်ဒါပေမဲ့လက်ရှိအခြေအနေအရသူတို့နှစ်ယောက်ကိုအိမ်လေးထဲမှာပိတ်လောင်ထားဖို့ကြံစီထားစေဖြစ်ပုံရှာရီတူအောင်ကဖခင်ဖြစ်သူကိုနားမလဲလို့တစ်ချိန်လုံးငိတ်သက်စွာနဲ့တွေးတောနေတယ်အတန်ကြာမှတပြင်းရှိချလိုက်ပြီးအဖေကျွန်တော်တို့ကိုဘာကြောင့်ပိတ်ထားသလဲဆိုတာကျွန်တော်ရည်စားမိပြီအဖေရေစိတ်တစားယောဂမသေးပါလားဗျဒီလိုရည်ရော့လိုက်တယ်ကြာညိုကစိတ်လုံးရှားစွာနဲ့ငါတို့ကိုဘာလို့ပိတ်တာလဲပြောစမ်းမအောင်လို့လည်းမေးတယ်တူအောင်ကကြာညိုရဲ့အမေကြောင့်ဖြည့်ဆူရခက်ဟန်နဲ့ကြည့်လိုက်ပြီးနားနဲ့မနာဖွားနဲ့နာပါအမရေကျွန်တော်ချစ်ကြိုးလို့အမလာပြုစုနေတာကိုအဖေကြည့်ပြီးသူ့စိတ်ထဲမှာကျွန်တော်တို့နှစ်ယောက်နီးစပ်နေပြီလို့ထင်နေ။ဒါပေမဲ့အဖေဟာအမေရဲ့တစ္ဆာမဲ့မှုကြောင့်မိမဆိုရင်မယုံတော့ဘူး။မိမမှန်ရင်တစ်နှစ်တစ္ဆာဖောက်မယ်လို့ယုံကြည်နေတော့တယ်။ဒါကြောင့်အမအိမ်ကိုရောက်တိုင်းအဖေကမျက်လုံးတောက်ထောက်ကြည့်တယ်။သူ့စိတ်ထဲမှာအမဟာတနေ့ကျွန်တော်ကိုတစ္ဆာပြက်ပြီးထားခဲ့မယ်လို့ယူဆတယ်။ဒါကြောင့်အဖေကအမနဲ့ကျွန်တော်ကိုအိမ်လေးထဲမှာပိတ်လောင်ထားလိုက်တာပဲ။ဖြစ်ရလေအဖေရဲ့လို့မချစ်တင်ခဲ့ရေရွှော့လိုက်တယ်။ကြာညိုဟာတူအောင်ရဲ့စကားကြောင့်မိမိကိုအစင်တပြင်းအကဲခံနေတယ်။အဖိုးအိုရဲ့မျက်လုံးတွေကိုမြင်အောင်မိတယ်။ကြာညိုဟာတပြင်းရှိကြီးကိုချလိုက်ပြီးဒါဆိုရင်တော့အမတို့လွံ့မြောက်ဖို့မလွယ်တော့ဘူး။အဘကဒိုးနှစ်ယောက်ကိုအိမ်လေးထဲမှာတသက်လုံးလှောင်ထားခြင်းမုံရတယ်လို့စိတ်ပြက်လက်ပြက်ပြောလိုက်တယ်။ကြာညိုတို့ဟာအိမ်လေးထဲမှာတရက်ပြီးတရက်အချင်းကုန်လွန်ခဲ့တာ၃ရက်မြောက်ရှိသွားပြီ။ကြာညိုဟာ၃ရက်မြောက်တဲ့နေ့မှာစိတ်ဓာတ်ကျစပြူလာတယ်။အခုလောက်ဆိုရင်ရန်ကုန်ကလူတွေစိုးရင်ကြီးစွာနဲ့ပလိတ်ဌာနကိုအကြောင်းကြားလောက်ပြီလို့ယူဆတယ်။၃ရက်မြောက်နေ့လေခင်းမှာတော့တက်သားအိမ်လေးရဲ့တကားကိုတိုးတိုးခောက်တန်ကြားရပြီးမိမတယောက်အတန်နဲ့အထင်းမှလူရှိလာလို့မင်းမြန်းတန်ကြားရလို့ကြာညိုနဲ့တိုးအောင်ကဝမ်းသာအားရနေ
si bare lu, tamai olai cari, di rumah, mendau jiwu dongan le pun bi, akang wa ma cangyu ne jue tu, mema tiago miare, tuong a kaitin si mema uji bi, amali bi, emi kebi lupa, ni nama kenyi le, ngaru balau mia, doka kaya amali mati bulu, wana ayam piolai de, cangyu le, ni ye tringa lola lu, alung wanda tuari, cangyu tu a ini de ma. Taya bi taya, acing kongong kita tonya miao si tua bi, cangyua tonya miao jenih ma, sejak jasa piulade. Aku lau soin shangkong alu tu, soin jisuan le balik tanago, acang cale bilu jusare. Tonya miao ni lekem aro, teta ini ya terkau, turu kau tan caya bi, mima tiaw adane, acem alu si lalu, mimian tan caya lu, cangyua ne tu honga wanda ayane, si bare lu, tami olai cale, di rumah mintau ji. Dongannya pun biru, akhirnya mama tu awalnya jual tu, mama tu yang kau niara le. Amy sura mama ka, mana ni ni yang hasil ada sebab inga, ni tu esok mah cincu piatari, cincu piatan ni doma. Di yang lirah kau ni apa teman tu, tu empi ni ramye le. Yang lirah kau ni ya odan hitan ribu le cara ya le, dah caw, ni apa sepau piat biru, ni ngau ini mah pelang tarik telo, ngala korawe, ni apa aku liri, sebab tu tarik lo sulai bi. Cangyu ko nama lehane ciri, tuangga tua yang kau ngamai siapa? Apa ya? Ngaruh ni aku ini lema, pelang thara tonya siwi. Ni kebi lu polu suro, emi sura mima ga. Cangyu ne tuangga matenga hane ciri, cangyu a wira nasi apu, siapa lami yang kau ngu, amian song piamu song piala bi, ama piano memauli, apa piala biro, ama omie tu ya si wira na, potu ma suyare. Amaru nama satu cara polu piobi, tuau ne ma emiu, nasi bi janggungu piange de, janggung yaudah suyen cisuane, samyoni dia miamonga, amali, mama pianabi, miamonu a suyen lu, balik godang tengtare, mama, petuane alelu milai do, cangyu a pisuya kadabi, atete angongone, hu, mama ru muiyan niga, tengge jente yaudah tan piane de solo, amian lay doara, tuah de miyong libabe. Song tua syarik lu pilih deh, ni mungga cangyu bukong lu papi, papi pipi, engu acang cangbi mah tua bala mama eh, ni mali lu suing lu suro me lu sulai do, cangyu ah, mama nyari ni piala piye me telu balu piye ni, ni mungga piye patarai deh, kengkang tau malu, ngaya tringan lu miao lara bala lu, tring milai deh, tua awa cangyu ya tengah day ma, jojo zaza lu lu ye, ni mungga lu ngiru pata bawa. Sheni cuman yang agak cedurui pikir deh, cangyu awa tu awalnya memang ada bantu deh tu, setia cipi cina ni kiri, tuhro ni awi cedur datang, tuh ni cama mingla buat cempa bebo, pinsen kiri, mingla buat ukan kena na pisi cello, setren hotel mac cempa bebo pinsen kiri, cangyu awa yang kau mewin, lukang tan tanya wang wang dia awi pikir tu, mingla buat ya long sika tay mian melu jusan kiri, mingla buat cempa mac cengau tu, setren hotel si ma. Kaji kangen tuh ni, si kata ini ni deh. Cangyu tu ah ni lekete ka, setren hotel ko yau ni cari. Cangyu ni mian moha, hotel ye nani kende ma, awe lela alapie nau piulau de. Cangyu tu yang kau mian, atau mo alapie, siapa ini yau ka alapie bi ni deh. Cangyu atau ati alapie bi lo, edeh ko ekam mo aja, hotel outa ko jossen tuari. Dia cima mian mo ye, ama wangku sorry, mengkli tu yau ka mian mo tuh je ne supi. Hotel nani kau jauh lari, cangyu awal lihat aku seni cima, ni mau ama wang kau ni, terlalu luar tuari, ni mau ye ama ha, ala pilih ni ni mau aku tua tuh bi, wanda ayah nausade, ni mau ngan le mimi baka, amu asri solo, jadi cangyu ama biasa masihlo, si angin ni do, ama wang kau jauh lalu wanda tuari, ni mau ngan amali, ama emi jauh lara, wanda lagi, cama baka amu biasa ya masihlo. Angin ni rane atau belu piolai deh. Mia moye ama Amy suduga layar apa e? Ngadu malay cipu acanda tuare. Ni ma solo ni tiaw teh si ralu piobi. Dane ni wa o. Nene letame amyuta. Pe malay ngamam yen debu solo. Mia moga anla piene ye. Sebab ama tapong si deh. Suci lay ama si piye pio coye ralu piolai deh. Mia moye tengen jenga tapongu cipi ro. An ohane he? Nene letame aga. Betul mian lelu, tua orang kulo sulai to, mian munga, he? Kau tua orang ni ama Amy ni, tiada hulalu mian lai to, tengen jenga, tiada boh he, ngaruh tai cia we, ngan lelu tengen jema ha, oh,
တောင်ဆိုရင်တော့ငါသဘောမတူတောင်ကမိမတယောက်နဲ့မလွတ်ဘူးဟဲ့လို့ဆိုပြီးသူ့စကားကိုရပ်တန့်လိုက်တယ်။အလပြင်းနေတဲ့မျက်မော်ဟာတောင်ကမိမတယောက်နဲ့ဆိုတဲ့စကားကိုကြားရတော့မျက်လုံးထဲမှာပြာကနေဖြစ်သွားပြီးမရမကမေးမြန်းနေ။အေးမီဆိုတဲ့မိမဟာစပွဲပေါ်ကကြာညိုရဲ့ဓာတ်ပုံကိုမြင်သွားပြီးတန်တောနဲ့အိုးတူအောင်နဲ့ဖြစ်တဲ့မိမဆိုတာသူ့ပေါ့သူတို့နှစ်ယောက်အိတ်ခန်းလေးတစ်ခန်းထဲမှာသုံးရက်လုံးလုံးအတူတူနေခဲ့တာလို့ပြောပြီးကြာညိုနဲ့တူအောင်တို့နောက်ကျောင်းကိုပြန်ပြောပြတယ်မြမောဟာအေးမီရဲ့စကားဆုံးတာနဲ့ကဘာမကြီးကြီးတစ်ခုလုံးအိုးထိန်ဆက်လို့ခြားခြားလဲသွားတယ်မျက်လုံးထဲမှာလဲဘာမှမမြင်တော့ဘူးလှုပ်ရလေချင်းလို့သာရင်ထဲမှာအခါခါရေရွတ်ပြီးအလှပြင်ကန်းတွေကရုတ်တရက်ပြေးထွက်သွားတယ်အလှပြင်ဆီယာမကြီးတွေကတားဆီးပေမဲ့အချိန်မမီတော့ဘူးအလားပြင်းဆီယာမကြီးတွေကမြေမုံထွက်ပြေးသွားတဲ့တဲ့င်းကိုကြားယုံနေ။ကြာညိုနဲ့တူအောင်ကိုတဲ့င်းပို့လိုက်တဲ့။ကြာညိုကအေးမီကိုမြင်တာနဲ့အခြေအနေကိုသဘောပေါက်ပြီးတူအောင်ကိုခေါ်ပြီးမြေမုံနောက်ကိုပြေးလိုက်ခဲ့တယ်။အလားပြင်းဆီယာမကြီးတွေကတဆင်ဟိုတယ်တစ်ခုလုံးသူတို့သမီးပြောက်သွားတဲ့တဲ့င်းကလည်းပြန်သွားတယ်။သူတို့သမီးဘက်ကသဘောမတူလို့မင်္ဂလာပွဲပြတ်သွားတယ်။သူတို့သားရှက်လွန်းလို့ချုံမွေးချငိုနေတယ်လို့လေကောလာဟာလာတွေအမျိုးမျိုးထွက်ကုန်တယ်။ကြာညိုနဲ့တူအောင်ပြေးထွက်သွားတာကိုမြင်လိုက်တဲ့ပရိသတ်တွေကဟိုတယ်တွေကထွက်ပြီးအနောက်ကနေလိုက်ကြည့်ကြတယ်။မျက်နှာပြူဟိုတယ်မန်နေဂျာကြီးကစူညာပွက်ပြီးဟိုတယ်အပြင်ကိုပြေးထွက်သွားတယ်။လူအုပ်ကြီးကိုကြည့်ပြီးဘာလို့ရမှန်းမသိဖြစ်သွားတယ်။ဒီအချိန်မှာကြာညိုနဲ့တူအောင်ဟာကန်နာလန်အတိုင်းပြေးလွားပြီးမျက်မောထွက်သွားရနောက်ကိုလိုက်ရှာကြတယ်။ကန်နာလန်တစ်လျှောက်မှာသူတို့သမီးသူတို့သားဝတ်စုံနဲ့ပြေးလွားနေသူနောက်ကိုပွဲနေပွဲထိုင်ဝဲလူတွေတက်တီးတန်းကြီးလိုက်နေတာကိုလန်းသွားလန်းလာတွေတန်တောဖြစ်ပြီးအနောက်ကနေလိုက်ကြည့်တယ်။အချို့လန်းသွားလန်းလာတွေကလည်းထင်ရမြင်ရတွေကိုပြောဆိုကြပြီးဓာတ်ရှင်ရိုက်နေတာကမင်းသားခင်မောင်ရင်နဲ့မေရှင်ဖြစ်မယ်လို့ပြောတယ်။မြစ်စိတ်ကိုရောက်တော့လူတစုဟာရေးလေကောင်ကိုလက်ညှိုးထိုးပြီးအထိတ်တလန့်ပြောဆိုနေကြတယ်။ရေးလေကောင်မှာတမ်မန်တစီလေပြင်းတိုက်လို့မှောက်သွားတာမြင်ရတယ်။တမ်မန်သမားတစ်ယောက်ကလေပေါ်မှာပါသွားတာမင်းကလေးတစ်ယောက်ထဲကတနာပါတယ်လို့ရေရွတ်ပြောဆိုနေတယ်။ကြာညိုနဲ့တူအောင်ဟာမင်းကလေးတယောက်ထဲဆိုတဲ့စကားကိုကြားလိုက်တော့အလွန်ဆိုရင်သွားပြီးကြာညိုကရေလေမှာနေမြုံနေတဲ့တမ်မန်စီငါတို့အမြန်လိုက်ကြမယ်လို့ဆိုပြီးတမ်မန်မောင်ခုံတက်ခါမှောက်နေတဲ့တမ်မန်စီကိုမြင်းမြတ်ခတ်ဆန်းရှင်တို့တောင်းတလို့ပေးမယ်လို့ဆိုလိုက်တော့တမ်မန်သမားကလေပြင်းတိုက်တာဗျကျုပ်တို့မသွားရဲဘူးလို့ဆိုလိုက်တော့ဒူအောင်ကဒေါသတကြီးနေဟေးလူခမားမသွားဝင်ရင်ကျုပ်သွားမယ်ဖယ်ပေးလို့ဆိုပြီးတမ်မန်ကိုလှော့ခတ်ဖို့ပြင်လိုက်တယ်တမ်မန်သမားကခေါင်းကုပ်ပြီးတမန်ဆိုတာမခတ်တတ်ပဲခတ်လို့မရဘူးလို့ဆိုတော့ကြာညိုကစိတ်မထိန်နိုင်တော့ပဲတမန်သမားကိုအနီးကတုတ်ကြီးနဲ့ရိုက်ဖို့ပြင်လိုက်တယ်။ဒီအချိန်မှာပဲမလုပ်ပါနဲ့မမရေညီမကဒီမှာပါဆိုတဲ့အတန်ကိုကြားရလို့လှည့်ကြည့်လိုက်တော့ကန်ဆက်ကတစ်ပင်ကြီးတစ်ပင်နောက်ကထွက်လာတဲ့မျက်မုံကိုတွေးလိုက်ရတယ်။ကြာညိုနဲ့တူအောင်ဟာမျက်မုံကိုမြင်တော့မှရှင်းအေးသွားပြီးတမန်မောကခုန်ဆင်းပြီးပြေးဖက်လိုက်တယ်။ကြာညိုကမျက်မုံကိုကြည့်ရင်ညီမလေးရဲ့ဘာဖြစ်လို့ထွက်ပြေးသွားတာလဲညီမရဲ့ညီမလေးကိုမမရှင်းပြပါမယ်လို့အစချီပြီးတိုးအောင်ကိုသူမရဲ့စပိန်နဲ့တိုက်မိရာကနေအစချီပြီးတိုးအောင်ဖခင်ကြီးရဲ့စိတ်ဒစအကြောင်းကိုရှင်းပြလိုက်တယ်။မြတ်မုံကကြာညိုကိုပြန်ဖတ်ထားလိုက်ရင်ပထမတော့ညီမလေးကြားကြချင်းစိတ်ထဲမှာပူလောင်ပြီးဟိုတယ်ထဲကပြေးထွက်ခဲ့တယ်။နောက်ကန်းနာရောက်တော့မှခေါင်းအေးအေးနဲ့စဉ်းစားကြည့်တော့ညီမလေးအဖို့ထားခဲ့တယ်။မမရဲ့မြတ်တာနဲ့မမရဲ့အကျင့်စာရိတ္တကိုသွားစဉ်းစားမိတယ်ကတော့အောင်ရဲ့ယူသားမှုကိုလည်းမြင်ရပြီးတခုခုမှောင်ရင်းတာပဲဖြစ်မယ်ဆိုပြီးကန်းကိုမကူးတော့ပဲမြစ်စိတ်မှာရက်နေခဲ့တယ်။ဒီအချိန်မှာပဲမိန်းကလေးတစ်ယောက်ဟာတမန်နဲ့တစ်ဖက်ကန်းကိုကူးသွားတာပဲ။လေပြင်းတိုက်ပြီးသူ့စီးသွားပြီးတမန်မြုပ်သွားတာမြင်လိုက်ရတာတနာလိုက်တာလို့ပြောတယ်။ဒီအချိန်မှာပဲမှောက်သွားတဲ့တမန်ကမိန်းကလေးနဲ့တမန်သမားကိုဆဲယူလာနိုင်ကြောင်းတွေ့ရတယ်။ဒီအခါမှာကြာညိုကကဲဟိုတယ်မှာမင်္ဂလာပွဲကျင်းပဖို့နောက်ကျနေပြီအမြန်သွားကြမယ်ဟေ့လို့ပြောပြီးSaturn Hotel ဘက်ကိုပြန်ပြေးခဲ့တယ်။ဒီအခါမှာကြာညိုတို့အနောက်ကလိုက်လာတဲ့မင်္ဂလာပွဲလာပရိသတ်တွေဟာကြာညိုတို့အနောက်ကနေဂမူရှူတို့ပြေးလိုက်လာကြတယ်။ဟုတ်ကဲ့ပါရှင်။ဒီကနေ့ကျမတို့ Channel ရဲ့တင်ဆက်မှုကတော့ဒီမှနေပြီးဆုံးခဲ့ပြီဖြစ်ပါတယ်။ဇလန်းဆာမအစုံတိုင်းနားဆင်ပေးခဲ့တဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။ဇလန်းကောင်းတွေနဲ့ပြန်ဆောင်ပါမယ်ရှင်။